Story for Channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Story for Channel ကနေပြောပြလဲကြိုဆိုပါရစေအခုတစ်ခါမှာတော့စာရေးဆရာစောပြေချန်သာရေးသားထားတဲ့နန်းကွေးမရှိသောပန်းဆိုတဲ့ဇလန်းလေးရဲ့အပိုင်းတစ်ကိုတင်ဆက်ပေးမှာပါဇလန်းလေးကိုမတင်ဆက်ပေးခင်မှာတော့ Snow Rose ရဲ့ Channel ကို Like and Subscribe လုပ်ရသေးဘူးဆိုရင်လည်းလုပ်ထားခဲ့ပေးပါအောင်ရှင်ဘီနက်ကနိုတီဘဲလေးကိုလည်းဇလန်းသစ်တွေတင်နိုင်နားဆင်နိုင်မှုတွေနှိပ်သွားပေးခဲ့ပါနော်ဒါဆိုရင်တော့ပရိသတ်ကြီးရှင်ဇလန်းလေးကိုခုပဲစတင်မှာတော့မယ်နော်မဟာဒနသူရာကုမ္ပဏီလီမိတက်လမ်းမှာရှိတဲ့မဟာဒနသူရာကုမ္ပဏီကြီးရဲ့စင်ဝင်အောက်မှာနောက်ဆုံးပေါ်ကောင်းဆုံးကားကြီးတစ်စီးကညိတ်ကလေးရပ်သွားပါတယ်။ကားရပ်သွားသည့်နေ့လေလုံခြုံရေးသမားတွေကကျုံ့နှံ့စွာနဲ့အသင့်ကြိုဆိုပြီးသားပါ။ကားရကားကိုဖွင့်ပေးလိုက်တာနဲ့ကားပေါ်မှာလူတွေတောင်းဆင်းလာပါတယ်။တကယ်တော့ထိုလူကမဟာဒနသူရာကုမ္ပဏီလီမိတက်ရဲ့လုပ်ငန်းကြီးများပိုင်ရှင်တဦးနဲ့အဓိကကြဆုံးလူဖြစ်ပါတယ်။မင်းဒနထေပါကားပေါ်မှာဆင်းခိုင်းမှာတော့သူ့ရဲ့မြင်မာတဲ့အရေးကြီးကအားလုံးကိုလွှမ်းမိုးထားလိုက်တဲ့ကဲ့သို့ပါပဲ။ကုမ္ပဏီကြီးတဲ့သူလမ်းဝင်ခဲ့တဲ့ခါမှာတော့သူ့ခြေတန်းတွေကဆင်းပြီးသူ့ခြေလမ်းတွေကတလန်းချင်းလမ်းပြီးစီးကျက်ညီရွေးစမှတ်ကြနေရပါတယ်ခြေလမ်းလမ်းလိုက်တိုင်းလမ်းလိုက်တိုင်းမှာခြေတန်းကရှင်းလင်းနေရပါတယ်မဆူမတုံ့ကျစ်လက်တဲ့သူ့ရဲ့ကိုယ်ဟန်ကလည်းရှင်းကိုဖွင့်ပြီးတော့ရှောင်းလမ်းပေါ်ကလွန်စွာတည်ကောင်းနေပါတယ်ယောက်ျားမိန်းမကလေးလူကြီးလူငယ်လူလက်ပိုင်းတွေကပဲသူ့အားငေးယူရပါတယ်ယောက်ျားတမန်နဲ့သူ့တာယောင်ကဝင်းပါပြီးတော့ကြည်စင်တောက်ပါနေပါတယ်သူကိုဟန်နဲ့သူမျက်နှာအတွင်ကတောက်တဲပြီးတော့အချိုးကျခံရလို့ရဘလို့အနေထားမျိုးနဲ့ပဲနေနေသူတင်ကဆွမ်းဆောင်မှုတွေပြင်းနေလူတကာကငေးမောအားကြရပါတယ်ပြီးတော့သူ့ရဲ့စကားသံသူ့ရဲ့စကားသံကသူကိုနဲ့လိုက်ဖက်စွာပဲအောင်မြင်ကြည်လင်ပြတ်သားနေရပြီးတော့ဆွဲဆောင်မှုတွေနဲ့စီးပိုင်နေရပါတယ်ပြီးတော့သူ့အကြည့်သူ့အကြည့်ကတောက်ပါပါတယ်ထက်မြက်တယ်ဆုရှတယ်ရဲရီရဲတင်တယ်သူ့မြေခွေမှာမြင်တွေ့နေရတဲ့တက်ရှိတက်မဲ့အရာအလုံးကသူ့အတွက်တော့ဘာမှတန်မှုမရှိသလိုအလေးနဲ့မရှိသလိုနဲ့ရှော့ကပေါ်ကကြီးတွေနဲ့သူကြည့်တတ်ပါတယ်။မှန်ပါတယ်။တကယ်တော့ဒိတ်တဲ့အတွင်ကညီသူကောင်းမှတိကျစွာခွဲခြားသိမြင်နိုင်စွမ်းမရှိဘဲနဲ့အကဲခက်ခံလာပါတယ်။တော်လာတယ်လို့ဆိုတဲ့သူကတော့မင်းတနာထေကိုတွေ့လက်လံသွားပါတယ်။မင်းတနာထေကစပြူတလူလို့ဆိုကမမမင်းတနာထေကတည်ငြိမ်ခြင်းငြိမ်သက်ခြင်းအင်းဆက်ခြင်းရက်ဆက်ခြင်းတွေနဲ့ဥပိ္ပခါတွေကသူ့တကောလုံးမှာလွှမ်းမိုးထားပါတယ်။မင်းတနာထေအနေနဲ့ဘဝတစ်လျှောက်မှာမိသူကိုမှညတာထောက်ထားသနာကျင်နာရခြင်းမျိုးလည်းမရှိခဲ့မလုခဲ့မဖြစ်ခဲ့ပါမင်းတနာထေရဲ့စိတ်ကထူးခြားပါတယ်ဆန်းပြတယ်ကြောက်စရာကောင်းပါတယ်ကြောက်စရာကောင်းဆုံးလို့ဆိုကပိုးရင်မှန်ပါလိမ့်မယ်ကုမ္ပဏီတဲသူသူလမ်းဝင်ခဲ့တဲ့တစ်လျှောက်မှာတော့မိသူကမှသူ့ကိုစကားမပြောရဲပဲမန်နေဂျာချုပ်ကပင်သူ့အနေထားကြည့်နေရပါတယ်သူ့ယုံကန်တဲ့သူသူဝင်ခဲ့ပါတယ်မန်နေဂျာချုပ်ပါသူ့နောက်ကပါလာခဲ့ပါတယ်ယုံကန်သူ့အရောက်မှာတော့သူ့စပွဲမှာအေးဆေးစွာသူထိုင်လိုက်ပါတယ်တဆက်သေးမှလည်းသူ့စပွဲထဲမှာတင်ထားတဲ့ဖိုင်တစ်ခုကိုသူလန်လောကြည့်လိုက်ပါတယ်။တနစ်တာလုပ်ငန်းတွေကိုသူကတင်ပြထားခြင်းဖြစ်ပါတယ်။ဝန်ထမ်းအသစ်ထက်ခေါ်ရင်ပုံစွဲအင်ဂျင်နီယာ၃ယောက်နဲ့တွေ့ဆုံရင်ဟိုတယ်နဲ့စားသောက်ဆိုင်ကြီးများစီလိုက်ကြည့်ရတဲ့ကုမ္ပဏီအတွက်ပစ္စည်းထုတ်ခြင်းသွင်းခြင်းများနဲ့တပေါင်းကုမ္ပဏီနဲ့ဆက်သွယ်မှုဖိတ်ကြားမှုဆက်ဆံမှုတပေါင်းကုမ္ပဏီရဲ့ရှယ်ယာကိစ္စတွေအကြောင်းကိုသူဖတ်ကြည့်လိုက်ပါတယ်။ဖိုင်တွဲတဲ့အကြောင်းတွေကိုသူကြည့်နေဖတ်နေသည်ကအေးဆက်ဆက်သွင်းရပါ။ဒါပေမဲ့မင်းတနာထေရဲ့ရှင်ထဲမှာတော့ဒီတပောင်းကုမ္ပဏီကနေရာယူထားတာတော်တော်များတာပဲအစုရှယ်ယာတွေလည်းသူများကုမ္ပဏီတွေများတယ်အစဒီလောက်မဟုတ်ဘူးနောက်ပိုင်းတော်တော်လေးနေရာရလာတယ်အင်းဒီတပောင်းကုမ္ပဏီကိုဘယ်သူများဦးစီးရလဲမနေစာဘယ်သူလဲအစဒီလောက်မဟုတ်လို့ငါကြည့်နေရအခုဒီတပောင်းကုမ္ပဏီကငါရဲ့ကုမ္ပဏီရှယ်ယာတွေစီးထီအောင်လှမ်းလာနိုင်ပြီဆိုတော့ရှင်ထဲမှာစကားတွေနဲ့ရှင်ထဲမှာပဲသူရှိနေလိုက်ပါတယ်သူမျက်နှာချော့ချော့တင်ကတော့ညင်နေပါတယ်မနေစာကသူမျက်နှာကိုမဖက်နိုင်ပါသူကဖိုင်ကိုပြန်ပိတ်လိုက်ပြီးမန်နေဂျာဟုတ်ကဲ့ပြောပါခင်ဗျာကိုဝင်းသူရအေးကောဒီဖိုင်ကိုဖတ်ပြီးပြီလားဟုတ်ကဲ့တတိဖတ်ပြီးပါခင်ဗျာဆော့ဆော့ရပဲတတိဦးဝင်းသူရအေးတို့ဇနီးမောင်နဲ့စားတော့ဆိုင်တွေပဲတော့ကြည့်ကြပါရခင်ဗျာဒီဖိုင်ဖတ်ပြီးပါပြောသွားသေးလေဟုတ်ကဲ့တတိဦးမင်းတနထေးဖတ်ပြီးသဘောတိုင်းပဲလောက်ပါတဲ့ကောင်းပြီဒါဆိုအခုမန်နေဂျာကြီးကိုပြောမယ်ဟုတ်ကဲ့ပြောပါတတိတပောင်းကုမ္ပဏီကိစ္စကလွဲရင်ကျန်တဲ့ကိစ္စတွေကိုမန်နေဂျာကြီးကပဲဆောင်ရွက်လိုက်ပါတပောင်းကုမ္ပဏီကိစ္စကိုတော့ကိုကိုတိုင်းနည်းနည်းလေ့လာလိုက်အောင်မယ်။ကောင်းပါပြီတတိ။စကားဆုံးမေတ္တနာတရားထိုင်ရမှထားလိုက်ပါရစေ။ဒီနောက်မှာတော့ရုံကန်းထဲကနေပြီးတော့မေတ္တနာတီလန့်ထွက်သွားလိမ့်ရေမန်နေဂျာကြီးကမေတ္တနာတီနောက်မှာလိုက်ပါသွားခဲ့ပါရစေ။မေတ္တနာတီရုံကန်းမှာပြန်ထွက်လာတဲ့နေ့ဝန်ထမ်းအလုံးကအယူသေးပေးထားကြပြီသားဖြစ်ပါရစေ။မေတ္တနာတီကတော့ဝန်ထမ်းတွေကိုနှုတ်ဆက်ဖို့မစိုးအလေးထားပြုပြင်ကြည့်ပစ်ခြင်းမရှိပါ။အကိုဖြစ်သူဦးဝင်းသူရအင်းနဲ့တော့လာလာမမတူဘူးတဲ့ဝန်ထမ်းများအလုံးရဲ့မှတ်ချက်ကလွဲပြီးတော့ဝေဖန်ရင်းခြင်းမရှိပါ။မင်းတနာထေကဘယ်တော့မှဘသူနဲ့မှဟပ်ပတ်ပြုံးကာရီကစကားပြောဆိုခြင်းမရှိပါ။ရခိုင်ကလေးကမင်းတနာထေရဲ့အတွင်းကငြိမ်ရေးအေးဆက်စွာနေတဲ့သူမို့ဤသူကမှမပြောရဲပါ။မပြောလဲမပြောဝမှာမ
အဝေးဖက်ရဲကြခြင်းဖြစ်ပါတယ်။မင်းတနာထီကကုမ္ပဏီထဲမှနေထွက်ခဲ့လိုက်ပါတယ်။စင်ဝင်အောက်အရောက်မှာအသိရှိနေတဲ့ကားထဲသူဝင်ထိုင်လိုက်ပါတယ်။ဝိနေတွေကအယူသိပေးလိုက်ကြပါတယ်။မင်းတနာထီကတော့ဘာမှမြင်ဟဲမတူပါ။မင်းတနာရဲ့စိတ်ထဲမှာတော့သူ့လိုရမယ့်လုပ်တွေကရှိနေပါတယ်။ဒရိုက်ဘာမောင်နဲ့ကားလေးကကုမ္ပဏီစင်ဝင်အောက်မှာမောင်းထွက်ခဲ့လေးပါပြီ။မင်းတနာထီကကားပေါ်မှာအတန်းကြာသည့်အထိတွေးတောစဉ်းစားရင်းပြင်သက်တိတ်ဆိတ်စွာရှိလာပြီးမှမင်းတနာထီကကားထဲမှာဟန်ဖုန်းလေးကိုယူပြီးတော့နံပါတ်တွေစီးနှိပ်လိုက်ပါတယ်။ပြီးတော့မှ "Hello ဘိုးတော်။အော်ဟုတ်ကဲ့တတိပြောပါခင်ဗျ။လမ်းမှာရှိတဲ့တပောင်းကုမ္ပဏီကြောင်းစုံစမ်းလိုက်ပါ။စစ်စစ်ဆက်ဆက်ငါသိချင်တယ်။ကောင်းပါပြီတတိကျွန်တော်တပတ်တွင်းအားလုံးစုံစမ်းပေးပါမယ်။ကောင်းပြီဒါပဲ။စကားဆောင်သူဖုန်းကိုပိတ်လိုက်ပါတယ်။သူ့စိတ်တွေကအခုမှပဲကြည်လင်ပေါ်ပါသားတောင်ရှိနေပါတယ်။မှန်ပါတယ်သူကဘယ်တော့ခါမှလှုပ်ရှားရှိသည်တို့ကိုအကျွေးထားလှုပ်တတ်တဲ့သူမျိုးမဟုတ်ပါချက်ချင်းလှုပ်ပါတယ်ချက်ချင်းကောင်းတယ်ပေါ်တယ်လှုပ်ရမယ့်လှုပ်ကိုသူကလှုပ်ကိုလှုပ်ပါတယ်ရယူစရာရှိရင်လည်းသူရကိုရယူရမယ်ဘလို့ပဲယူရယူရလူချင်းတော်လည်းရအောင်ယူတတ်ပါတယ်ထိုစွန့်ရည်ကမိတ္တနာမှာရှိပြီးသားပါထိုစိတ်တဲ့ထိုစွန့်ရည်ထိုတတ္တိတွေကြောင့်မိတ္တနာထေကစပြူတလူလို့ခေါ်ဆိုထိုက်တဲ့သူဖြစ်ပါတယ်ရသဆုံးလက်ဖေးဆိုင်အချိန်ရမနက်ပိုင်းလူတွေလက်ဖေးတောက်တဲ့အချိန်မှုရသဆောင်လက်ဖေးဆိုင်မှာအတန်ကြီးလူကြနေရပါတယ်။မြို့နယ်ရက်ကွက်မှာရှိတဲ့ဦးဆက်ဝင်းရဲ့ရသဆောင်လက်ဖေးဆိုင်ဆိုရင်မသိသူကရှားလာပါတယ်။တခြားရက်ကွက်များနဲ့နေမရောက်လာသူတွေတိုင်းလဲရသဆောင်လက်ဖေးဆိုင်သို့သာရောက်လာပြီးစားသုံးကြပါတယ်။အားပေးကြပါတယ်။နေ့လယ်စာထမင်းစားချိန်ကလွဲပြီးတော့မနက်ညနေနဲ့ညပိုင်းချိန်တွေမှာနေရာလို့မရှိအောင်ဆိုင်ကလူကြပါတယ်။တပည့်ကောင်းရေးမုတ်တွေကောင်းရေးပုံမျိုးစုံရေးစနစ်ကြရေးမြန်ဆန်ပြီးတော့တန်ရှင်းတက်ရက်ရေးရသဆောင်လက်ဖေးဆိုင်ကလူတိုင်းနဲ့တက်ရွေးကြကြတဲ့လက်ဖေးဆိုင်ကြီးဒီဇိုင်းဖြစ်ပါတယ်။မှန်ပါတယ်။ခူလဲလက်မယ်အောင်ပဲဆိုင်မှာလူကြနေပါတယ်။လူတွေများလို့နေရင်ကျုံးကတငယ်ချင်းများနဲ့စာချဲ့ရင်ချိန်တာဒီကိုပေးမသွားဖြစ်သေးပဲဆိုင်လုံးကိုဝင်ရွေးဝိုင်းကူလုပ်ပေးနေပါတယ်။ကြားစိတ်နှစ်ခွက်ပေါ့စိတ်သုံးခွက်ဒီအမုတ်တွေထက်ထည့်ပေးပါဦး။အသားပေါင်းတွေပေးပါဦး။ညများနဲ့စိတ်ပဲနဲ့ပွဲပေးပါစတောက်သူတွေထံမှာမာတရီကတမျိုးစီစုံရင်းနေပါတယ်။တည့်ရက်တွေဥဆန်ဝင်းဒေါက်တာဝင်းကျွန်းနဲ့နွဲ့နွဲ့ဘူတို့ပါမကျန်တင့်လျော်တို့စပွဲတို့လိုက်လုပ်ပေးရပါတယ်။ကျွန်းဟိုစပွဲပေါ်မှာပေါက်စီချပြီးပြီလား။အေးပြီးပါပြီ။မိရှေသုံးပွဲပေးပါ။ရမယ်။စိတ်ပဲနဲ့များနှစ်ပွဲ။ရမယ်နော်ရမယ်။9နိုင်ခွဲခန်းဒီဆိုင်ကစီနေပါတယ်။9နိုင်ခွဲကြောင့်မှပဲလူပါသွားပါတော့တယ်။ကဲသမီးလေးကျွန်းဒါရီမလုပ်ပါနဲ့တော့တော်လေးတို့ပဲလုပ်လိုက်ပါတော့မယ်။သမီးစားချက်ဖို့သွားစရာရှိရတော့ဟုတ်ကဲ့တော်လေးကျွန်းသွားမယ်နော်ဆောင်းမွေးနေနေလို့ပါဆောင်းမွေးပြီးရင်တော့အေးဆေးပါပဲအေးပါဟဲ့သွားမှာသာသွားစမ်းပါအေးသွားပြီနော်နှမတော်လေးရေကျွန်းသွားပြီဆော့ဆော့အပြည့်စင်ထားတဲ့ဆောက်ကလေးတွေကိုယူပြီးတော့တော်လေးနဲ့နှမတို့ကိုနှုတ်ဆက်ပြီးကျွန်းအိမ်မှာထွက်သွားလိုက်ပါတယ်ဦးဆောင်ဝင်းကမုန်းလုံငန်းထဲမှာဝတ်သားပေါက်စီပေါင်းနေရင်မှတမိဖြစ်သူကျွန်းထန်လှမ်းကြည့်လိုက်ပါတယ်ကျွန်းကလည်းအိမ်မှလမ်းအတွက်ဖောက်ကင်ကြီးထံတစ်ချက်များဆွေးကြည့်လိုက်ပါတယ်ဖောက်ကင်ကြီးလမ်းကြည့်တဲ့ခက်တီတီခက်တင်တင်ကြီးတွေနဲ့ကျွန်းရဲ့ခက်ငိမ့်ငိမ့်ကြီးတို့ဆုံသွားပါတယ်ဒီတော့မှာတော့ကျွန်းကအိမ်မှာထွက်သွားလိုက်ပါတယ်။လမ်းမပေါ်ရောက်မှာကျွန်းသမမောချပြရပါတယ်။ဖေဖေကြောင့်ဖေဖေကြည့်ရကြောင့်ဖေဖေကငငယ်ကလေးကကုတီကျွန်းကိုမျက်နှာသာတစ်ချက်မပေးခဲ့။ကျွန်းတွေမမီမရှိတော့ကျွန်းငငယ်ကလေးကမမီဆုံးခဲ့တယ်။ဖေဖေနဲ့တော်လေးတို့နဲ့သာကျွန်းကြည့်ပြင်းခဲ့တယ်။သမီးမင်းကလေးကလည်းဖြစ်တဦးတည်းသောသမီးလေးလည်းဖြစ်နေ၍ဖေဖေကသမီးမင်းကလေးကိုဘိုင်းကောင်းကြောက်ပြီးဖြစ်စီစေပါတယ်။ဖေဖေကစိတ်ကန့်လွန်ကြည့်ပါတယ်။တိကြတယ်၊ပြက်သားတယ်၊စိတ်လဲကြည့်တယ်၊ဒေါသလဲကြည့်တယ်ထိုဒေါသတွေကြောင့်လည်းကျုံးငငယ်ကလေးကချစ်ကနေဆိုရင်ဖေဖေကရိုက်ပြီးသားဖြစ်ပါတယ်။တည့်ရက်တွင်လည်းဖေဖေနဲ့ကျုံးကညီညွတ်မှုမရှိတော့ချစ်ကနေဆိုစူပူချင်းပေါင်းရိုက်ပုတ်တက်တဲ့ဖေဖေကိုကျုံးကြောက်လာပါတယ်။မုန်းကျင်လာပါတယ်။အတက်နိုင်ဆုံးဖေဖေကိုကျုံးရှောင်လာပါတော့တယ်။တကယ်တော့ကျုံးစိတ်ကလည်းဖေဖေစိတ်နဲ့ထတ်တူပဲဖြစ်ပါတယ်။ကျုံးကဖေဖေတမီမိုးစည်းစနစ်ရှိပါတယ်။မှန်ပါတော့လည်းဖေဖေလိုတော့ကျုံးကဒေါသမကြီးပါ။ကျုံးစိတ်ကမဟုတ်မခံတာဖြစ်ပါတယ်။ဘရောမှသူများအောက်တုံမခံခြင်းနဲ့အတွက်မျက်နှာမငယ်ရလျောက်လူအောင်မကြရအောင်ကျွန်းစာကိုကြိုးစားပါရယ်။ဘွဲရကြောင်းပြီးလည်းကျွန်းစီပွားရေးလုပ်ဖို့ဆုံးဖြတ်ပြီးသားပါ။တကယ်တော့ဖေဖေလိုစားတောက်ဆောင်လုပ်ငန်းကိုကျွန်းစိတ်ဝင်စားပါရယ်။ကျွန်းအလုပ်လုပ်လေလေစားတောက်ဆိုင်လုပ်ငန်းသာလုပ်ရဆုံးဖြတ်ထားခြင်းဖြစ်ပါရယ်။အမေဟာအဖြစ်ပြက်ကကြီးစဲလို့ရမှတကယ်ဖြစ်သွားရပါရယ်။စပိန်လေးနဲ့တိုက်မိသွားပါပြီ။သူမလက်ထဲမှာစောင်းတွေလည်းလွတ်ကြကုန်ပါပြီ။သူမလည်းလက်မင်းနာမှာလဲကျသွားရှာပြီးဖြစ်ပါရယ်။အတော်ကြီးကိုတပေါင်းစိတ်မကောင်းဖြစ်သွားရပါရယ်။ဒီအတွက်သူစပင်းကိုဝန်ကနေပြစ်ချလိုက်ပြီးကျုံးဆောင်လေးတွေကိုအရင်ကောက်ပေးလိုက်ပါတယ်။ပြီးတော့မှသူမနီမာတပောင်းသူတစ်ဖက်ထောင်ကထိုင်ချလိုက်ပြီး "Sorry ကိုအများကြီးတောင်းပန်ပါတယ်။တကယ်တော့ကိုမင်းကိုကြည်စဲလိုက်တာအမှန်ပါ။ခုတော့မတော်တဆတကယ်ဖြစ်သွားရပြီ။ကိုထူပေးမယ်နော်။ရပါတယ်။ကျုံးလည်းဘာမှမဖြစ်တော့တာ။အော်နာမည်ကကျုံးဟုတ်လား။ဟုတ်တယ်ဘာဖြစ်လို့လဲ။ဟင်မဖြစ်ပါဘူး။ဒါပေမဲ့နာမည်ကကျုံးဆိုတော့နည်းနည်းများဆန်းနေသလားလို့
။ဘာလဲ၊ကျင်းရဲ့မောင်နှမရဲ့အမိကရောပြင်ကလေးတို့တမွေးတို့လာလို့မင်းစင်သေးလား။ကိုအဲ့လိုတော့ကျင်းကိုမစချင်ပါဘူးလေ။ကို့နာမည်လည်းမှတ်ထားပါနော်။ကို့နာမည်ကတပေါင်း။တပေါင်းဆိုတော့တပေါင်းလောက်မှမွေးလို့လား။ဟုတ်တယ်။အတွေးကတော်တော်ကောင်းသားပဲနော်။မနောက်ပါနဲ့နော်။မနောက်ပါဘူးဗျာ။ခင်လို့စတာပါ။ကဲလာပဲသွားမလဲ။ကိုလိုက်ပို့ပေးရမလား။လိုက်ပို့မယ်။အေးလေ။ကျွန်းတို့ကြည့်လိုက်ပါတယ်သူဝစ်သားတီကဘောင်မီတူဖြူနဲ့အဒီယန်စပိုးချက်ကိုဝစ်ထားပြီးမျက်နှာတုပ်ပိုင်းလေးကိုလဲပေးမှတွဲလောင်းချထားပါတယ်တိရတီကတော့အားကစားတစ်ခုခုလုပ်ပြီးပြန်ပေးလေးနဲ့ပြန်လာခဲ့တဲ့ပုံလို့ထင်ပါတယ်အားကစားလေးချင်ခင်လာလို့တာလားဟုတ်တယ်ဘာအားကစားလဲစက်တောင်တွေရေကူးဒီနေ့တော့ရေလာကူတာအော်ဟုတ်လားဖဲသွားမလဲလိုက်ဖို့ပြင်မယ်နော်ဘာဖြစ်လို့လဲကို့ဟာကိုသွားပါမယ်မလို့ပါဘူးကို့ဟာမင်းကိုခင်ချင်လို့ပါတကယ်တော့ကိုမင်းကိုကူပါနဲ့ဆိုရင်တွေ့ရသုံးခါရှိပြီအရင်တကာကတက္ကသိုလ်ထဲမှာတွေ့တယ်။ရှင်ကဘာမှတက်နေရလဲ။ကိုကစက်မှုတက်နေရ။ဒါဆိုအင်ဂျင်နီယာကြီးပေါ့။အေးကိုမှចောင်းသားလေးပါဗျာ။ကျွန်းအောင်။အင်္ဂလိပ်စာတီကဘယ်နှစ်ကျန်သေးရလဲ။အခုနောက်ဆုံးကိုတပောင်းပါအောင်။ကိုကနောက်တစ်နှစ်တက်အောင်မယ်။ចောင်းပြည့်ရပါလို့မလဲ။အလုပ်လုပ်ရမှာပေါ့။တတိမမဟုတ်တာ။ဘာလို့လုပ်ဖို့စိတ်ကူးထားလဲ။စားသောက်ဆိုင်ရောင်းမယ်။ဖေဖေကလည်းစားသောက်ဆိုင်မယ်ရောင်းတာ။အော်မဆိုးပါဘူး။ကောင်းတယ်။အပိပါတယ်ကိုလဲចောင်းပြီးရင်မိမိအလုပ်မှာပဲလုပ်ဖြစ်ဖို့များပါတယ်စကားပြောရင်လည်းကျုံးရည်မိလိုက်ပါတယ်ဘူးမသိပါမသိနဲ့ဒစိမ့်ယောက်ျားလေးတုံးနဲ့စကားပြောနေလိုက်ဒီမှာတင်းရင်တင်းဒီလိုပဲဖြစ်သွားပါတယ်ဆင်ဆဲကဘာကအတီကျွမ်းခင်မိထားကြသူတွေလိုပဲတယောက်ကြောင့်နေတယောက်ပြောရင်လည်းတင်းရင်တင်းဒီကြီးတွေဖြစ်သွားကြပါတယ်အချိန်တူတူလေးထဲမှာပဲတကယ်လို့ရင်းနှီးသွားကြရပါတယ်ထို့သောဖြစ်ရခြင်းကတော့တယောက်နဲ့တယောက်မျက်နှာလေးမှာပေါ်လင်းနေကြတဲ့ဖြူစင်တန်ရှင်မှုကလေးတွေကြောင့်လို့ထင်ပါတယ်ဘာကြီးရလဲကျော်ကူမာတွေ့ဘူးမြင်ဘူးရတဲ့လူတယောက်ကိုတရင်တတိစကားတွေပြောနေမိရကိုတွေးမိသွားလို့ပါကိုကကျွန်းကိုသိနေရကြပါပြီကျွန်းကကူမာသိရလေကဲကျွန်းသွားတော့မယ်ဆံမွေးနေပြီတငယ်ချင်းစီမှာစားသွားချက်ဖို့ကိုလိုက်ဖို့ပေးရမလားရင်ပို့ချင်ရင်နောက်တစ်ခါကြာမှပဲပို့ပါတော့ဒီတစ်ခါတော့မပို့ပါနဲ့ရောနော်တကယ်နော်ကျွန်းအင်းကိုကျွန်းနဲ့တကယ်တငယ်ချင်းဖြစ်သွားရင်နော်အင်းရှေ့ချောက်လေကိုနဲ့ကျွန်းနဲ့အမြဲတွေ့ကြရမှာပေါ့နော်အေးမှာဆိုကဲသွားပြီစကားဆုံးမှာတော့ကျွန်းစမင်လေးခါကနေဖြစ်သွားသည်ဒီလက်ထွက်သွားလိခဲ့ပါပြီ။ကျွန်းရဲ့ချစ်စရာကောင်းလို့နဲ့မျက်နှာပူပူလာလာလေးခလေးဆန်တဲ့ကျွန်းရဲ့ဟန်သွင်းလေးစီနေကြည့်ပြီးတော့ကျွန်းမီလေးကိုရေးရွရေးတပောင်းရဲ့နုနယ်ချုံမွေတဲ့မျက်နှာကတောက်ပကြည့်စင်တဲ့ပြုံးတွေနဲ့ကြံရီးခဲ့ရပါတယ်။မရှိတာမရှိစေရာစုံလင်ပြေစုံလာတဲ့မားကတ်ကြီးတစ်ခုနေ့စဉ်နဲ့နေ့ညမပြောင်းစီကားလွန်လာတဲ့နောက်ဆုံးပေါ်မားကတ်ကြီးတစ်ခုတွေမှာတစ်ခုလုံးမှာတော့မမာနာရီနဲ့လွမ်းခိုးပြည့်လျက်နေတဲ့ဒေါက်ခင်မဖြူတယောက်အမျိုးသားလုံတမားတယောက်နဲ့မားကတ်ကြီးတွေလိုချင်တဲ့ပစ္စည်းတွေကိုလိုက်ရွေးဝယ်နေပါတယ်။ဒေါက်ခင်မဖြူလိုချင်တဲ့ပစ္စည်းတွေဆိုရင်လက်ညှိုးထိုးရီပါစက်နဲ့ပြောလိုက်ရုံပဲအလုံတမားဝန်ထမ်းတဦးကအခုပြီးတော့ချင်းနဲ့ထည့်ပြီးသားဖြစ်ပါတယ်။အသက်အားဖြင့်တော့ဒေါက်ခင်မဖြူက38နှစ်ခန့်ရှိပြီဖြစ်ပါတယ်။နောက်ဆုံးပေါ်ကောက်စားမိတ်ကတ်တွေနဲ့ခင်မီရဲ့နောက်ဆုံးပေါ်အလားပြင်ပစ္စည်းကိရိယာတွေရဲ့ပံ့ပိုးပေးထားမှုနဲ့နောက်ဆုံးပေါ်ကောက်ဆုံးဝစ်စားစီရင်မှုတွေကြောင့်ဒေါက်ခင်မဖြူရဲ့အသွင်သဏ္ဍာန်ကတောင်းမလေးတပွဲနုပြိုလန်းဆန်းပြီးတော့ကြောက်ရနေရပါတယ်။ဝေးသေးပြေဆုံးပြီးတော့ကွန်ထရက်နဲ့ပြေဆုံးသူပြီးဒေါက်ခင်မာဖြူရဲ့တကူလုံးနဲ့မျက်နှာတွင်ကမန်ကုံမောင်းလုံးစီကပေါ်လွင်လွန်းလာပါတယ်။ပစ္စည်းများဝယ်ပြီးဒီမှာတော့ဒေါက်ခင်မာဖြူကငွေရှင်းကောင်တာသို့လန့်ခဲ့လိုက်ပါတယ်။ငွေရှင်းပြီးရနဲ့ဒေါက်ခင်မာဖြူကရှေ့မှာလန့်ထွက်ခဲ့ပါတယ်။ထွက်ပေါက်သို့ရောက်မှာတော့တကားစီပွင့်သွားခိုင်ဒေါက်ခင်မာဖြူလည်းတကားမှလန့်အတွက်မားကတ်ကြီးရဲ့ထွက်ပေါက်ရှိတဲ့တဲ့သို့နောက်ဆုံးပေါ်ပြန်စားကလာလာကြီးတစီကညိတ်ကနေထွက်ရလာပါတယ်။ထိုအခါဒေါက်ခင်မာဖြူကမမာနာရီနဲ့တင်းထန်နေတဲ့မျက်နှာသားအတွင်နဲ့ဘာရမဟုတ်ထိုကားလာလာကြီးထံသို့အကြည့်ရောက်ခိုင်းမှာတော့နောက်ဆုံးပေါ်ကားလာလာကြီးရဲ့တကားကပွင့်လာပြီးတော့ကားပေါ်မှာခိုင်းနိုင်ပြလို့ပင်မရနိုင်တဲ့ရွှေမင်းသားလေးတစ်ပါးဆင်းလာတဲ့လားထင်ရလောက်အောင်ဒေါက်ခင်မာဖြူရဲ့စိတ်ထဲမှာထင်မှတ်ဖြစ်သွားလိုက်ရပါတယ်။မှန်ပါတယ်ကားပေါ်မှာပြိုတိုင်းကျတဲ့နင်းစီကိုင်းကြီးအမျိုးသမီးတိုင်းနှစ်သက်မြန်လို့ဆွဲလဲရတဲ့မေတ္တနာထီတယောက်ဆင်းလာခြင်းမဟုတ်ပါလား။မေတ္တနာထီရဲ့ကိုယ်ဟန်ကကြည်လင်ဖြောက်ဆင်းပါတယ်။ယောက်ျားပိသားစွာတောင့်တင်းကြံ့ခိုင်မှုနဲ့ချုံမောခံကြပါရယ်ဆွဲဆောင်မှုတွေကလည်းများပြပါရယ်ဝေဒနာထီရဲ့မျက်နှာကြောကြောနဲ့အသွင်ကတီးပါရယ်ငြိမ်ပါရယ်အေးဆက်တယ်ခံနာပါရယ်ခံ냐တယ်စမက်ကြရယ်စတိုင်လေးမိပါရယ်ချုံမောမှုကတော့စုပ်ွယ်ရမရှိတော့ပါစိန်အေးခမားတို့ဒီလာဖို့ချိန်တာတီးကြရယ်နော်တီးကြပါရယ်တထေးမယုံရင်တထေးဖုန်းဆက်ကြည့်ရပါရယ်အေးကိုဖုန်းဆက်ကြည့်လိုက်ရင်ကောင်းမယ်ကျင်တယ်ဝေဒနာထီဆိုရင်လည်းလက်ထဲမှာရှိတဲ့ဟန်ဖုန်းလေးကိုကြည့်ပြီးနံပါတ်တွေနှိပ်လိုက်ပါရယ်ဒီနောက်မှာတော့တစ်ဖက်မှာဖုန်းကိုဆောင်ရင်မေတ္တနာထေကလက်တစ်ဖက်ပေါင်းပြီးအိတ်ထဲနိုင်ကစက်တစ်ဖက်ကဖုန်းကိုနားရင်ကထားရင်ဟိုတီးရှောင်နေလိုက်ပါတယ်။မေတ္တနာထေရဲ့အသွင်ကလွန်စားမကြည့်ကောင်းရင်နေပါတော့တယ်။တသက်နဲ့တကူမှာယောက်ျားတယောက်ကထုံမြောက်လောက်ဆွဲဆောင်မှုအကောင်းတီကိုဒေါက်ခင်မာဖြူတယောက်မမြင်ဘူးခဲ့ပါ။ဒ
Tokyo Mapu Bay, Toyota are the dealer look name or GP Toyabari. Toyota go to Yakimaro, Tokyo Mapu, Pinta, Poland, and Manu Manarikabe, Pesiri Pipia Gothi Matiro Alma. Bio, Dusakatangole, Tokyo Mapu Jalayabari. Also, Nepu Abio, Sipine is a Katangu Jami Yakimaro, Tokyo Mapu Ishi Wema, Semi Dolayati TP Abarore. Oh, Kamiaku Betolabila. Call me, Tasso, go a young and will be sounding me, Hopila. ผมเพียงเห็นเนี่ยไปมาหาตัวมีแต่หน้าที่ก็ช่วยคุยกันอย่างเรื่องเนี่ยเด็กเข้ามาอยู่แต่จิตใจยังต้องอยู่ตัวอาบารีเด็กเข้ามาอยู่เองอ่ะที่ตัดตาจีก็ต้องคงตาลายอาบารีโอ้จิลูอ่ะตัวโตช่วยเลยลูกเว้ยเช้าจ้าไปตาลายจ้าตัวสกับเบลล่าก็จะคุ้นเส้นเลยเส้นสองคู่ปีเว้ยปีรอตัวเมียลงจีริก็อีเส้นเส้นเลยช่วยเล่นเล่นมิวสิเลยตัวเพียงว่าเลยยังเส้นสองหน้าเว้ยโอ้เพียงอย่างตัวเด็กคนละมาอารีมีอาชีพในตัวเว้ยเขาเจ้าตัวเ
ံနဲ့သူကြည့်တဲ့ကြည့်မျိုးကထိပ်ပြီးပဲပြုံပြုံဆွေးပြီးပဲပြုံပြုံထိပ်ပြီးပဲကြည်ကြည်ဆွေးပြီးပဲကြည်ကြည်ဟန့်ပါတယ်မန်ပါတယ်ဟန့်ထဲတယ်မန်ထဲတယ်သူတကယ်ချောတကယ်ခန့်တကယ်ကြည့်လို့ကောင်းလိုက်တာတကယ်ဆွဲဆောင်မှုအပြည့်နဲ့လူပဲအလုံသမားနေအောင်ကားရဲပစ္စည်းတွေတော့ထည့်ပြီးကားသွားယူနေစေချင်ပါပဲဒေါခင်မပြူတယောက်မကြုံဘူးမဖြစ်ဘူးမတွေ့ဘူးတဲ့အတွေ့တွေနဲ့သတိကင်းမဲ့သူနဲ့ရှိနေစေပါမီတနာထေးကဖုန်းဆက်ပြီးဖုန်းလေးကိုပိတ်ပြီးမားကတ်ကြီးအတွင်းသို့ဝင်ရဲတလန်ချင်းလက်လာခဲ့ပါတယ်။အိုးသူသူလာနေပြီ။ဒီလောက်တောင်ပဲဆွဲဆောင်မှုဆွဲရကြည့်ရောက်ကြပါလား။ဒေါခင်မပြူတယောက်ရင်းတွေခုန်ကရေဝဲပိုက်မဲ့ချက်တွေချနေစေ။မီတနာထေးကတော့ဒေါခင်မပြူနဲ့အနီးဆုံးမားကတ်ကကြုံပြည့်၍မားကတ်ထဲသို့လက်ဝင်သွားလိုက်ပါပြီ။အိုးချောလိုက်တယ်လို့ခန့်လိုက်တယ်လို့ဆွဲဆောင်မှုကောင်းလိုက်တယ်လို့အိုးငါရင်းတွေခုန်လိုက်တာ။ဒေါခင်မပြူကတော့မိမိရဲ့ကားရောက်လာသည်ကိုပင်သတိမထားမိနိုင်အောင်မင်းတနာထေးကြောင့်စိတ်တွေလှုပ်ရှားကာကတုံကရင်ကြီးနဲ့ဖြစ်ပြီးကြံခဲ့ရပါတယ်။မားကတ်တွင်ရှိတနေရာတွင်တော့မင်းတနာထေးကပေါင်းမိအိတ်ထဲလက်နက်ဖက်ကိုနိုင်ကာဒေါခင်မပြူရဲ့အဖြစ်ကိုလက်ကြည့်ရင်တကူရဲကျင်းနေစွာနဲ့ပြုံးဟဟအသွင်းရှိနေပါတယ်။မှန်ပါတယ်။တပည့်များကိုစုံစမ်းခိုင်းထားပြီးသားဖြစ်၍မင်းတနာထေးကဂျပန်ကုမ္ပဏီပိုင်ရှင်ဒေါခင်မပြူရဲ့အကြောင်းများအလုံးစုံကိုပါဤတည်၍မကျန်သိထားပြီးသားဖြစ်၍ဖြစ်ပါတယ်။ဒီကနေ့ဒီနေရာမှာဒေါခင်မပြူကြောင့်မိမိအားသတိထားမိစေုံများတမင်အကွက်စင်စတန့်ထွင်လိုက်ဒီမှာမိမိထင်ထားသည့်ထက်ပင်ပို၍အားရကျေနပ်စရာဖြစ်သွားရသည်ကတော့အမှန်ပါမားကတ်ကြီးထဲမှာတော့မိတ္တနာတီတယောက်တကူရဲအားရကျေနပ်နေစေချိန်ပါပဲအိမ်ပြန်ခဲ့ပြီဖြစ်တဲ့ဒေါခင်မပြူကလည်းလန်တက်လျှောက်မှာမိတ္တနာတီရဲ့အသွင်ကိုသာမပြောက်ပြတ်နိုင်အောင်မြည်အောင်ဆွဲလန်းနေပြီဟေးဒီမှာမင်းတို့ကိုမေးစရာရှိတယ်ဗျာဟုတ်ကဲ့တတိမေးပါမင်းတို့သတိထားမိလိုက်လားမသိဘူးဟိုရက်လာတဲ့ကအော်တတိပြောတာမဟာတနသူရကုမ္ပဏီလီမိတက်ကတတိဥမင်းတနထေကိုပြောတာမဟုတ်လားအဲ့ဒီလူကမဟာတနသူရကုမ္ပဏီကဟုတ်လားသူ့နာမည်ကမင်းတနထေဟုတ်လားဟုတ်ပါတယ်တတိဘာဖြစ်လို့လဲကျွန်တော်တို့ဘာဆောင်ရွက်ပေးရမလဲခင်ဗျာအင်းဒါကြောင့်ကလည်းထင်တို့ထင်သားပဲဒီလူကြည့်ရတာတခုခုတော့တခုခုပဲလို့လက်စားတော့သူကမဟာတနသူရကုမ္ပဏီတတိကြီးကိုအတော်ပဲငါလည်းစဉ်းစားနေရမဟာတနသူရလို့အင်အားကြီးတဲ့ကုမ္ပဏီကြီးနဲ့ငါတို့ကုမ္ပဏီပူးပေါင်းလုပ်မယ်ဆိုရင်အလားအလာရမ်းကောင်းလာမယ်။ဟေ့ဒီမှာဟုတ်ကဲ့တတိပြောပါခင်ဗျာ။မန်နေဂျာကိုပြောလိုက်ပါ။ဥမင်းတနထေးစီကိုဆက်သွယ်လိုက်ပါလို့စနေနေ့ညစာစားဖို့တပေါင်းကုမ္ပဏီတတိကဖိတ်ပါတယ်လို့ဟုတ်ပြီလား။ကောင်းပါပြီတတိ။ဒေါခင်မပြူရှင်နဲ့လှုပ်ခတ်ကြည့်နူသွားပါတယ်။တကယ်တော့တပေါင်းကုမ္ပဏီပိုင်ရှင်ဒေါခင်မပြူဆိုတဲ့အမျိုးသမီးကလည်းတကယ်အားကအမျိုးသမီးပါ။ဒေါခင်မပြူစိတ်သက်ကအမျိုးသမီးတံမဲကျန်းရဲပါတယ်။တကူကောင်းစံနဲ့အတ္တကြီးရဲ့ဇွဲနဲ့ပဲကြီးရဲ့လူကျင်တဲ့အရာတွေကိုမရရသည့်နည်းနဲ့ရအောင်ယူတတ်ပါတယ်။စိတ်ဝင်စားတဲ့အရာတိုင်းမဖြစ်ဖြစ်တဲ့နည်းနဲ့ရအောင်ယူပါတယ်။တဆူတိုးတဆောင်ကန်စိတ်ရှိပါတယ်။ပမာဏတွေလွန်မှုထားတဲ့အမျိုးသမီးပီပီအရာရာနေရာတကာနိုင်တဲ့စီနေနိုင်လို့မတဲ့စိတ်တတ်တွေရှိပါတယ်။လောကမှာကိုယ့်ပေါ်တွင်မရှိရာကိုယ့်လက်အောက်တွင်သာရှိရမယ့်စိတ်တတ်ဘာမှဆိုလူကျင်တဲ့အရာမှသမျှမရရအောင်ယူတတ်လောက်တတ်တဲ့စိတ်တတ်စပြူတွင်တလူဖြစ်လို့တဲ့စိတ်တတ်ကြီးရှိသူမင်းတနာထင်းနဲ့မမနာရီလွမ်းမှုနေတဲ့စိတ်တကူကောင်းစံတဲ့စိတ်အတ္တကြီးတဲ့စိတ်လိုချင်တာလိုချင်တာတွေမှတ်သမျှရအောင်လုပ်တတ်တဲ့စိတ်တမျိုးရှိတတ်တဲ့ဒေါခင်မပြူလိုအမျိုးသမီးတို့ရဲ့ရှေ့လျှောက်နေတာတွေကတော့စိတ်ဝင်စားစရာတွေပဲဖြစ်နေပါတော့တယ်။အမျိုးသားရေကူးကံတွေဖြစ်ပါတယ်။ဓပောင်းရဲ့ရေကူးရေငုံနဲ့တိုင်ပင်တိုးစံချင်းတွေကတော့နေ့စဉ်လေ့ကျင့်မှုတွေကြောင့်လွန်စားတိုးတက်နေရပါတယ်။ဓပောင်းစိတ်ဝင်စားဆုံးအားကစားကတော့ရေကူးခြင်းဖြစ်ပါတယ်။သို့တော်လည်းရေဖန်ရံကတော့ဓပောင်းပြီးလျက်ထိုးပါတယ်၊စက်တောင်ရိုက်တယ်အချိန်မဲ့ရေကူးပြီးတော့တပောင်းကအဝေလဲကန်းသို့လာခဲ့ပါတယ်။အဝေလဲပြီးတဲ့အခါမှာတော့နိုင်စီတစ်ချက်တပောင်းကြည့်လိုက်ပါတယ်။အတော်ပဲငါဒီချိန်လောက်ဒီကားထွက်သွားမယ်ဆိုရင်ကျိုးလဲရောက်လာမှလည်းအကိုက်ပဲ။ကျိုးမဆောင်ရအောင်ငါမြင်မြင်သွားရမယ်။အတွင်းထဲဝစ်တွေလဲပြီးတော့မြို့သားရေကူးကံမှတပောင်းထွက်ခဲ့လိုက်ပါတယ်။တပောင်းတယောက်ရေကူးကံမှထွက်လာနေစေချိန်များမှာတော့ကျုံးကလည်းတကင်ချင်းများနဲ့စားချက်ပြီးပြီးစောင်းတွေကိုတင်စီကနိုင်လေးစီတစ်ချက်ကြည့်ပြီးခေစုရေဒီနေ့တော့ငါနည်းနည်းစောစောပြန်လိုက်မယ်နော်။
ချိန်ထားတဲ့သူတယောက်ရှိသေးလို့ဟင်ဟုတ်လားဘသူလဲကျွန်းနေရင်းစားရပြီလားခင်စုအမေမှာတော့ကျွန်းပြောရင်းစဉ်းစားပါတယ်ကျွန်းပြောလေဘာပြုံးနေရလဲနေမေတော့ငါရေးချင်တယ်လေငါကုငါတော့ဘာမှမသိသေးဘူးဒါဆိုသေးကြတော့မယ်နေအခုသွားတွေ့မှာယောက်ျားလေးမဟုတ်လားအင်းနာမည်ဘယ်လိုခေါ်လဲသူ့နာမည်ကတပောင်းနဲ့တပောင်းနာမည်လေးဟာစမ်းတရာရောင်ကဲဆက်ပြောလေသူကဘာလုပ်လဲចောင်းသားလားဘယ်ရလဲဆိုတာဟုတ်တယ်ចောင်းသားအားကစားသမား तू ကအင်ဂျင်နီယာចောင်းသားចောင်းပေးကန်နေပြီသူ့မိဟာကုမ္ပဏီလုပ်ငန်းလုပ်တယ်တပောင်းကုမ္ပဏီဆိုတာသူ့ပေကုမ္ပဏီတဲ့ तू ကငါးထက်အသက်နည်းနည်းကြီးရယ်ပြီးတော့ तू ပြောသေးတယ်သူ့ပေနယ်မိဟာကွဲနေတယ်တဲ့ဩဟုတ်လားသူ့ចောင်းတွေတော့နင်းတော်တော်သိနေပုံထောက်တော့နေတဲ့သူနဲ့ခဏခဏတွေ့နေကြရတယ်ထင်တယ်ဟုတ်လားကျောင်းခဏခဏတော့မဟုတ်ပါဘူးဟဲ့အခုဒီတခါမှလေးကပဲရှိသေးတယ်သူကငါပြန်လဲမလာလာပြီးစောင့်နေရဟုတ်တွေ့တော့တာပေါ့ဒါဆိုသေးကြပြီအဲ့ဒီတပောင်းကနင့်ကိုကြိုက်နေပြီဆိုတာခေစုစကားရင်းမှန်တယ်လို့ကျုံးစိတ်တဲနဲ့ထောက်ခံနေမိပါတယ်သို့တော်လည်းဒီကနေ့ထီတော့ရူးရူးသားသားပဲရူးသားဒီကမှန်မှာကျုံးဟင်နင်နည်းနည်းတော့သတိထားနော်နင့်ပြရလဲစီကန်းကြည့်ရနဲ့စိတ်လဲကြည့်ရနဲ့အင်းဟုတ်တယ်ဒါမင်းငါတို့ကကုထီတငယ်ချင်းမဟင်နင့်ပြစိတ်ကြည့်လုံးလုံးကပြောတာပါအေးပါဟဲ့ကဲငါသွားမယ်တငယ်ချင်းသူစောင့်နေတော့မယ်အေးကောင်းပြီတငယ်ချင်းစကားဆုံးတငယ်ချင်းကိုနှုတ်ဆက်ပြီးထွက်ခဲ့လိုက်ပါတယ်။ချိန်ထားတဲ့နေရာနဲ့ကျုံးကပိုးရင်နေသည်မို့အေးဆေးစွာပဲကျုံးလန့်လျှောက်ခဲ့ပါတယ်။အကြလိုက်ပါတောင်းခန့်ကြတဲ့ကမှာတော့ရောက်လာခဲ့ပါတယ်။ကျုံးနဲ့တပြိုင်တည်းပဲတပေါင်းပေါင်းလာတဲ့ကားလေးကလည်းရောက်လာခဲ့ပါတယ်။ဟေးဟိုမှာသူ့ကားရောက်လာပြီ။ဟောဟိုမှာကျုံးလည်းရောက်လာပြီအတော်ပဲ။ဘာပြောရမယ်မသိသလိုစကားတွေပြောရခက်နေသလိုဖြစ်နေရသူတို့နှစ်ယောက်တောင်းနေတဲ့အပြုံးချော့ချော့တွေနဲ့နှုတ်ဆက်လိုက်ပါတယ်။ဟိုကိုကလေကျုံးစောင့်နေရမှာကိုစိုးနေရ။ဟင်ကျုံးလည်းဒီလိုပဲ။လာကျုံတခုခုစားရင်စကားပြောတာပေါ့ဟင်အင်းကျုံးမစားဘူးကိုလည်းမစားပါဘူးဒါဆိုဟိုတစ်ပင်ကြီးကလေးမှာအေးတောင်ရင်စကားပြောမနော်ဆိုရင်းနဲ့မေးရတာလားယူရတာလားတော့မဆိုနိုင်ပါကျုံးလက်ကလေးကိုဆွဲခေါ်ရင်းနဲ့တစ်ပင်အောင်မှရှိတဲ့စပွဲစီတို့လန့်သွားလိုက်လိပါတယ်ကျုံးရှင်ကျုံးလည်းဆောင်ပွဲဖြေရခံနေပြီနော်ဟုတ်တယ်စပွဲတွေထိုက်ပြီးရင်သူတို့စကားတွေဆိုပြကြပါတယ်သူတို့စကားဆိုစဲမှာပဲစပွဲတို့လေးကအေးပလင်းလာချပေးပါတယ်နောက်သားအေးတောင်ရင်ရေတွေခုံရင်းနဲ့စကားတွေတောင်းရောက်များရောက်စုပြကြပါတယ်။ကိုတော်ပေါင်းကအခုဘမရေးသွားကူတာလဲ။ကိုကရေကူးကန်ရှိတဲ့နေရာတိုင်းကူတာပဲ။ဒါနဲ့ကျွန်းနေရာကဘမလဲ။ကိုကကို့ကြောင့်တွေကိုကျွန်းအားလုံးပြောပြထားတယ်။ကျွန်းကတော့ကို့ကိုဘာမှမပြောပြသေးဘူး။ကျွန်းကြောင့်သိကျင်တယ်ပေါ့။အေးဘာဖြစ်လို့သိကျင်တာလဲ။စိတ်ဝင်စားလို့ပေါ့ကျွန်းရဲ့။ရှင်။ဟိုစိတ်မဆိုးပါနဲ့ကျွန်းရဲ့။ကဲလေမထူးပါဘူး။ကိုကျွန်းစိတ်ဝင်စားနေတာကျွန်းစားတွေ့ရနေကြတာပဲ။အိုးစိတ်ဆိုးသွားပြီလားရင်စိတ်တော့မဆိုးပါဘူးလေဝမ်းသာလိုက်တာဒါပြည့်စိတ်မဆိုးရင်ကို့အိုးမဟုတ်သေးဘူးကျုံးကြောင့်ကျုံးပြောပြအောင်ပဲပြောပါကျုံးကိုသိကျင်ပါတယ်ကျုံးဖေဖေကလက်ဖေးရည်ဆိုင်ရောက်နေပြီးတော့ဖေဖေကအရန်စည်းကမ်းကြည့်တယ်လို့စိတ်လဲကြည့်တယ်ဖေဖေကကျုံးကိုယောက်ျားလေးမိတ်ဆွေအောင်ထားတာမကြိုက်ဘူးအော်ကျုံးရဲ့ဒါကတော့လူဆိုတော့အရွယ်ရောက်လာရင်မိကျုံးဟင်အိုးအိုးဖေဖေတော်တော်လိမ်မာတဲ့သမီးနေလာစမ်းအခုပြန်လိုက်ခဲ့ကျုံးစကားမင်းမဆုံးသေးပဲကြားရင်တလို့ဟိန်ထွက်လာတဲ့ဖေဖေတန်ကိုမမျော်လင့်ပဲကျုံးချလိုက်ရ၍သွေးပြတ်မတည့်ပဲလန့်ဖြတ်သွားရပါတယ်တဆက်ထဲမှာပင်လည်းဦးဆက်ဝင်းကသမီးချောလက်ကိုပါဆွဲခေါ်သွားလိုက်လေ၍တပောင်းမင်းမင်းတက်တလို့ကြောင်းကြီးကချင်ရခဲ့ပါတယ်ဦးဆက်ဝင်းတယောက်ကတော့အိမ်ရောက်တည်နေကျုံးကိုရိုက်ပါတော့တယ်ဖေးသမီးကိုအသေးသာတပ်ပလိုက်ပါတော့အေးနင့်ကိုတတ်မယ်တတ်မယ်အရှက်လည်းမရှိရဲ့မိန်းကလေးဖေဖေသမီးကဘာရှက်မရှိရလုပ်နေလို့လဲမိတ်ဆွေတကယ်ချင်းနဲ့စားတော့တာမရှိရတော့လားမရှိရဘူးနင့်ကငါဘလို့တင်ထားလဲကြောင်းမပြီးတဲ့၍နေယောက်ျားလေးမိတ်ဆွေမထားရဘူးလို့အကိုကြီးရဲ့စဉ်းစားပါဦးကြောင်းနေရပဲယောက်ျားလေးတကယ်ချင်းတော့ရှိမှာပေါ့တိတ်ဆန်းမိတက်ဝင်နင်ဒီလိုကာစီနေလို့နင့်တူမှာကန့်တက်နေတာအကိုကြီးကျွန်းဟာအရွယ်ရောက်နေတဲ့မိန်းကလေးပါမနေ့ပြန်တပတ်ဆိုသလိုတော့ဘွေးရတော့မယ်ကလေးတယောက်ကိုအကိုကြီးဒီလောက်ချုပ်ချင်တာမကောင်းဘူးမိတက်ဝင်ငါဆုံးမနေအောင်နေရအပေးအောင်မြောက်လုပ်နေရလားအေးဒီမှာငါအိမ်မှာနေငါစည်းကမ်းကိုလိုက်နာနိုင်ရမယ်ငါစည်းကမ်းကိုလိုက်မနာနိုင်ရင်ငါအိမ်ပေါ်ကစင်းကြအခုစင်းကြဒါဆိုဒါစိတ်တက်ကတိကျသလားဒေါသကြီးလို့နဲ့ဦးဇဝင်ကအသားပင်ဆက်ဆက်တုံနေရပါတယ်အခုစင်းလေငါစည်းကမ်းတိုင်းမနေနိုင်ကြရင်အခုစင်းသွားကြသွားကြလေကျုံးကမျက်ရည်တုံရင်ဖခင်နဲ့ကြည့်လိုက်ပါတယ်ဖခင်ဦးဇဝင်ကမေးထားတဲ့တမီးမို့ဖခင်စိတ်တက်မျိုးလဲကျုံးမှရှိသေးပါကောင်းပြီဖေဖေကျုံးစင်းသွားမယ်အိုးတမီးကျုံးကြောက်လိုက်ရတဲ့စကားကြောင့်ဒေါ်တော်ဝင်းအလက်တကြားဟန့်ဖြစ်ပါတယ်။ကျုံးမကြားပါနဲ့တော့တော်လေး။ကျုံးဘယ်တော့မှနားလည်မှုမရှိတဲ့ဖေဖေရဲ့အိမ်မှာကျုံးမနေချင်တော့ပါဘူး။တကယ်ကလေးကဆူရိုက်ခံခဲ့ရတဲ့ကျုံးကအမြင်စစ်စားတယ်။ကျုံးကဖေဖေသမီးအရင်မှဟုတ်ရဲ့လားဆိုတာ။က
ချွန်းသွားမယ်။ကျုံကိုချောက်ပေါ်မှာဖြစ်တဲ့အနေနဲ့ကျုံကျိုးစားရက်တည်မယ်။အေးဆင်ဆင်ဆင်းမရင်ငါ့အိမ်ပေါ်ပြန်တက်လာဘူးတော့ဘယ်တော့မှဆင်မကူနဲ့ဆင်သွားအခုသွားစိတ်ချပါဖေဖေကျုံအခုသွားပါမယ်။ကျုံကျိုးစားသွားမယ်။ဘယ်တော့မှဖေဖေအိမ်ပေါ်ကိုပြန်မတက်လာတော့ဘူးလို့ခရီးပေးတယ်။စကားဆုံးကျွန်းတကားပေါက်စီတို့မျက်နှာမူလိုက်ဒီမှာတော့အပြင်မှာမိုးရီရနေတဲ့ကိုတွေ့လိုက်ရပါတယ်။အချိန်မဟုတ်ရတဲ့မို့တော့ကျုံကန်ဆိုးတာပဲလို့လည်းတွေ့ဖြစ်ပါတယ်။သို့တော့မိတို့ပဲဖြစ်စေကျုံလည်းဆုံးဖြတ်ပြီးပါပြီ။ကျုံစိတ်ကလည်းပြတ်ပြီးသားပါ။နောက်ထပ်တစ်ချက်လည်းမကြည့်တော့ပဲအိမ်ထဲမှာကျုံထွက်သွားလိုက်ပါတယ်။သမီးကျုံသမီးကျုံဒေါ်လေးကလိုက်ခေါ်တော့လေကျုံလည်းမကြည့်တော့ပါ။ဦးဆောင်ဝင်ကတော့ဒေါ်သားဖြစ်နေတဲ့မျိုးလုံးကြီးတွေနဲ့ကျုံနောက်ကျော်လေးစီစူးစိုက်ကြည့်ကြရင်ခဲ့ရပါတယ်။မိုးရကလေးကပဲကျုံထွက်ခဲ့လိုက်ပါတယ်။ကျုံတကလုံးမိုးရီတွေဆူရွှဲသွားပါတယ်ခြေဟုတ်တရပဲကျုံလျှောက်ခဲ့ပါတယ်ကျုံမျက်နှာလေးမှာတော့မျက်ရည်တို့နဲ့မိုးရီတို့ကယောနော်နေပါတော့တယ်ကိုနေစိတ်ကင်းကွာကမျက်ရည်တို့နဲ့ခြေဟုတ်တရရှောင်နေစေကားလေးတစ်စီးကကျုံနာမှာညင်သာစွာရက်သွားပါတယ်ကျုံကတော့ဘာကိုမှမမြင်မသိတတိလဲမထားမိပါကျုံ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 ဟင်ဟောကျုံလက်ကလေးစီတပေါင်းဆွဲခေါ်လိုက်တော့မှကျုံကကိုနေစိတ်ပူပေါင်းပြီးကတပေါင်းကိုမြင်ပြပါတော့တယ်ကျုံကားပေါ်တပေါင်းဟေ့အင်းကျုံမခေါ်ပါနဲ့ကျုံကို့ကိုထင်မလဲပါနဲ့ကွယ်မိုးရီဒီလောက်ရွာနေတာကြာရင်ကျုံဖျားသွားမှာပေါ့ကောက်ပေါ်တက်ပါကိုတောင်းမှန်ပါတယ်ကျုံသွားကြည့်တဲ့နေရာကိုကိုလိုက်ပို့ပါမယ်ကျုံလက်ကိုဆွဲကမြန်မကတပောင်းခေါ်တော့မှကျုံကောက်ပေါ်ရောက်သွားပါတယ်ကဲပြောကျုံကျုံဖယ်သွားကြည့်လေကို့ရင်ကိုလိုက်ခဲ့မလားဟင်ဟေ့အင်းမဖြစ်ဘူးဖဖေကယောက်ျားလေးတွေနဲ့ပတ်သက်ပြီးကျမကိုတိတ်အထင်သိနေတာကျုံမခံနိုင်ဘူးကျုံရဲ့စိတ်ဓာတ်တွေဘယ်လိုရှိလဲဆိုတာဒီနေ့ဖေဖေသိစေဖို့ကျုံပြရမယ်ကိုတပေါ့ပြောပါကျုံကျုံကိုကျေးဇူးပြုပြီးကျုံဆာသွားကြနေတဲ့တငယ်ချင်းခင်ခင်စုအိမ်ကိုပဲပို့ပေးပါနော်ကောင်းပါပြီကျုံရဲ့ကို့တကယ်ယုံကြည်မှုရှိတယ်ဆိုရင်ဘာမဆိုကျုံကို့တိုင်းမြင်ပါနော်ပြီးတော့အခက်အခဲတွေရှိရင်လည်းကိုကူညီပြစေကို့ကိုပြောပါနော်ကျုံဟုတ်ကဲ့ပါကျုံအားပေးတာကျေးဇူးတင်ပါတယ်ရှင်ကျုံရဲ့ခုလိုဖြစ်တာကို့ကြောင့်ပါကို့စိတ်မကောင်းခွဲဒီလိုမဟုတ်ပါဘူးလေဒီဆိုင်ကကျုံတို့မုတ်တွေမြဲပို့နေတဲ့ဆိုင်မှာကျုံတို့မုတ်တွေပို့နေတဲ့ဆိုင်ကအများကြီးပဲလေဖေဖေကကျွေးလာတဲ့ရင်တွေ့သွားတာတိုက်ဆိုင်မှုပါရှင်တိုက်ဆိုင်မှုကလည်းဖေးဆိုးလိုက်တာကွယ်ကိုလုံးဝစိတ်မကောင်းမေးလိုက်ပါတော့ရှင်ကျုံကတော့အားလုံးမေ့ပြီးကိုချစ်တော့ပေါ်ကိုရက်တည်နိုင်ဖို့အတွက်ကြိုးစားရတော့မယ်ကိုတယောက်ကတော့မမေ့လိုက်ပါနဲ့ကျုံရဲ့ကိုတောင်းပန်ပါတယ်နော်ကိုကျုံကိုကူညီမယ်ကျုံနဲ့ကိုအမြဲလာတွေ့မယ်နော်အမြဲတော့မလာပါနဲ့ကိုတပောင်းရဲ့ကျုံကဆံပွဲရှိသေးရဲ့လေဆံပွဲပြီးရင်ကောသမမော်လေးချကကျုံတို့စိတ်သွားပါတယ်။တပောင်းကတော့နုပြိုတဲ့ပြုံးချောချောလေးနဲ့ကြည်နူးကျင်နေစွာကာလီယာဆံပေါင်းခဲ့ပါတော့တယ်။ဟိုတယ်ဒုတိယထပ်မှာရှိတဲ့အခန်းရဲ့တောက်တနေရာနေရောင်ထိုင်စပွဲတစ်ခုမှာတော့စမတ်ကြတဲ့စတိုင်မီရဲ့ယောက်ျားပီတာချုံမောခံရတဲ့တည့်ရခန့်ထဲပြီးတစ်ခုလုံးမှာအေးဆက်မှုနဲ့ဆဲဆောင်မှုတွေပြည့်ရှိတဲ့တစ်ခုလုံးမှာထဲဝါတဲ့ဟန်သွင်းပြည့်ရှိတဲ့မြင်းသူတကငေးမောအာချနှစ်သက်သွားရတဲ့ပြူတိုင်းကြိုက်တဲ့နင်းစီကကြီးဖြစ်တဲ့မင်းတနာထင်းနဲ့ပြင်းတဲ့စင်တဲ့ဝတ်တဲ့စားတဲ့၍ရွက်ကြဲရည်ကျူရုပ်ရည်ကတစစ်တာနေရပြီးပစ္စည်းကုန်မာနာကုန်တွေတက်တဲလို့၍တကူလုံးမှလွှမ်းနေတဲ့ဒေါသကြီးစိတ်ကြီးတကူကောင်းဆက်တလောက်တကူလုံးမှပူလောင်မှုအတင်တွေနဲ့ပြည့်နေတဲ့လိုချင်တာတွေမှန်သမျှဇွတ်ချက်ချင်းလက်ငင်းအယမနေရအောင်ယူတတ်တဲ့တကူကောင်းရှင်မာနာရှင်မကြီးထောက်ခေမဖြူလို့နှစ်ယောက်ရဲ့တွေ့ဆုံပွဲညစာစားပွဲလေးကပြည့်စုံကောင်းမွန်နေသည်ကတော့အမှန်ပါမိမိအားလွန်စွာဆွမ်းဆောင်နိုင်တဲ့ရွှေမင်းသားကြီးနဲ့တွေ့ဖက်ပြီးညစာစားနေရခြင်းတွေဒေါခင်မာပြူဖို့လွန်စွာကျင်းတဲ့အာရကြီးမွေးနေသည်ကတော့အမှန်ပါအရာရာတိုင်းနဲ့နေရာတိုင်းမှာအထက်စီးမသာနေရာရခဲ့တဲ့ဒေါခင်မာပြူအထက်စီးမသာနေတတ်တဲ့ဒေါခင်မာပြူယခုလည်းမိမိကိုယ်ကိုမိမိကျင်းတဲ့အာရနေပါတယ်မိမိကောင်မိမိ drag မိမိ style နဲ့မိမိအလမိမိခြေနေတို့အတွက်ကျင်းတဲ့အာရတဲ့စိတ်နဲ့မိမိနှစ်လိုတဲ့ရွှေမင်းသားကြီးနဲ့တွေ့ပြီးစားတော့နေရခြင်းကြောင့်ဒေါခင်မာပြူတယောက်အကောင်းကြီးကောင်းလာနေပြီဖြစ်ပါတယ်အဟုတ်ကြီးလည်းဟုတ်လာနေပြီဖြစ်ပါတယ်။ဘသူကမဆိုဘယ်လိုမဆိုအလုံးကိုကျွမ်းကျင်စွာဖတ်တတ်တဲ့ဉာဏ်ရှိပြီးသားဖြစ်သူရွှေမင်းသားကြီးကလည်းသူ့ထုံးစံတိုင်းပဲဒေါခင်မာပြူကကြည်ကပြုံးတုံမပြုံးတုံရှိနေရပါတယ်။ဒါနဲ့ညာကုမ္ပဏီပိုင်ရှင်နဲ့တပောင်းကုမ္ပဏီကြီးရဲ့ပိုင်ရှင်မျိုးသမီးတဲ့ဘယ်လိုမျိုးသမီးပါလိမ့်အံ့ပါဗျာ။ဒီလိုမျိုးလောက်ကတော့ဒီမျိုးသမီးကိုသနာသေးတယ်။ဒေါခင်မာပြူအားမဆိုင်တဆိုင်ကြီးနဲ့ပြုံးတုံမပြုံးတုံရှိနေတဲ့မင်းတနာထေရဲ့မျက်နှာကြောကြောမျက်ဝန်းတောက်တောက်တွေထဲမှာအနက်တွေပါ။ဒီတော့ပဲဖြစ်စေထို့သောသောမင်းတနာတီရဲ့မပြုံးတုံပြုံးတုံနဲ့မဆိုင်တဆိုင်အေးဆက်ဆက်အကြီးအပြုံးတွေကိုမှအစွဲကြီးဆွဲနေသူကတော့ဒေါခင်မာပြူပါအကယ်၍များဒေါခင်မာပြူတယောက်ကရှင်မင်းသားကြီးရဲ့အပြုံးတွေမှာမှုန်တူမနေပဲရှင်မှုမနေပဲနဲ့ထို့အပြုံးတွေကိုတတိရှိရှိနဲ့ဖတ်တတ်ခဲ့ပါမူမထီတက်တီပြုံးတုံမပြုံးတုံအပြုံးပိုင်ရှိရှင်မင်းသားကြီးမင်းတနာတီရဲ့အပြုံးတွေကအေးဆက်သောရက်ဆက်သော
အေးခဲ့ပြီးတော့ဥပိ္ပခါလွမ်းနေပြီးစပြုတလူသားဖြစ်လို့တဲ့လူစားမိမိထက်သာတဲ့လူမျိုးမဆိုနဲ့ဒန်းနူလူကိုပဲမထားလို့တော့ကြောင်းလုပ်ငန်းရှင်တွေအားလုံးကုမ္ပဏီပိုင်ရှင်အားလုံးချမ်းသာကြပါသည်ဆိုတဲ့သူတွေအားလုံးကမိမိရဲ့မဟာတဏ္ဍသူရကုမ္ပဏီကြီးရဲ့လက်အောက်မှာသာရှိရပါတယ်ထို့သို့သောမင်းတနာထီရဲ့စိတ်တက်ကိုဒေါက်ကင်ဖြူတယောက်အလင်းမသိနားမလည်ပဲနဲ့မလေးလံနိုင်လောက်အောင်ပဲမင်းတနာထီရဲ့ဆဲဆောင်မှုအောင်မှမိမှုနေရပါတယ်မတ်ဖြူထည့်ပေးနေရတဲ့ကျွန်တော်ပကံထဲမှာဟင်းတွေကြီးပဲဖြစ်နေပြီကဲကျွန်တော်ကလည်းမတ်ဖြူကိုပြန်ထည့်ပေးပါစီဗျာချုံမြမြပြုံးနေမင်းတနာထီဆိုရင်လည်းဒေါက်ကင်မာဖြူပကံနဲ့သူဟင်းတစ်ပတ်ကိုခတ်ထည့်ပေးလိုက်ပါတယ်သူ့ရဲ့ချုံမြမြပြုံးတွေကိုဒေါက်ကင်မာဖြူတယောက်ဆွဲတက်ကဆွဲသွားရပါတယ်သူ့အယူရနဲ့ဂရုစိုက်မှုတွေပိုရင်အရေးပြောသွားရပါတယ်ကျေးဇူးပါပဲရှင်ဖြူဘွားမှာလည်းကိုယ့်ကိုဂရုစိုက်မဲ့လူမရှိတော့ဂရုစိုက်ခံဖို့တောင်မေ့လျော့နေတယ်။ဒါပေမဲ့ခုလိုကိုမင်းတနာတည်းဂရုတစိုက်ရှိမှုကိုခံစားရတော့ဖြူရည်နဲ့ကျဉ်းနူးသွားရတာအမှန်ပဲ။ပြီးတော့ရှက်လဲရှက်မိတယ်။ဟင်ဘလို့မဖြူမှာအိမ်တော်မရှိရလား။ဒါမှမဟုတ်အိမ်တော်ရှိလျက်နဲ့မဖြူကိုဂရုမစိုက်တာလား။တိလျက်နဲ့မတိတလို့မင်းတနာတည်းဆိုမိမိပါတယ်။တစ်ဆက်တည်းမှာပဲဒေါက်ခင်မဖြူကိုလွန်စွာဂရုနာတဟန်နားမလည်ဟန်တနာကျင်တာဟန်နဲ့အလေးထားဆုံးဟန်တွေပြရင်ဆူလာလေ၍ဒေါက်ခင်မဖြူတယောက်ရှင်တွင်ပင်ဖလာကြီးခုံသွားရပြီးတော့မျက်ရည်တွေကျလာတဲ့အထိမင်းတနာတီပေါ်ဆွဲလန်းတိမ်မှုသွားရပါတယ်။ဟိုကိုမင်းတနာတီရဲ့ဖြူဘလို့ပြောရမလဲမသိတော့ပါဘူး။ဖြူမညာချင်ပါဘူး။ဖြူမှန်တာပြောရရင်အိမ်တော်ဘက်နဲ့ဖြူကစိတ်သဘောချင်းမတိုက်ဆိုင်လို့ကွဲသွားကြပါတယ်။ဖြူမှာသားလေးတယောက်ရှိတယ်။ဖြူသားလေး15နှစ်ရွယ်မှာကွဲသွားတယ်။အခုတော့ဖြူသားလေးက YNT နောက်ဆုံးနေ့ရောက်နေပါပြီ။မကြခင်ကြောင်းပြတော့မလီ။မဖြူသားလေးကလိမ္မာပြီးတိတ်တော်တဲ့သားလေးပဲပေါ့ဟုတ်တယ်ကိုမင်းတနာတီသားလေးနာမည်ကတပောင်းနဲ့တပောင်းလာပြည့်ရမှာမွေးလို့ဒီမီကိုပေးထားတာပါသားလေးကတိတ်တော်ပါတယ်လိမ့်လင်းလိမ့်ပါတယ်ဖြူသားလေးကစားတော်ရုံတည်းမကပါဘူးအာကစားပတ်မှလည်းရေကူးချက်မရမှာပဲဒီကနေ့ထိဖြူသားလေးကဖြူစကားဆိုမြေဝဲမချနားထောင်နေဖြူဟာအရွယ်ကောင်းဆုံးချိန်မှာပဲအိမ်တော်ကွဲသွားရတယ်ခင်မိုးရဲ့ကူးဆိုင်မှုကိုမခံရဘူးမိမသားဖြစ်ပြီးစီးပွားရေးကိုဦးစီးလောက်ကင်နေရတယ်စီးပွားရေးလည်းအောင်မြင်တယ်အဲ့ဒါကြောင့်သားလေးကဖြူပေါ်မှာမြဲနားနဲ့ပြေးထားရှာတယ်။ဖြူစိတ်ချမ်းသာအောင်မြဲထားတယ်။ဖြူပါပြောပြောသားလေးကဖြူစကားဝင်နားထောင်တယ်။ဘာကြီးပဲဖြစ်နေဖြစ်နေသားလေးကမိခင်ရဲ့ဆန္ဒကိုလိုက်ရောတယ်။မိခင်စိတ်ချမ်းသာမှုကိုပဲအဓိကထားတယ်။ဩဟုတ်တာပေါ့။သားလေးကမိကိုပူချစ်တယ်ဆိုတဲ့စကားလေးရှိရပဲ။ပြည်တနာထေပြောရေးဆိုပါတယ်။ဒေါက်ခင်မဖြူပြောထားတဲ့အတိတ်တွေနှစ်ခွနဲ့လန့်ခင်းပြီးသွားတဲ့စကားတွေကိုအထာတိသဘောပေါက်ထားပြီးသားဖြစ်ပါတယ်။ရှိရှိဆိုရရင်သူမနောက်ရင်တောင်ပြည့်ရင်တောင်သူမသားကသဘောတူကြည့်လူပြီးသားဖြစ်သောသူမသဘောတကူတဲ့သားလည်းဖြစ်သောဟုတ်တယ်တာဖြူကိုပို့ချစ်တယ်ကိုမင်းတနာထင်းရဲ့တနေ့တော့ကိုမင်းတနာထင်းနဲ့ဖြူသားလေးကိုမိတ်ဆက်ပေးအောင်ပါမယ်ဟုတ်ကဲ့ဝမ်းသာပါတယ်ဗျာအော်စကားထည့်ကောင်းနေလိုက်တာကိုမင်းတနာထင်းထမင်းစားပါအောင်နော်ထမင်းကနေတိုင်းစားနေရတာပဲမဖြူရဲ့မဖြူပြောပြလို့မဖြူရဲ့အိမ်တော်ကြီးတည်းကျွန်တော်စိတ်မကောင်းဖြစ်မိတယ်လို့မဖြူသားလေးကိုလည်းကျွန်တော်စာနာသနာမိပါတယ်ပြီးတော့မဖြူကြောင့်တွေကိုလည်းကျွန်တော်ပို့ပြီးစိတ်ဝင်စားတယ်အစကတော့တပောင်းကုမ္ပဏီပိုင်ရှင်အမျိုးသမီးတယောက်ဆိုတာပဲကျွန်တော်သိထားတာလေ။မန်နေဂျာကကျွန်တော်ကိုပြောတယ်။တပောင်းကုမ္ပဏီပိုင်ရှင်ကညစာဖိတ်ထားတယ်ဆိုလို့ကြားစာကကျွန်တော်တော်တော်အံ့ဩသွားတာ။ကြားစာကတော့တပောင်းကုမ္ပဏီပိုင်ရှင်ကိုမသိတော့စိတ်ထဲဘာလို့လို့လောက်ရမလဲတောင်ဖြစ်နေတယ်။မန်နေဂျာကသွားတာသွားပါ။သူတို့ဘက်ကစီစဉ်နေရှိမှာပါဆိုလို့ကျွန်တော်လည်းမတည်မကြနိုင်ပဲလာခဲ့ရတာ။အစင်မပြေပါမလားဆိုတဲ့အတွေးနဲ့ပဲ။ခုတော့လည်းစိတ်ပြေသွားလို့ကျွန်တော်လာရကျွန်းတတ်ပါတယ်။ကဲစိတ်မကောင်းစရာတွေမပြောပါနဲ့တော့မဖြူကျွန်တော်နဲ့တွေ့တော့မှစိတ်ချမ်းချမ်းသာသာနဲ့အေးအေးဆေးဆေးစားပါနော်မဖြူစားနော်ဆက်ဆံမှုအပြည့်လို့နဲ့မင်းတနာထီရဲ့စကားလုံးများနဲ့အပြုံးချူချူချောချောတွေကြောင့်တွက်ခင်မဖြူတယောက်အသေးပုံဝင်ဝင်တနည်းနည်းလိုက်တဲ့ဖို့တွေထန်သွားရပါတယ်အစကလေးကမင်းတနာထီကလည်းထိုးထိုးချင်တွေကိုပဲမျောလင့်ထားသူပါတွက်ခင်မဖြူကလည်းထိုးထိုးချင်တွေကိုပဲရေလာမြောက်ဖောက်ဖန်တီးလိုက်သည်မို့တီးဘူးတာပင်စိုက်သွားရပါတယ်အချင်းတွေကမျက်ဆက်လို့ရင်မင်းတနာထီကညီးပင်ညီးငွေသွားရပါတယ်ပြီးတော့စပြည့်သေးနဲ့ကျဲခေါ်သေးအမွာလေးတွေကိုစားလိုက်ပါတယ်။ဟင်ကိုမင်းတနာတီစားပြီးပြီလား။အင်းကျွန်တော်ဒီလောက်ပဲစားပါတယ်။တခုတော့ရှိတယ်။မဖြူနဲ့စားရလို့ဒီညစာကိုအရင်ထက်ကျွန်တော်နည်းနည်းပူစားတယ်။ဟင်တကယ်မတီပြုံမလေးနဲ့ဒေါက်ခင်မဖြူပြောလိုက်တဲ့မခုတ်တရုပ်စကားလေးတွေမင်းတနာတီကတယောပြုံးဟန်ထေပြုံးပြုံးဟန်လောင်ပြုံးပြုံးဟန်နဲ့ခေါင်းတစ်ချက်သာနှိပ်ပြလိုက်ပါတယ်။တကယ်တော့ဒေါက်ခင်မဖြူနဲ့အတူရှိနေရခြင်းအချိန်တွေကိုမင်းတနာတီလွန်စွာညှိနှွေနေရပါပြီ။သို့တော့မင်းတနာထီရဲ့အသွေးဟန်တွေကပြည့်တက်ဝင်စွာပြီးကောင်းမွန်နေပါတယ်။ကဲမဖြူမဖြူကိုကျွန်တော်ပြန်ပို့ပေးမယ်။မဖြူကောင်ကိုနောက်ကပဲလိုက်မောင်းခတ်ခဲ့လိုက်ပါ။မင်းတနာထီဆိုရင်နေရာမှာထွက်ခဲ့လိုက်ပါတယ်။ဒေါက်ခင်မဖြူကလည်းတတိမသိမ့်လိုက်နာပါတယ်။ဒီနောက်မှာတော့ဟိုတယ်ကြီးရဲ့ဆွေဝင်အောင်မှာဒေါက်ခင်မဖြူကိုခေါ်ကမင်းတနာထီမောင်းတဲ့ကားလေးကထွက်ခွာသွားခဲ့ပြီဖြစ်ပါတယ်။လက်တက်လျှောက်လုံးမှာနှုတ်ဦးစလုံးကကိုယ်စိတ်ကူးရင်းနဲ့ကိုအတန်ကြာဒိတ်စိတ်နေပြကြပါတယ်။မင်းတနာထီအနေနဲ့မိသွမြမထူကြတော့လဲထော်ခင်မဖြူကတော့လွန်စွာရင်တွေခုန်နေရပါတယ်အဟုတ်ပါ
တောက်ခန့်ကြတဲ့အခါမှာတော့မင်းတနာတီမောင်းလာတဲ့ကားလေးကဒေါခင်မဖြူရဲ့တိုက်စင်ဝင်ရောက်သူရောက်ရှိခဲ့ပါပြီ။ကိုမင်းတနာတီဖြူအိမ်နဲ့ခဏလောက်ဝင်မအောင်လား။ဒေါခင်မဖြူဆိုတော့မင်းတနာတီကဘာရင်မဟုတ်တိုက်ကြည့်တဲ့သူတစ်ချက်မျှလမ်းကြည့်လိုက်လေ၍ဒီတိုင်းမှာကဖြူရဲ့တားရင်တဲ့အလုပ်သမားတွေပဲနေတာပါ။ဖြူမေမေနဲ့ညီမလေးတို့ကတက္ကသိုလ်ရေးတာလန်ကတိုက်မှနေကြတယ်။အခုချိန်ဆိုရင်ဒါလည်းရှိမယ်ထင်တယ်။ကိုမင်းတနာတီဝင်မအောင်လား။ကျွန်တော်ဝင်သေးဦးမဖြူဒီညကျွန်တော်ကိုကိုနဲ့တွေ့ရရှိသည်လို့သွားရအောင်မယ်။အော်ဟုတ်လား။ကဲသွားပြီ။ဟုတ်ကဲ့။အော်ကိုမင်းတနာတီဖြူကုံကြီးကိုလည်းလာကြည့်ပြီးအကြံဉာဏ်တွေပေးအောင်နော်။ဟမ်စိတ်ကြပါဗျာ။ကျွန်တော်မဖြူစီကိုဖုန်းဆက်မယ်။ဟုတ်ကဲ့တကယ်နော်။ဖြူစီဖုန်းဆက်ဖို့မမေ့နဲ့နော်။စိတ်ကြကဲသွားပြီ။စကားဆုံးမှာတော့မင်းတနာတီကကားလေးအမောင်းထွက်ခဲလိုက်ပြီးဖြစ်ပါတယ်။မှန်ပါတယ်မင်းတနာတီရဲ့စိတ်တဲ့အသွင်တီကထဝစဉ်ရှင်းလင်းပေါ်ပါနေတဲ့သူပါ။ပေသောကမှာဘာကြောင့်ဒီမှာမင်းတနာတီရဲ့ကောင်းတဲ့ထက်ထားတဲ့သူမဟုတ်ပါမင်းတနာတီကကားလေးကိုမမှန်မောင်းနေခဲ့ပါတယ်တောင်းခန့်ကြတဲ့ခါမှာတော့အိမ်သူသူပြန်ရောက်ခဲ့ပါတယ်စင်ဝင်အောက်မှာသူကားလေးရလိုက်တဲ့နေ့မင်းတနာတီကားပေါ်မှာဆင်းပြီးအိမ်ထဲသို့လမ်းဝင်ခဲ့ရင်ဟယ်လိုဟယ်လိုမဖြူလားအိုးကိုမင်းတနာတီဟုတ်ပါတယ်ကျွန်တော်မင်းတနာတီပါမဖြူအခုဘာလုပ်နေလဲအိမ်ရဝင်ပြီလားဟင်အင်းဖြူအိမ်မပြောသေးပါဘူးမန္တာပြောရင်ဖြူကိုမင်းတနာကြောင့်စဉ်းစားနေတော့ကိုမင်းတနာလေးစီကဖုန်းလာလို့အရန်ကိုပြောသွားတာပဲ။ဟင်ဒါဖြစ်ရင်မက်ဖြူကျွန်တော်ဖုန်းမျှော်နေရလား။မက်ဖြူရှင်ကျွန်တော်တနာလိုပဲခေါ်ပါ။မက်ဖြူခေါ်တဲ့နာမည်ကရှင်လုံးပါတယ်။ပြီးတော့မက်ဖြူနဲ့ကျွန်တော်နဲ့ဆိုရင်မက်ဖြူကကျွန်တော်ထက်နည်းနည်းတော့ကြီးမှာပါ။တနာလိုခေါ်တော့မက်ဖြူနဲ့ကျွန်တော်နဲ့လည်းပိုပြီးရှင်းနေသွားတယ်လို့ရှိတာပေါ့။ကောင်းပါပြီရှင်။တနာဟင်ဟင်ဖြူကဆက်ခေါ်ကြည့်ရပါ။အော်ဒါနဲ့ပဲတနာရောအခုဘာလုပ်နေလဲ။မဖြူနဲ့စကားပြောနေရလေမဟိသေးဘူးလားမဖြူကိုတတိယနေလို့ပါဟင်ဖြူကိုတတိယနေရဟုတ်လားဟုတ်တယ်ကျွန်တော်ကဟန်မဆောင်တက်ဘူးအဲ့အကြောင်းချက်ချင်းဖုံးဆက်လိုက်တာတစ်ဖက်မှာဒေါခင်မဖြူအတန်တိတ်သွားပါတယ်မင်းတနာတီကသဘောပေါက်ပါတယ်သူ့စကားတွေကြောင့်ဒေါခင်မဖြူရဲ့အတဲတွေတန်းစီနေပြီဆိုတာကိုပါဒနာပြောဖြူစီကိုအချိန်မီဖုံးဆက်ပါဖြူလဲမျောနေရဟုတ်ပြီတကယ်ဆက်မှာနော်ဆက်ပါဆိုကောင်းပြီကဲအခုမက်ဖြူအနားယူတော့တော်ကြအေးပြက်လို့မက်ဖြူအလာတွေပြက်နေအောင်မယ်ဒါပဲနော်စကားဆုံးသူဖုန်းကိုပိတ်ပစ်လိုက်ပါတယ်တစ်ဖက်မှာတော့ဒေါခင်မဖြူတယောက်အတွေ့အကြုံနဲ့အိတ်မပြောတော့အောင်ရှိနေတော့မိကိုသိပါတယ်မင်းတနာတီကတော့ကိုရောစိတ်ပါပေါ်ပါစွာအိတ်အောင်ဝင်အနားယူလိုက်ပြီးဖြစ်ပါတယ်ဆွေဟေးဆွေဟာဒီမိမတော်တော်ခတ်တာပဲဟေးဆွေအမေအိုးကိုကိုဘာဖြစ်တာလဲအလန့်တကြားဘာလဲပြောအခက်တကဖွင့်ဝင်ကဆိုလာတဲ့ခင်မုန်းတဲ့ဥကြခိုင်စကားကြောင့်အတင်ကုန်ရှိအလားပြည်ရမဆုံးဖြစ်နေတဲ့ဇနီးတဲ့တော်မိုးပပဆွေတယောက်လမ်းဟန်ကလေးနဲ့ပြောလာတော့လေဥကြော်လိုင်းကစိတ်ကိုလျှော့လိုက်ရပြီးဟင်းမင်းတို့သားမီးကဘယ်ကားနဲ့သွားပြီးကိုကဘယ်ကားနဲ့သွားရမှာလဲပြောကားတော်တွေတခုမှမတွေ့လို့လာပြောတာအချင်းကနီးနေပြီဒီနေ့ကုမ္ပဏီမှာအစည်းအဝေးရှိတယ်အမလေးဒါများကိုကိုရဲ့ကားတော်တွေကကားထဲမှာပဲရှိတယ်ကြိုက်တဲ့ကားနဲ့သာသွားဆော့ဆော့ပဲဒရိုက်ဘာကိုကားနှစ်စီးလုံးစီထုတ်ခိုင်းတာဟင်းပြီးရောကွာကဲသွားပြီကြွကြွခင်မိုးတဲ့ကိုငုံငော်လေးတော်မိုးပပဆွေဆိုပါတယ်ထုံးဆက်တိုင်းခင်မိုးတဲ့ဦးကျော်လိုင်ကစီးပွားရေးကိုအဓိကထားကြိုးစားရေးလုပ်ပါတယ်ဇနီးနဲ့သမီးကတော့တနေ့တနေ့အလှတွေပြင်ဈေးသွားပျော်ပါစားတော့ဖြုံးရမှနေကောင်းကြသူတွေဖြစ်ပါတယ်ခုလည်းသွားဖို့လာဖို့ကိစ္စကတော်မိုးပပဆွေတွေအဆင်သင့်ရှိထားပြီးသားပါသမီးချောကိုလည်းခေါ်သွားရပါမယ်ကိစ္စကတော့သမီးချောကိစ္စတိုင်းသမီးရဲ့ကိစ္စပါစိတ်တိုင်းချအလှတွေပြင်ပြီးမန်တင်ကုန်ရှိတော်မိုးပပဆွေထားလိုက်ပါတယ်တစ်ဆက်တည်းမှာလည်းဖုန်းလေးကိုယူပြီးနံပါတ်လေးတွေနှိပ်လိုက်ပါတယ်မကြလိုက်ပါတဖက်မှာဖုန်းကင်တန်ကိုကြားလိုက်တယ်နိဟယ်လိုဟေးတငင်ချင်းဖြူတို့ပါဆွေဟင်ဖြူတောင်ကြရနေဆွေရတန်းတည်ရနော်အေးလေအခုဖြူစီဆွေတို့တာမီလာကြမလို့ပဲစောင့်နေနော်မကြတော့ဘူးအခုပဲထွက်လာတော့မယ်ကောင်းပြီကောင်းပြီစိတ်ချမနှက်စာရောညစာပါစားပြီးမှအေးစေးစေးပြန်မမယ်လေရှင်ကဲဒါပဲနော်တငင်ချင်းစကားဆုံးမှာတော့တော်မိုးပပဆွေတယောက်ជីနူးစွန်နဲ့ဖုန်းလေးကိုပြန်တင်ထားလိုက်ပါတယ်ဒီနောက်မှာတော့တော်မိုးပပဆွေကနေကမျက်မှန်ကိုတက်ဆလင်ဖက်8ကိုလက်တွင်ချိန်ပြီးတော့အခန်းထဲမှာလန်ထွက်ခဲ့ရင်သမီးရေသမီးရေပပလိုင်းသမီးလိုင်းရှင်းမမေသမီးအပြင်ထွက်တော့မလို့မမေကလည်းမမေကလည်းမလုပ်နဲ့သမီးမမေလည်းအခုပဲပြင်သွားမလို့အဲ့ဒါသမီးဘာခေါ်သွားမလို့သမီးမမေနဲ့လိုက်ခဲ့ရမယ်ဟာမမေကလည်းလှုပ်ပြီးလှိုင်းရတငယ်ချင်းတွေနဲ့ချိန်ထားတဲ့ဥစ္စာတိတ်ဆန်းသမီးအခုသွားမှာဘယ်ကိုလဲဆိုတာသမီးသိလားသမီးရဲ့အန်တီဖျူအိမ်ကိုအော်ကိုတပေါင်းတို့အိမ်လားမမေအေးပေါ့အခုသွားမှာတမီးတို့ကိစ္စပဲဖြူကခေါ်နေရကြပြီအခုဒီညညစာစားပြီးမှအေးစစ်စစ်ပြန်ရမယ်တဲ့ဟုတ်လားမမေဒါဖြစ်သွားမယ်သွားမယ်အခုသွားမယ်မမေလိုင်းတို့ကိစ္စကိုအန်တီဖျူကအခုစီစဉ်တော့မှာလေလားဟုတ်လားမမေဒါပေါ့တမီးရဲ့ကဲလာလာသွားကြမယ်
လိုက်ပတ်တဲ့တာမီနယောက်ကတက်တက်ကြွကြွနဲ့ဖက်ဖက်လန်းလန်းနဲ့အပေါ်ထဲမှာဆင်းခဲ့ကြပြီးတော့ကားလီမောင်းထွက်သွားလိုက်ပါတယ်။မကြလိုက်ပါပပလိုက်မောင်းတဲ့ကားလီကဒေါခင်မာဖြူနေတိုင်းနဲ့တိုက်စင်ဝင်အောင်မှာမြင့်ကနေထိုးရက်သွားလိုက်ပါတယ်။ဟေးဆွေရီလာပြီလာပြီအမလေးဆွေတို့တာမီလာမယ်ဆိုလို့ဖြူဖြစ်ပြောလိုက်တာမပြောနဲ့တော့အစီအစဉ်တွေကလည်းဆွဲထားပြီးသားဆွဲထားပြီးသားဆွေရီကဲလာလာအမလေးဆွေသမီးကလည်းချောလာလာလိုက်တာအရမ်းပဲကဲထိုင်ထိုင်အရင်ဆုံးအမောပြေအေးတောင်းစရိုက်တူအချို့တူအတွင်သူတွေမို့အပေါင်းအသင်းတွေကောင်းနေကြရပါတယ်။သိမြင်နေကြရပါတယ်။အော်အန်တီဖြူဘာလဲသမီးပြော။ဟိုလေဟိုကိုကို။အော်တားလား။တားအခုရေကူးကန်သွားတယ်လေ။ရေကူးတာသူ့ဝါသနာသူ့အားကစားပဲ။ခဏကြိုင်တော့တားပြန်လာမှာပါ။မပူနဲ့အန်တီဖြူတားစီကိုဖုန်းဆက်ထားပြီးပြီ။ဘေးရေကူးကန်မှာသွားကူးလဲရင်ပပလိုက်သွားရင်ရမလား။ရတာပေါ့ဒါပေမဲ့ဘေးရေကူးကန်သွားလဲမှာမသိပဲ။โอ้ตะมี้อ่ะแหละก๋วยไลฟ์นี่บาเนี่ยတော့ตะบ้องเปลี่ยนลามาเว้ยดีมาเว้ยส่งมาก๋วยဟုတ်တယ်ตะมี้ရဲ့ညစာစားဖို့အချိန်မီသားအပြက်လာมาပါก๋วยအဲ့ဒါသာကြည့်ရောဖြူရေးဆွေตะมี้ကတော့ตะบ้องมาตะบ้องပဲသိပါတယ်ဆွေရေးဒါကြောင့်လေตาလေးจ้องပြရနဲ့ตะมี้ပပနဲ့ตาလေးတို့ကိစ္စကိုဆက်ချင်းဟိုစီစဉ်တော့มาအဲ့ဒါကြောင့်အကူอ่ะตาနဲ့ตะมี้ကိုရင်းနှီးအောင်လုပ်ကြဖို့လိုတယ်ဖို့လားအေးဖြူပြောတာလည်းဟုတ်တာပဲစိတ်ချအန်တီဖြူပပလေးအန်တီဖြူတို့အိမ်ကိုနေတိုင်းလာနေမယ်ပြီးတော့ကိုတပောင်းရေကူးသွားတဲ့နေရာကိုလည်းအမြဲလိုက်သွားမယ်။အေးကောင်းတယ်ကောင်းတယ်တိတ်ကောင်းတယ်သမီးရေလိုက်လိုက်။အိုးကဲစကားတွေကောင်းနေလိုက်တာသမီးဆိုင်ကျင်အောင်ရောက်ပြီ။မီအေးရေမီအေးရှေးမမသမီးမွေးပြေထားလိုက်ပါ။ဒေါခင်မပြုတ်တောင်စကားဆူဆဲမှာဖုန်းတန်လေးကြားလိုက်ရ၍ပျော်ရွှင်မြူးခိုက်သွားပါတယ်။တက်ဆက်တဲ့လေဒေါ်မိုးပပဆွေတို့သမီးကိုလက်ကပြ၍ဖုန်းလေးကိုတောင်းရောက်နားထောင်လိုက်ပါတယ်။ဟယ်လိုမမဖြူကျွန်တော်မင်းတနာတီပါ။အော်အင်းပြောလေဖြူနားထောင်နေပါတယ်။ကျောက်ခေမဖြူမှာတငယ်ချင်းသားမိစီတစ်ချက်များဝေ့ကြည့်ရင်လည်းစကားကိုအစဉ်ပြေအောင်ပြောရပါတယ်။ပြောစရာတော့ထူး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 မရှိပါဘူးဗျာ။မမဖြူကိုတိတ်တရီရလို့ဖုန်းဆက်လိုက်ကြပါ။မမဖြူနဲ့တွေ့ကျင်ပေမဲ့အလုပ်တွေများနေလို့မလာဖြစ်ဘူး။အဲ့ဒါကြောင့်ဖုန်းမဲဆက်လိုက်တာ။အော်ဝမ်းသာပါတယ်။ဖြူလည်းအခုတငယ်ချင်းရောက်နေလို့အဲ့ခံနေရလေ။ညကျရင်တော့တငယ်ချင်းကိုအဲ့ခံရင်မိသားစုပြင်မှာညစာသွားစားမလို့။ဟုတ်လား။ဘယ်မှာစားမှာလဲမမဖြူ။ကျွန်တော်လာခဲ့မယ်။မမဖြူနဲ့လာတွေ့ကျင်တယ်။မမဖြူကိုခဏလေးဖြစ်ဖြစ်တွေ့ရရင်ပဲကျင်းနေပါတယ်။တပတ်မှမင်းတနာတည်းရဲ့စကားတွေဒေါခင်မာပြူတယောက်ပဝင်ဝယ်ပစုံစိတ်ကလေးတွေထောင်းတောင်းမကခုံသွားပါတယ်။ဒုံမိုးပပဆွေတို့တာမီမရိပ်မိအောင်လဲဟန်လုံးရည်နေရပါသေးတယ်။မှန်ပါတယ်။တပောင်းကုမ္ပဏီတိုက်ကြီးမှာဒေါခင်မာပြူတယောက်ရှင်းခုံလှုံရှားမှုတွေနဲ့သဘောကျမနှောများကချင်းနူးရွှေမြူမစုံရှိနေတဲ့ချိန်များမှာတော့တားတော်မောင်ဖြစ်သူရွှေမင်းသားလေးတပောင်းကလည်းရေကူးကံမပြန်ကျုံးနဲ့ဝင်တွေ့ရင်ကြည်ကြည်နူးနူးစကားတွေဆိုပြနေသေးပါ။ဒီနေ့ကိုတပောင်းရေကူးကံပြန်လာတာလား။စောသားပဲနော်။တမင်စစောပြန်လာတာလေကျွန်းစီဝင်မှုအတွက်ကျွန်းစင်ပြေရလာလို့တမင်ဝင်လာကြည့်ရ။ဩကျွန်းစင်ပြေပါတယ်။တငယ်ချင်းခင်စုကကျိုးရောက်လာလို့အဖို့ရတယ်ဆိုပြီးပြောနေသေးတယ်။အေးဟုတ်တာပေါ့လေ။ဒါနဲ့အခုကျွန်းဆောင်မွေးဖြစ်ပြီးရင်ဘာဆက်လုပ်မယ်စေကူးထားလဲ။ကျွန်းအလုပ်ရှာမယ်လေ။ကျွန်းဘယ်လိုအလုပ်မျိုးလုပ်ချင်တာလဲ။ကျွန်းကစားသောက်ဆိုင်ရောက်လာပြီးစိတ်ဝင်စားတယ်။စားသောက်ဆိုင်မှာလုပ်မယ်ပေါ့။ဟုတ်တယ်။တချင်းဆိုတာတွေဘာတွေတော့မဟုတ်ဘူးနော်။ကျွန်းကတချင်းတော့မဆိုတတ်ဘူး။အချက်ပြုတ်ပဲရတယ်စီစဉ်ကြကြကြံပေးနိုင်တယ်ကျုံးပညာရည်ချင်းနဲ့ကောင်းနာထိုင်လည်းရတယ်ကိုပိုင်မလုံးနိုင်သေးတော့သူများရဲ့လုံသမားဖြစ်လို့ပြီးပညာရည်ရအောင်မယ်ကိုပိုင်လုံးနိုင်တဲ့အခါကျတော့ကိုပိုင်စားသောက်ဆိုင်ကျုံးဖွင့်မယ်ကျုံးရဲ့ပညာရည်ရောရတယ်လေအလုံးလုံးရဲ့ဝေးသိမ့်မယ်တက်တော်မှာပေါ့ဖွဲ့လေရစီးပွားရေးလည်းတက်ပေါ့ဟမ်ကျုံးရဲ့စိတ်တက်လေးကိုတော့ကိုတကယ်လေးစားမိပါရဲ့ဗျာဒီလောက်ကြီးလဲကျုံးအောင်မဟုတ်သေးပါဘူးလေကျုံးတို့ဘဝမပြည့်စုံသေးတော့ဒီလိုပဲကြိုးစားနေရမှာပဲဒါပေမဲ့ဘဝကိုကြိုးစားရုံကန်နေရတော့ကျုံးမကြောက်ပါဘူးသားပြည့်ကျွန်းပါအောင်ကြောက်လေအတူရောင်မိတ်ဆွေတွေကိုကို့အမရည်ညွှန်းနေရသလားဒီလိုမင်းဟာကို့ကိုကိုမြုံလို့လားကျွန်းကတကယ်စကားတက်တယ်မင်းဆရာမဖြစ်နေဘူးလားကဲကျွန်းအရှုံးပေးလိုက်ပြီဒါနဲ့ကျွန်းစရရောရရလားကျူရှင်ပမာယူလေဘာကျူရှင်မှမယူဒီလိုပဲတငယ်ချင်းတွေနဲ့အတိုင်းမီမီစတူတူပဲကြက်တယ်တော်လိုက်တာဟုတ်တယ်ကိုလည်းကျွန်းလို့ပါပဲဒီကနေ့ထိကိုဘေးကျူရှင်မှမတက်ခဲ့ဘူးအပြုံးချက်ချက်နဲ့စကားတွေတင်းတင်းတင်းပြောနေတဲ့တပောင်းမျက်နှာစီကျွန်းကြည့်မိပါတယ်။တပောင်းရဲ့တင်ကတင်းငိမ့်သိမ့်မွေပြီးအေးချမ်းနဲ့ကျွန်းတင်ပါတယ်။တပောင်းရဲ့ပြုံးကချောမောတလောင်လွန်စာနုပြိုပြီးတော့လက်ဆက်တဲလို့လဲကျွန်းမြင်ပါတယ်။ဒီအတွက်ကျွန်းဝင်ခံရမိဆိုရင်တော့တပောင်းကိုမြင်နိုင်တပောင်းကြောင့်ကိုတွေးမိတာတွေးမြင်နိုင်နဲ့ကျွန်းဝင်ခုံရပါတယ်။စိတ်လှုပ်ရှားရပါတယ်။ပျော်ရွှင်ကြည့်နူးရပါတယ်။ကျွန်းဟင်ရှင်ဟမ်ကျွန်းဘာကြီးတွေးနေရလဲ။ကိုတပောင်းအဲ့လေဘာမှမတွေးပါဘူး။ကျုံးမညာတက်ပါဘူးလေမညာတက်ဖဲညာလာလေးကတကယ်ချစ်ဖို့ကောင်းတယ်။အိုးကျိုးရက်သွားကမျက်လွှာလေးတိမ်သွားပါတယ်။ကျုံးကျုံးမထူပါကျုံးကောင်းလေးပူရင်ငုတ်သွားပါတယ်။ကျုံးတပောင်းထက်ခေါ်ရင်လည်းကျုံးမင်းနှခွက်လှလှလေးမှလက်ညှိုးလက်မနဲ့မှကခေါ်ပါတယ်။
ကျုံမျက်နှာလေးမော်လာပါတယ်သူတို့အကြည့်ချင်းစုံစည်းသွားရပါတယ်အတန်ကြာတဲ့အထိစုံစည်းနေဖြစ်ကြပါတယ်နှုတ်ဦးသားမှာရင်းနှီးလှူရှားနေကြရပါတယ်တအူးရဲ့နှလုံးခုန်တန်းကိုပဲတအူးကကြားနေရတယ်လို့ရှိပါတယ်နှလုံးသားချင်းချိန်မှု၍ချစ်ရင်လူတွေမျက်ဝန်းစုံနေတဲ့သူတို့တအူးကိုတအူးအတန်ကြာကြာမိမောကြည့်နေပြီးကမှကျုံကိုချစ်တယ်ကိုယ့်ရဲ့ချစ်ကိုယုံမှာပြီးတော့ကိုဟာဘလို့လူလဲဆိုတာလဲကိုယ့်ရဲ့ကြောင့်မှကျုံကြိုက်တယ်လို့စုံစမ်းနိုင်ပါတယ်အိုးကျုံအဲ့လောက်ထိတော့လမ်းမလုံနိုင်ပါဘူးနော်ကျုံကိုမယုံရင်ပြောတာပါကျုံကိုတိတ်မြတ်လို့ရဲအဲ့ဒါကြောင့်လဲကျုံနောက်မှာကိုအမြင်ရှိနေတာပါကျုံလည်းတတိထားမိရဲ့ထင်ပါတယ်သူ့စကားများတဲ့ကျုံပြုံးနေလိုက်ပါတယ်ကျုံပြုံးလေးကလွန်စာလာပါချစ်စရာကောင်းတယ်လို့ကျုံရဲ့အပြုံးမှာမာနာကလေးတွေကလည်းလွမ်းနေတယ်လို့ပါကျုံကိုဖြေပေးပါလားအိုးဒီလောက်မြင်ရလားဟမ် sorry ကိုဆောင်ပါမယ်ဘယ်ထိဆောင်ရမလဲဘယ်သိမလဲကျုံကရောဘယ်တော့ဖြေပြန်ပေးမလဲမသိသေးဘူးမင်းကလေးဆိုတာစဉ်းစားနိုင်မှတန်ကားကြတာကောင်းပါပြီလေကျုံစင်းစားပါစင်းစားနေသေးတော့ကျုံစီကိုကိုမြင်လာမယ်နော်သူ့စကားမှာကျုံပြုံးနေလိုက်ပါတယ်ကျုံလက်ကလေးကိုသူစုပ်ကင်လိုက်ပါတယ်ကျုံမယုံမှာတို့တော်လေကျုံရဲ့မျက်နှာလေးကတော့ပြုံးတည်တည်လေးပါကဲအခုပြန်တော့ဟင်ပြန်ရတော့မလားဟုတ်တယ်ပြန်တော့ကောင်းပြီကိုပြန်မယ်မနေ့ပြန်ကိုလာမယ်နေ့တိုင်းကိုလာမယ်သူဆူလိုက်တဲ့ခါမှာတော့ကျုံကပချိုင်လေးနဲ့မေးဆိုင်လေးခွနေတဲ့အထိပြုံးရင်းနေလိုက်ပါတယ်သူလက်ပြနှုတ်ဆက်တော့ကျုံလက်ပြန်ရင်းနှုတ်ဆက်လိုက်ပါတယ်ဒီနောက်မှာတော့တပောင်းကជីជីနူးနူးကားလေးကိုမောင်းနေပြီးပြန်ခဲ့လေပြီဖြစ်ပါတယ်။ဟောတားပြန်ရောက်လာပြီ။ကဲလာတားနဲ့မမေမိတ်ဆက်ပေးအောင်မယ်။တိုက်တဲ့သူတပောင်းဝင်လိုက်ဒီနေ့အဲကဲမှာအဲ့တဲရီနဲ့ထိုင်နေတဲ့မိခင်ဖြစ်သူဒေါက်ခင်မပြူကတားကိုစီးကြိုကဆိုလာလေ၍တပောင်းကအလိုက်ထိုက်မိခင်ချိန်နေပြရပါတယ်။တားဒါလေးမမေရဲ့ချစ်ဆုံးတငယ်ချင်းတော်မိုးပပဆွေတဲ့ဟောတာလေးကဆွေရဲ့တဦးသီးသောသမီးချော်လေးပပလိုက်နဲ့ဟုတ်ကဲ့ခင်ဗျာကျွန်တော်တွေ့ရအောင်ဝမ်းသာပါတယ်။ထုံမြပြူစင်ချုံမတန့်ပြတ်နေတဲ့အာကစားသမားရွှေမင်းသားလေးကိုမြင်တွေ့ရခိုင်းမှာတော့ပပလိုင်းကလုံစာသဘောကျသွားရပါတယ်။ဘာပြောရမယ်မသိအောင်ပဲတပောင်းမျက်နှာချော့ချော့နုနုလေးစီကြီးကပပပြုံးနေဖြစ်ပါတယ်။ဂျီမိုလုံးနဲ့တပောင်းကလည်းအားလုံးကိုလေးစားသမှုနဲ့ချုံကိုကြည့်ပြီးအေးစက်တဲ့ပြုံးလေးတွေနဲ့ရှိနေပါတယ်။တောင်းတဲ့သမီးကိုကြည့်ပြီးနှစ်ဖက်မိဘနှစ်ဦးကပြေးကြည့်တဲ့သဘောကျပြနေပါတယ်။ကြည်စံဖြူရသားလေးကဖြူပြောလို့နာမည်သာကြားကြနေတာအခုလူတွေ့တော့မှဖြူသားလေးကထွားထွားခြားခြားနဲ့တကယ်ကိုချောတာပဲဆွေရီတာထွားဆိုရေကူးချံပြရလေတည်တိုင်းရေကူးကန်တွေနဲ့ကျောင်းနယ်ပဲချင်းကုန်နေတာအော်အေးပေါ်ဖြူရဲတာကကျောင်းမပြီးသေးတော့လေကျောင်းနယ်အားကစားပဲသွားနေရမှာပေါ့ကျောင်းပြီးတော့လေဖြူလုပ်ငန်းတွေကိုတာကဦးစီးပေးရမှာပေါ့ကွယ်ဒါနဲ့တာကကျောင်းပြီးကန်နေပြီလားဟုတ်ကဲ့ခမပြီးကန်နေပါပြီဝမ်းသာတယ်ကွယ်တာကတော်လိုက်တာကျောင်းပြီးရင်ကိုပိုင်လုပ်ပဲလုပ်ကွယ်အခုကြည့်အနည်းဆွေသမီးကလည်းမိဘလုပ်တွေပဲဝိုင်းလုပ်တော့စီးပွားရေးကြောင့်နေဖို့နားလည်တာပေါ့ကွယ်။ဟုတ်ကဲ့။ပပလိုင်ကဘယ်တော့မှចောင်းပြရလဲခင်ဗျာ။ဘယ်ဘာသာနဲ့ចောင်းပြရလဲ။တပောင်းမေးမှာတော့တမီးနဲ့စလုံးမျက်နှာပြည့်ပြီးချိန်သွားကြရပါတယ်။ဟိုအင်းအဲဟိုလီပပကចောင်းမပြီးပါဘူးကွတပောင်း။ပပကစီးပွားရေးဘဝတနာပါလို့ចောင်းထွက်လိုက်တာကြပါပြီ။အော်ဟုတ်ကဲ့။ကျွန်တော်ကចောင်းပြီးသွားရင်ထင်လို့ပါ။စီးပွားရေးလုပ်တော့လဲစီးပွားရေးចောင်းတွေကိုကျွန်တော်တို့ထက်ပို့ပြီးသိမြင်တက်ကျွမ်းနေတာပေါ့ဗျာ။ဟုတ်ကဲ့။တမီးနဲ့ကွက်ကြီးကွက်ကြီးနဲ့အရှက်ပြေပပလိုင်ကဆိုပါရယ်တကယ်တော့ပပလိုင်ကညံထိုင်းတဲ့ပြင်ပညာရုပ်လည်းစိတ်ဝင်စားခြင်းမရှိ၍သူမသဘောနဲ့သူမရှစ်တန်းမှကြောင်းထွက်လိုက်ပါရယ်ကြောင်းထွက်ပြီးတော့မိဘစီပွားရေးကိုစိတ်ဝင်တစားနဲ့ဝိုင်းဝန်းကူညီသလားဆိုတော့လေမိဘစီပွားရေးလည်းစိတ်ဝင်စားတနေ့တနေ့တငယ်ချင်းတွေနဲ့လျှောက်သွားလေပတ်စားတောက်ပြောပါရင်ရေးလာဝါလာပင်နေတဲ့လူသားဖြစ်ပါရယ်အားနာပါရယ်ကျွန်တော်ခွင့်ပြုပါအောင်ခင်ဗျာပြောစံစကားမရှိတော့၍တပောင်းဆိုရင်လည်းအပေါ်တက်သူတတော်မယ်ပြူဒေါက်ခင်မပြူကတားချောက်လာမောင်တစ်ဖက်စီဆွဲကင်လိုက်ပြီးနေုံသားရဲ့မမေတို့အားလုံးဒီနေ့ညစာကိုအပြစ်မသွားစားကြမှာတားရည်သွားချိုးပြီးပြင်ဆင်လိုက်တော့နော်ဟင်ကျွန်တော်ကလိုက်ရမှာလားမမေအေးလေလိုက်ရမှာပေါ့တားရည်တားအရေးကြီးဆုံးစေတို့သားမိကိုအဲ့ခံရမယ်လေကဲကဲသွားတားရည်ချိုးပြင်ဆင်ပြီးပြင်ဆင်ခဲ့မမေတို့စောင့်နေမယ်စောတော့စောပါသေးရဲ့ပြူရဲ့တားရည်အေးစစ်စစ်ပဲလုပ်ပါကွယ်ဟုတ်ကဲ့ပါခင်ဗျာဖေရုံကမှမိခင်ကမဆက်ကျင်မှုခဲ့တဲ့တပောင်းကအခုလည်းမိမိမလိုက်လို့တော့လေမိခင်သဘောကျကောင်းချင်းဖြစ်ခဲ့ရပါတယ်။မှန်ပါတယ်။မိခင်စိတ်ကိုလည်းတပောင်းကအတိဆုံးမှမိခင်ကဒါဆိုဒါမှဖြစ်လို့ဒီကိုဖြစ်ရမှဖခင်နဲ့ကြွေးရခြင်းအကြောင်းကလည်းမိခင်ရဲ့ဒေါသကြီးပြီးတကူကောင်းဆန်အတ္တကြီးပြီးမပြင်းထန်လို့တဲ့စိတ်သက်တွေကြောင့်လို့ဖဖနဲ့တော်လေးတို့ထံမှတပောင်းတိထားနားလည်ထားပါတယ်။ထို့အတွက်အရွယ်တင့်တယ်နေသေးတယ်မိခင်ကိုဖေဖေကိုစားဆောင်ရှောင်ရင်းတပောင်းကမိခင်စိတ်ချမ်းသာစေရအတွက်မိခင်ကိုအလိုလိုက်ပါတယ်။ဘာမဆိုလိုက်ရောပါတယ်။မိခင်စိတ်နဲ့တပောင်းပဲတော့ခါမှမဆန့်ကျင်ပါတနေ့ကျရင်တော့ဖေဖေမေမေတို့ပြန်ပေါင်းထုတ်နိုင်ရေးအတွက်လည်းတပောင်းကြိုးစားနေသည်လို့ဆိုကအမှန်ပါဟိုတယ်ကြီးတစ်ခုမှာညစာသာစားနေရပါတယ်ဒေါက်ခင်မပြူရဲ့အကြည့်တွေကကနာမငိမ့်တလို့တောင်းကြည့်မြောက်ကြည့်နေရှိနေရပါတယ်တနည်းဆိုရတော့ဒေါက်ခင်မပြူကတဦးတည်းအောင်မျောလင်းဆောင်စားနေတယ်လို့ပါ
တော်ခင်မပြူကစားတော့ရင်တားနဲ့တငယ်ချင်းတို့တာမိကိုလောကုပြူကစကားတွေတာပြောနေရပါတယ်တော်ခင်မပြူရဲ့စိတ်တွေကမငြိမ်မသက်ဖြစ်နေသေးဖြစ်အားကြားတဲ့အခါမှာတော့တားချောနဲ့တငယ်ချင်းဖြစ်သူဒေါ်မိုးပပဆွေတို့ကအကဲခဲရိပ်မိလာကြပါတယ်ဖြူဟင်ဘာလဲဆွေစားလေဘာမှအုံးမလဲလူရာတွေအားလုံးမှာတော့ဖြစ်ဖြစ်ပဲစားအေးစစ်စစ်ပေါ့အင်းမဖြူရဲ့ဆွေရအေးစစ်စစ်ပါပဲဖြူကိုကြည့်ရတာကနာမငြိမ်တလို့တရားရောက်ကိုပဲမျှော်နေတယ်လို့ဖြစ်နေလို့တော်တော်မောင်ကိုလူကျော်လေးကမိခင်အားမိသောမဝေဖန်သုံးသပ်မဆိုးတော့လေတငယ်ချင်းဖြစ်သူတော်မိုးပပဆွေကမနေနိုင်တော့လို့တငယ်ချင်းချင်းချင်းမို့လေပွလင်းစွာမိလိုက်လေ၍တော်ခင်မပြူကတစ်ချက်များရှက်တယ်လို့မျက်နာပြတ်သွားရင်က"အော်မဟုတ်ပါဘူးဆွေရဲ့ဖြူမိတ်ဆွေတယောက်လည်းဒီကိုလာမယ်ပြောထားလို့ရှာကြည့်ရပါ"မိခင်ထံမှကြားလိုက်ရတဲ့စကားအတွက်တပောင်းကစားနေရင်မှစိတ်ထဲထင်ကနေဖြစ်သွားရပါတယ်။တစ်ဆက်ထဲမှာပဲမိခင်ထံမသိမသာတပောင်းကြည့်ပြရပါတယ်။သို့တော့တပောင်းကတော့မိခင်ရဲ့တကြွလန်းဆန်းပျော်ရွှင်နေတဲ့မျက်နာကိုတွေ့မြင်ရ၍နှုတ်ဆက်ကနေပြစ်လိုက်ပါတယ်။ဖြူကလည်းမိတ်ဆွေကအမျိုးသားလားအမျိုးသမီးလားဆွေထင်ပါရဲ့နော်အမျိုးသမီးတော့မဖြစ်နိုင်ဘူးလို့ဘာလဲဖြူနဲ့စိတ်တူကိုယ်တူတယောက်တွေ့နေပြီမဟုတ်လားဟုတ်လားဖြူဟိုးဆွေကတော့ပြောတော့မယ်ကွယ်ဖြူတို့ကရိုးရိုးသားသားပါကိုထက်သာတဲ့စီးပွားရေးရှင်ကြီးနဲ့ကိုကပေါင်းထားရမှာပေါ့ဆွေရဲ့ဒါမှသူတို့ရဲ့စီကစီးပွားရေးနည်းပြပါတယ်ကိုရောက်မှာပေါ့မဟုတ်ဘူးလားအမလေးဖြူရဲ့ဒီတက်ပဲစီးပွားနည်းပြပါတယ်ပို့ချနိုင်မဲ့သူကဘသူမို့ရောကွယ်ပြောပါဦးအမလေးဆွေကိုဖြူကလည်းပြောပြလိုက်ချင်တယ်မှာအယမ်းပါနော်ဆွေလည်းသိရင်သိမယ်မသိရင်တော့ကြားတော့ကြားဘူးမှာပေါ့ဟိုမဟာတနာသူကုမ္ပဏီပိုင်ရှင်ကိုမင်းတနာထေးဆိုတာလေဟင်အဲ့ဒီကုမ္ပဏီပိုင်ရှင်လားဖြူအင်းလေဟဲ့ဒါဆိုရင်တော့ဖြူကုမ္ပဏီတော့ကန်စတာမြင့်လာအောင်မှာပေါ့ဝန်တာစားတဲ့င်းပဲဖြူတို့ဘယ်လိုသိကြတာလဲဆွေကြားဘူးတာတော့အဲ့ဒီမင်းတနာထေးဆိုတာသူ့အကူဝင်းသူရာအီထဲပို့ပြီးထက်တယ်တဲ့မမာနာလည်းရန်ကြီးဆိုပဲတော်ရုံကတော့ဘာကြီးပဲဖြစ်နေဖြစ်နေလှည့်အောင်ကြည့်တာမဟုတ်ဘူးတဲ့ဟုတ်တယ်ဆွေဖြူနဲ့တော့တော်တော်လေးကိုအကြောင်းတင်နေတာပဲကောင်းရင်ဝင်ကြတဲ့အပြုံးလာလာလေးနဲ့တော်ခင်မပြူပြုံးရင်းဆိုပါတယ်။တပောင်းကတော့မိခင်မျက်နှာချော့ချော့စီကြည့်ပြီးတော့ရင်ထဲမကောင်းသလိုစိတ်ထဲချင်းသလိုပြင်းကြီးကမိခင်ကိုလည်းမပြောဝင်မပြောရပဲနဲ့မိခင်စိတ်ညစ်ညူသွားမိကိုလည်းအလွန်ဆိုးသည့်သားလေးမလေးမို့တမမဝါရင်တွင်ကြိတ်ကြကနှုတ်ဆက်ရွေပဲနေပြရပါတယ်။ဘသူတွေပါပဲဖြစ်နေဖြစ်နေပပလိုက်သည်ကအကြည်နူးဆုံးနဲ့ပျော်ရွှင်ဆုံးရှိကစားတောင်းရင်တပောင်းရဲ့နှုတ်ပြုံချုံမှုတော့မျက်နှာစီတို့သာအချိန်ချင်းခုတ်ကြည့်ရင်ရှင်တွေခုန်နေရပါတယ်။ဟင်တာဖဲလေခဏပါမမေဆုံရင်နေရာမှာတပောင်းထသွားလိုက်ပါတယ်။ပပလိုက်မှာတပောင်းထတာရင်စိတ်ထဲအားမလို့အမရဖြစ်ကြရေးခဲ့ရပါတယ်။ဖြူ။ဘာလဲဆွေ။ဖြူရဲ့သားတော်မောင်ရှင်မှာသတိလဲထားအောင်နော်။ဘာမှဖြစ်ပါဘူးဆွေ။ဖြူတို့သားမိမှာဖြူထွက်တာဒီကသားပေါ်မှာဖြူကဩဆာလွန်ပြီးသား။သားကဖြူကိုတိတ်ချစ်တာ။ဖြူစိတ်ဆင်းရဲဖို့ဆိုရင်တဲတပုံလေးတော့သားကမလုပ်ဘူး။အေးဟုတ်တယ်။ခုလဲသားကဖြူကိုဘာတခွန်းမှမမဟာဘူး။သူခမရအေးစိစိပဲနေရှာတယ်။မိခင်ကိုတိတ်ချစ်တာတော့တအားပေါ်နေတယ်။အော်ဖြူဖြူလူများရောက်နေပြီလားမသိဘူးဖြူနေနေဟိုဘက်ရှောက်ကြည့်လိုက်ပါလားအေးအဲ့ဟာပဲဖြူလဲစဉ်းစားနေတာချိုးခိုက်မှာပဲဟိုတယ်ကြီးရဲ့ပေါ်တူဂီအောက်တို့နောက်ဆုံးမကာလာလာကြီးတစီကညိတ်ကနေထိုးရလာပါတယ်ဟိုတယ်ဝန်ထမ်းတွေကကာတက်ကကိုဖွင့်ပေးလိုက်တဲ့နေ့ကာတက်မှာရွှေမင်းသားကြီးမင်းတနာထီကစမတ်ကြကြော့မော့စွာဆင်လာခဲ့ပါတယ်ထို့နောက်မှာတော့မင်းတနာထီကဟိုတယ်အတွင်းသို့ကြော့မော့စမတ်ကြရဲ့ခြေလန်းတွေတလန်းချင်းကြီးကဝင်ရောက်လာခဲ့ပါတယ်ညစာစားတောင်းနေတဲ့အခန်းသို့ရောက်မှာတော့ထင်ပေါ်တဲ့စပွဲတနေရာမှာစတိုင်စမတ်ပြင်းနေဝင်ရောက်ထိုင်လိုက်ပါတယ်။ဟင်ဌနာဒီမှာကိုတယောက်ထဲလိုက်ရင်မမဖြူတော့ဟိုတွေ့နေရစပွဲမှာထိုင်နေကြတာဌနာဟောဘယ်တော့ကရောက်လဲ။ကျွန်တော်သိပါတယ်ကျွန်တော်ရောက်နေရလဲကြာပြီမမဖြူကျွန်တော်တစ်ချိန်လုံးစောင့်ကြည့်နေတာ။အော်ဌနာရေမမဖြူစီလာခဲ့ရောပေါ့မမဖြူတငယ်ချင်းတာမိနေရောမမဖြူတာနေပါမိတ်ဆက်ပေးမှာပေါ့အခုသွားမလားရင်မမဖြူမိတ်ဆက်ပေးမယ်မတော်တော့ပါဘူးမမဖြူကျွန်တော်ပြန်တော့မယ်မမဖြူပဲကျွန်တော်လာကြည့်တာမမဖြူနဲ့တွေ့ပြီဆိုတော့ကျွန်တော်ကြည့်နေပြီဒါမဲ့ကျွန်တော်မမဖြူကိုပြောစရာရှိတယ်ကျွန်တော်ဖုန်းထက်ဆက်မယ်ဒီညလာရင်ရင်ကုန်လှူရှာမြို့သူစာမေးလိုက်တယ်ဒေါက်ခင်မဖြူရဲ့စကားကိုမင်းထနာထေးကထုံမိမရဲ့ရှင်ဟာထိုးပေါက်မြင်လိုက်တယ်လားနားလေတဲ့သဘောနဲ့တနာလိုက်ပါပြီဟုသောသဘောနဲ့တစ်ချက်များစိုက်ကြည့်ပြီးပြောရင်းကောင်းကြီးပြလိုက်ပါတယ်မမဖြူဟာအခုမပြန်သေးဘူးမမဖြူပြောင်းမယ့်ချိန်ကိုကျွန်တော်ခံမှန်းတတ်ပါတယ်ကျွန်တော်ဖုန်းဆက်မယ်မမဖြူဆောင်နေပါကဲကျွန်တော်သွားမယ်အင်းကောင်းပြီတနာမမဖြူတနာစီအောင်ဖုန်းကိုမျှော်နေမယ်နော်မရင်မပြုံးနဲ့သူကောင်းညိတ်ပြီးဒေါက်ခင်မဖြူရှေ့မှလန့်ထွက်သွားလိုက်ပါတယ်မြင်ကွင်းကသာရှင်းရှင်းထင်းထင်းကြီးမြင်တွေ့ရတော့လေအတိတ်ပဲကိုတော့ဘာမှမသိရတဲ့တပောင်းရင်ထဲမှာတော့အော်မိမိရဲ့ဒီလူချောကြီးရဲ့ဟန်ရဲ့အောက်စကားတွေရဲ့အောက်အကြည့်တွေရဲ့အောက်မှာမိမိသားရနေမျောရတာဘာမှမဆန်းပါဘူးလေဟင်းဒီလူချောကြီးကငါထက်ကြီးရင်ငါးနှစ်၆နှစ်လောက်ပဲကြီးမှာမိမိချက်လေငါးနှစ်၆နှစ်လောက်ငယ်မှာပဲလလို့စင်မှာမိမိကျင်ညာမှုတွေရမှမှန်ပြီမဲ့ကြာလာတဲ့ခါတော့နာကျင်မှုတွေကိုမိမိခံစားရလိမ့်မယ်။အဲ့ဒီခါမိမိခံစားနိုင်ပါမလားမိမိရဲ့ကျွန်တော်ရင်လေးတယ်။ကျွန်တော်စိုးရိမ်တယ်။ဘာကြောင့်လဲဆိုတော့ဒီလူချောကြီးကအဖက်ဖက်ကအင်အားကြီးနှုတ်လို့ပါမိမိရဲ့။ယောက်ျားချင်းမို့သူ့ရဲ့အင်အားတွေကိုကြည့်ရတယ်ကျွန်တော်မြင်နေမိမိ
ကျွန်တော်ဆူတောင်းရတော့မှာပေါ့တိရွှေမင်းသားကြီးရဲ့အကျင့်အရီကိုသာမိမိသက်ဆုံးတိုင်ရပါစေလို့ဖေဖေကျွန်တော်ရဲ့ကြိုးစားမှုတွေအလကားဖြစ်ကုန်ပြီပေါ့ဖေဖေရဲ့ကျွန်တော်ကမိမိကိုတိတ်ချစ်တဲ့သားမို့မိမိစိတ်ချမ်းသာပြီးပျော်ရွှင်တာကိုသာမြင်ချင်ပါတယ်ဖေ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 နဲ့မိမိရေစက်မကုန်သေးတော့ပြန်ဆုံပါပါဖေဖေရဲ့ချက်ပေါင်းရင်ထဲမှာ၆သိမှုတွေနဲ့စုံနေခြင်းဖြစ်ပါတယ်မှန်ပါတယ်ခုနကမလန်းမကန်မှာပဲမိခင်နဲ့ဆွမ်းဆောင်မှုတွေတစ်ခုလုံးလွှမ်းနေတဲ့ရွှေမင်းသားကြီးမေတ္တာတွေကိုမြင်တွေ့လိုက်ရလေမိခင်စိတ်ကိုသိမြင်နားလည်လိုက်ရပြီဖြစ်တဲ့တပောင်းကထိုညကအိမ်ပြောင်းတဲ့တည်းရှင်နေမလန်းမှာတုတ်တိုင်ပဲမိခင်ရဲ့ပျော်ရွှင်မှုနဲ့စိတ်ချမ်းသာမှုကသာအဓိကထားလိုက်ရဖို့ရန်လည်းဆုံးဖြတ်ချက်ကရှိပြီးသားပါတာမိမိပါတာအိပ်ပြီလားမိမိတာနဲ့စကားနဲ့ပြောချင်လို့စားလဲမကြက်နိုင်ဘာမှမမတွေးနိုင်အောင်မိခင်စိတ်ကြောင့်ရင်ထဲမှန်းကြက်နေရှာတယ်တပောင်းကတော့တကားခောက်တန်နဲ့မိခင်စကားတန်ကြောင့်မိမိရဲ့ညှို့နှဲ့နေတဲ့အတင်းကိုပြင်ဆင်ပြီးတော့စာချက်ဟန်ဆောင်တုပ်ကိုကောက်လန်ထားလိုက်ရင်ကမိသေးပါဦးမမေဝင်လာလေသူ့စကားဆုံးမှာဒေါက်ကင်မာယူကလောက်ပါတဲ့ညဝေးဝေးဆောင်လေးနဲ့အခန်းထဲသို့ဝင်ရောက်လာပါတယ်။တပောင်းကမိခင်ထံလန့်ကြည့်လိုက်ပါတယ်။မိခင်ရဲ့အတင်းကပျော်ရွှင်နေပါတယ်။မိခင်လက်တွေလည်းဟက်ဖုန်းလေးကိုကင်လာတိကိုသူတွေ့လိုက်ရပါတယ်။တာပြားမမေဒီနေ့လာတဲ့ဆွေသမီးလေးပပလိုက်နေတဲ့တားနဲ့ပေးစားဖို့မမေတို့တငယ်ချင်းတွေအောင်သဘောတူပြောဆိုထားတယ်တားရဲ့။ဟင်ပြားဟာလေတာမမေစီစဉ်တာကိုလက်မခံနိုင်ဘူးလားဟင်ဒီမှာတာမမေရတာဖေဖေကြောင့်လည်းစိတ်ဆင်းရဲခဲ့ရပြီအခုတခါအရွယ်ရောက်ပြီးပညာဆုံးလာတဲ့တာကြောင့်မမေထက်တခါစိတ်မဆင်းရဲခြင်းဟုတ်ဟိုမဟုတ်ပါဘူးမမေရဲ့မမေလည်းစိတ်မဆင်းရဲစေရပါဘူးမမေစိတ်ချမ်းသာတာကိုပဲကျွန်တော်လည်းမြင်ချင်တာပါပဲဒါပေမဲ့ကျွန်တော်ကြောင်းလည်းမပြီးသေးဘူးအိမ်တော်ရုပ်လည်းအခုချိန်မှာစိတ်ဝင်စားသေးလို့ပါအင်းမမမေကလည်းအခုလောလောဆယ်ကြီးတားတို့ပေးစားမှာမဟုတ်ပဲတားတို့သဘောတူထားရုံပါပဲကွယ်ကျွန်တော်ကြောင်းပြီလို့မမေလုပ်ငန်းမှာကျွမ်းကျင်အောင်နှစ်နှစ်သုံးနှစ်လောက်လုပ်ပြီးမှလက်ထပ်ဖို့စဉ်းစားပါမယ်မမေ။ကောင်းပြီလေ။တားပြောတော့မမေလက်ခံမယ်။အမေစကားကိုလည်းတားနာထောင်ရမယ်။တားမမေကိုကတိပေးရမယ်။မမေသဘောတူတဲ့မိန်ကလေးကလွှဲရင်တားပဲမိန်ကလေးကိုမှလက်မထည့်ရဘူး။မယူရဘူးဆိုတဲ့ကိစ္စမမေကိုပေးပါ။မမေစကားကြောင့်တပေါင်းရင်လေးသွားရပါတယ်။မမေရဲ့တဆူတော်စိတ်နဲ့ဒေါသကြီးပြီးမာနကြီးတဲ့စိတ်ကိုလည်းတပေါင်းသိပါတယ်။ထိုစိတ်တွေကြောင့်ပဲမမေကိုတပေါင်းမှာငငယ်ကလေးကချစ်ကြောက်ယူသေးခဲ့ရပါတယ်။ခုတော့မမေကသူ့အားစကားပြေချင်အောင်လာလေပါပြီ။သူမှာထွက်ပေါက်မရှိပါဒီအတွက်သူ့ဖို့လောလောဆယ်ထွက်ပေါက်ပြီးသူကကောင်းကျင်ကလေးပေးရတော်မူဖြစ်ပါတယ်ပြောလေသားမမေကိုကလေးပေးလေဒီမှာသားသားမချစ်သူတွေရည်စားရရှိတာဘာမှမမေမလိုချင်ဘူးနော်ဘာမှလည်းမမေမကြားချင်ဘူးအဲ့ဒါကြောင့်လေသားမရည်စားရှိလာတော့မမေမမေဘူးမမေစီစဉ်ထားတယ်လို့ပဲမမေဖြစ်ချင်တယ်မမေစိတ်ကိုလည်းသားတည်ဆုံးမယ်မဟုတ်လားသားမမေကိုကလေးပေးပါဟုတ်ကဲ့ပါမမေကျွန်တော်ကလေးပေးပါတယ်သူစကားပဲမစုံမမေလက်ထက်ကခံထားတဲ့ဖုန်းလေးကမိလာပါတယ်။မမေမျက်နှာကသူ့ထံမှာဂရိတောင်းနေတဲ့အတွင်းနဲ့လုံးဝခြာနာသွားပါတယ်။ရုပ်ကြီးလည်းပြောင်းလဲသွားပါတယ်။မမေကဖုန်းလေးကိုငုံကြည့်ပြီးမမေမျက်လုံးဆုံးကတောက်ပသွားရလေသည်မဟုတ်ပါလား။ကောင်းပြီသားမမေဝမ်းသာတယ်။ကဲမမေဖုန်းသွားပြောလိုက်အောင်မေ။စကားဆုံးမှာဒေါခိမာဖြူတယောက်သားဖြစ်သူကန်ထဲမှာထွက်ကသူမအေကန်စီတို့ပြန်ရောက်ခဲ့ပါတယ်။အခန်းထဲရောက်မှာတော့အခန်းတကားကိုပိတ်လိုက်ပြီးဟယ်လိုတနမမဖြူပါပြော။ဘာပြောမှလဲမမဖြူ။မနှောက်နဲ့ကွယ်တနပဲမမဖြူကိုပြောစရာရှိရဆိုမမဖြူကိုကျွန်တော်ဖုံမျှော်နေရမဟုတ်လားမှန်မှန်ပြောဟုတ်ပါတဲ့ရှင်ကဲကျင်းနေပြီလားတစ်ဖက်မှာမင်းတနတီရဲ့ခက်ပေါ်ပေါ်တွေ့တွေ့ရေတန်းကိုဒေါက်ကင်မာဖြူတယောက်တန်ရုံမခွဲနိုင်အောင်ဖြစ်နေပါတယ်တစ်ဖက်မှာမင်းတနတီကလည်းမိမိပြည်သင်းသမ ्या ဘောလုံးတိုင်းကဂုံးဝင်နေတော့မိကိုသိရှိပြီးသားဖြစ်၍နှီးဝင်နေရပါတယ်မမဖြူဟင်ပြောလေမမဖြူနဲ့ကျွန်တော်လက်ထက်မယ်ဟင်ဟိုဘယ်ဘလို့မမဖြူကိုလက်ထက်မယ်ဟုတ်လားတနဟိုဒီအဆင့်ထိတော့လုံးဝမျှော်လင့်မထားသေးကအမှန်မို့လုံးဝမယုံကြည်နိုင်အောင်ဖြစ်သွားရပါတယ်။အော်တုံလို့သွားရပါတယ်။မင်းတနာထေးကလည်းဒေါက်ခင်မာပြူအသေးထိမှန်သွားသေးကိုသိပြီးသားပါ။အချိန်ဆွဲပြီးတွဲနေရမိကိုညင်းငွေလွေခက်မြမြန်ပဲမင်းတနာထေးကလည်းအကောက်တဲဖော်လိုက်ချင်ပါ။လုံးစရာရှိတဲ့ကိစ္စတကူမြ мян လှုပ်ပြီးမြ мян ပြီးလေမြ мян နာရတဲ့သဘောနဲ့ဒေါက်ခင်မာပြူကပြင်မင်းတနာထေးရဲ့ချုံမမှုနဲ့ဂုံရှင်ဝါကလွေအချားပါကိုမှမသိပဲနဲ့မင်းတနာထေးရဲ့အတွင်းစိတ်ကိုသိရဖို့ကတော့ပို၍ဝေးပါတယ်။မမဖြူဘလို့လဲကျွန်တော်မမဖြူနဲ့အမြဲဆုံးလက်ထပ်ချင်တယ်တနာတနာမမဖြူကိုတကယ်ချစ်မမဖြူကျွန်တော်ကိုဒါတွေဘာမှမမေးပါနဲ့မမဖြူကျွန်တော်ကိုလက်ထပ်မထပ်ပဲအဖြေပေးပါမမဖြူသဘောတူတယ်ဆိုရင်ကိစ္စတွေကိုအမြဲဆုံးစီစဉ်မယ်ကောင်းပြီလေမမဖြူလည်းတတိရှိရှိပဲဆုံးဖြတ်လိုက်ပါပြီမမဖြူတနာကိုလက်ထပ်မယ်ဒါမှမမဖြူရဲ့မမေနဲ့ညီမလေးကိုတော့မနှက်ပြန်သွားအတိပေးရမယ်တနာဘက်ကရောအတိပေးရမယ်သူရှိလားအတိပေးရမယ်သူတော့ရှိရပါဗျာကျွန်တော်ကိုယ်နဲ့မကြီးပါကိစ္စတော့မရှိပါဘူးကျွန်တော်ကအတိပေးအောင်ပါပဲဟုတ်တယ်မမဖြူဘက်ကလည်းအတိပေးအောင်ကလည်းရင်အခြားပြဿနာမရှိပါဘူးဒါဖြင့်အတိပေးရမယ်သူတွေကိုအတိပေးပြီးရင်ကျွန်တော်တို့ရုံးချက်လက်မှတ်ထိုးကြမယ်ပြီးရင်ရင်းနှီးတဲ့သူတွေလောက်ညစာကြွေးလိုက်မယ်အင်းဓနသဘောပါဓနစီစဉ်ကောင်းပါတယ်ဒါဖြင့်ကျွန်တော်ဖုန်းချလိုက်တော့မယ်မမဖြူအိပ်ပြောင်းအိမ်နော်စကားဆုံးမှာတော့တစ်ဖက်မှာမင်းနနာတီကဖုန်းချသွားလေးပါပြီ
ထေပြုံးတယောင်ပြုံးနဲ့အစင်နာပြုံးအားခွဲခြားနိုင်စွမ်းမရှိရတဲ့ဒေါခင်မာဖြူတယောက်ကတော့ဂျင်းနူးပျော်ရွှင်မှုများအစဉ်အဆက်ပြပြီးတော့စိတ်ကူးရင်ချိပိတ်မှန်ကြီးတဲ့ကိုတောင်မုံမှန်တိဆောင်နေပြပါရတယ်။ဂျော်နင်းသာဖြူတယောက်တမမော်ဒီကိုတောင်ကြိတ်ချနေရပါတယ်။မြေပြေသူတပေါင်းချက်လက်ကြည့်လိုက်တော့တပေါင်းမျက်နှာလေးကမကောင်းရှာတဲ့ကိုတွေ့ရပါတယ်။တစက်ထဲမှာပဲမိမိရဲ့သမီးကြီးဖြစ
်ရှိပါတယ်။မိမိမွေးထုတ်ထားတဲ့သမီးမို့ဒေါ်နင်းသာဖြူကလည်းမိမိရဲ့သမီးကြီးစိတ်တက်ကိုတည်ဆုံငငယ်ကလေးကညီမလေးနှစ်ယောက်ရှိတာအကြီးဦးရဲ့စိတ်ကတခါမှမမွေးခဲ့ပဲနဲ့အငယ်ဖြစ်သူပေါ်အမြဲအနိုင်ယူတတ်ပါတယ်။လူတကာပေါ်မှာလည်းအနိုင်ယူရမှာပါ။မိမိလုပ်သမျှအမှန်မိမိပြောသမျှတွေသာအမှန်မိမိသဘောမိမိစိတ်တိုင်းကြဘာမဲ့ဆိုမိမိဖြစ်ချင်တာတွေဖြစ်ရမှမိမိပြောသလိုဖြစ်မှတကူကောင်းဆန်မှုသည်နေရာတကာအစွန်းထွက်လုံသည့်စိတ်ရှိသူတို့ကဲမှဖြူရပါခုလည်းပဲမိမိနောက်အိမ်တောင်ပြုမဲ့ကိစ္စကိုမိခင်နဲ့ညီမလေးစီလာပြီးတိုင်ပင်ဆွေးနွေးခြင်းမဟုတ်ပဲမိမိအိမ်တောင်ပြုမဲ့ကိစ္စအားပဲလို့အတိပေးရုံသာဖြစ်ပါတယ်တားပြစ်သူအနေနဲ့လည်းကန့်ကွက်ရမရပါဆန္ဒပြရမရပါတပောင်းလူသားမျိုးကလည်းမိခင်ကိုလွန်စွာချစ်တဲ့သားမိခင်စိတ်ချမ်းသာဖို့ကတော့အစဉ်ရှိရှိသည်သာဘာဖြစ်ဖြစ်မိခင်စိတ်ချမ်းသာရင်ပြီးပြီဖယ်သောခါကားများမိခင်နဲ့မဆန့်ကျင်မိခင်ကိုတိုက်ခတ်မလို့စိတ်ဆင်းရဲစရာရှိရင်တော့မိမိကစိတ်ဆင်းရဲခံလိုက်မည်ဖြစ်ပါတယ်မိခင်မသိစရာပါမိခင်အတွက်အမြဲလိုရင်းဆန္ဒတွေပြေဝနေစရာမိသားမျိုးဖြစ်ပါတယ်ထို့သို့သောအကြောင်းချက်တွေကိုပဲဖွားရဖြစ်သူတို့နင်းတာဖြူကလည်းသိပါတယ်သမီးဖြစ်သူရဲ့အတွင်းစိတ်ကိုလည်းသိပါတယ်တူတဲ့တော်မြေဖြစ်သူရဲ့ရှင်တဲ့ကခန်းဆောင်မှုတွေကိုလည်းတည်နေပါဗျ။သမီးငယ်ဖြစ်သူအပြိုကြီးစင်မာဖြူတန်းကြည့်တော့တူးချစ်ကလေးတန်းတနာကူနာတွေနဲ့ကြည်နေရှာပါဗျ။အမဖြစ်သူကိုလည်းစိတ်ပြက်ချင်းမပြောရခြင်းတို့ဖြင့်ကြည်ပြီးတော့မိခင်ထံပြည့်ရစိုက်ကြည့်ခိုင်းမှာတော့သားမိချင်းအကြည့်ချင်းဆုံသွားကြပါဗျ။ပြီးတော့မှဒါဆိုမမကကုံမင်းတနာထင်းနဲ့တကယ်ပဲယူတော့မှာပေါ့ဟုတ်လား။ဟဲ့မိစင်မနင်းကလည်းနားဝေးလိုက်ကြအခုငါလေးယူဖို့အတွက်ဒီလာပြီးအသိပေးနေတာပေါ့ဟဲ့အေးပါမိဖြူရဲ့ညီကိုလည်းဘသူကောင်းမှမကန့်ကွက်ပါဘူးမကန့်ကွက်ရဲပါဘူးဒါပေမဲ့ညီသေးချာကိုစဉ်းစားပြီးရလားဘာလို့စဉ်းစားရမှာလဲမမေရဲ့အခုညီယူမယ်ကောင်လေးကညီချန်ငယ်ပြီးရုပ်ကတော်တော်ချောတာဆိုဟုတ်တယ်လေအဲ့ဒါဘာဖြစ်လဲမမေဖြစ်တာမဖြစ်တာငါမသိဘူးတနေ့ညီဒုက္ခဖြစ်မှာဆိုလို့ပြောတာတတိပေးတာအမေ तू ကဖြူထက်ငယ်ပေမဲ့ तू ကလုပ်ငန်းကြီးရှင်မဖြူရကျင်နားလည်မှုတွေရှိတယ်စိတ်ဝင်စားကြတယ်ပြီးတော့တနာကမိမတွေနဲ့လည်းကင်းရှင်းတယ်အေးမိမတွေနဲ့ကင်းရှင်းတာတော့ဟုတ်ပါပြီဒါပေမဲ့တိတ်ကိုမာနကြီးရပဲလို့ပြောတတ်ကြနေရတယ်အော်စင်မရေ तू မာနကြီးတော့ပိုမကောင်းလား तू ကငါနဲ့တွေ့မှပြစ်ကြသွားတာနေမရဲ့အစွမ်းတတိတွေနေသိပြီမဟုတ်လားငါ့လိုမိမကလည်းတော်ရုံကိုစိတ်ဝင်စားတာမှမဟုတ်တာတားရဲ့ဖေနဲ့ကမိမတို့စီစဉ်လို့သားငါ့သဘောနဲ့ငါဆိုရင်ဒီလိုလူပြော့မျိုးစိတ်ကိုမကူကူကြည့်လေငါပြက်ပြက်ပဲမဟုတ်လားအမလေးမဖြူညီငါမီးလေးရှင်မှာညီကိုညီပါဝါရီယူမနေစမ်းပါနဲ့ဒါကကိုယူစရာကောင်းတဲ့အရာလားညီလို့မိမကိုမောက်ထုံးအောင်လို့လူတော်မှတီးမခံနိုင်တာအခုညီယူမဲ့လင်ကိုငါကြည့်လိုက်အောင်မယ်အမေဖြူတော့ဒီလိုမပြောပါနဲ့ကိုထုံးအောင်ဆိုတဲ့လူကအလကားလူပါသူ့လိုလူပြောလူညံလူဖြင့်တောက်ကိုဖြူကတားတယောက်ရတည်တည်ပေါင်းလိုက်ပြီလို့ဖြူကိုပြောင်းနှမျောနေရအေးမိဖြူညီအဲ့လိုအမြဲလက်မထောင်ပြီးအဲ့လိုလေတံမျိုးနဲ့အဲ့လိုစကားမျိုးတွေအမြဲပြောသွားနိုင်ပါစေလို့ငါဆုတောင်းပေးပါမယ်တော်တော်ပြီမေမေရေမေမေတို့စီလာလိုက်ရင်ဖြူကိုတယောဖို့ပဲတည်တယ်အဲ့ဒါကြောင့်ဖြူလေမေမေတို့စီကိုမလာချင်တာကဲတာတားနေကြဦးမလားမေမေသွားမယ်မိခင်ပြောကိုပဲတော့ခင်မပြူမခံနိုင်ပါဘရုံးကမှမခံခဲ့ပါစိတ်တူတူနဲ့နေရာမှထပြီးပြန်ဖို့ပြင်ဆင်ရင်တားတော့မောင်ကိုပါတဆက်တည်းဆိုဖြစ်ပါတယ်တစ်ပေါင်းမှာမိခင်စိတ်ဆိုးသွားတယ်ကိုစိုးရင်ချင်းတနာချင်းတွေနဲ့ကြည့်ရင်မမေမမေစိတ်ဆိုးပြီးကားမောင်းလို့မဖြစ်ဘူးကျွန်တော်လိုက်ပို့ပေးပါမယ်ဖွားဖွားတီတီကျွန်တော်တော့မှပဲအေးစိစိလာခဲ့ပါဦးမယ်နော်ခွင့်ပြုပါဦးကောင်းပြီသားလေးကောင်းပြီမီးလေးရေနှုတ်ဆက်ပြီးသားမီးနောက်မှာကားမောင်းထွက်သွားလေးပါပြီဟေးခတ်တယ်ခတ်တယ်မိဖြူနေတော့ရှေ့လျှောက်တော်တော်ခတ်အောင်မယ်သမီးရေမမေရေဇင်မာကတော့သားလေးကိုပဲသနာတယ်သားလေးရဲ့မျက်နှာလေးကဒေါသမောဟရဲကင်းပြီးဒုညက်တိမ်မွေးလိုက်တာစိတ်မကောင်းတာအောင်မှသူ့မိရှိမှစိတ်မကောင်းမှုမပြောချောင်။ဟုတ်တယ်။ငါမီးလေးဟာတကယ့်ကိုအေးဆေးတဲ့ကလေး။မျက်နှာလေးဟာအမြဲအေးစက်နေတာပဲ။သူ့မိမိဖြူကြောင့်ကလေးကစိတ်ဆင်းရဲနေရှာတယ်။ငါမီးလေးမျက်နှာပေါ်မှာပေါ်လင်းနေတယ်။ငါမီးလေးပဲငါတနာတယ်။မောင်ထွန်းတော်ကလည်းသူ့ကိုတိတ်ကြောက်တာ။ဒီမိဖြူတယောက်ကတော့ဘယ်ချိန်ကြမှသူ့ရဲ့တလွဲမာနာတွေကြောင့်လည်းမသိတော့ပါဘူးသမီးရဲ့။စိတ်ပြက်စိတ်ဆင်းရဲလာစွာဖြင့်တာမီးနေအောင်စကားရည်ဆိုရင်နောက်ဆုံးတမမောကြီးများအားပြိုင်တူချမိလိုက်ရပါတယ်။ဟင်ဘာဘလို့ညီညီ
မင်းလက်ထက်တော့မယ်ဟုတ်လားခိုင်ရင်မေးပါဦးဒီမှာမင်းမောင်ကလက်ထက်တော့မလို့တဲ့မောင်လာပြောနေလို့ဟင်ဟုတ်လားတနာမင်းကကူပြောတာတကယ်ပဲလားဟုတ်မှလည်းလို့ပါတနာရဲ့ဘာလဲမိမမရမှာဆိုလို့ရတရားချရလားမင်းလောက်မိမဆိုတာဂျိုးနဲ့လားလောကကြီးမှာမိမတွေမရှိတယ်လို့နေနေတက်တဲ့သူကမြန်အခုမိမယူမယ်ဆိုတော့နည်းနည်းပါပါရှင်းလင်းစမ်းမအောင်ငါမောင်ရဲ့ညီဖြစ်သူမေတ္တာတိတ္တမှာလက်ထက်ရဲစကားကြားလိုက်ရတဲ့အကူဖြစ်သူနဲ့မကြီးဖြစ်သူဆန်းစပယ်ခိုင်တို့ဇနီးမောင်နှံကကပ ahu လူတို့မိကိုစားတည်၍အံ့ဩကုန်နိုင်ပွဲအရာလိုဖြစ်သွားကြရပါတယ်ကိုကိုနဲ့မမလည်းကျွန်တော်အတိပေးပြောပြန်တော့လဲတမျိုးဗျာမတမျိုးပါနဲ့ညီညီရညီညီတကယ်လက်ထက်မှာနော်ခတ်လိုက်တာကဲဒီမှာကိုကိုတပတ်ခါအင်ကာနေကျွန်တော်နဲ့9နိုင်မှာရုံးချက်လက်မှတ်ထိုးတော့မှာကဲယုံပြီလားအားလုံးပြည့်စင်ထားပြီဟင်ရုံးချက်လက်မှတ်ထိုးမှာဟုတ်လားနေပါဦးအခုညီညီယူမဲ့မိမအောင်လဲပြောပြပါဦးမိန်းကလေးမဟုတ်ဘူးမိန်းမလက်အဲ့ဒီမိန်းမကတခုလက်မှသားလူပြူတောင်လဲရှိတယ်ဟင်ညီညီမင်းဟဲ့ညီညီဘလို့ဖြစ်လို့ကျွန်တော်ကိုကိုရောမမပါဘာကြောင့်မှမမေးပါနဲ့ကျွန်တော်အဲ့ဒီမျိုးသမီးကိုလက်ထပ်တာဘာမှမခက်ခဲဘူးအပန်းလည်းမကြည့်ဘူးမဟုတ်သေးဘူးညီညီကိုကိုမေးတင်တာဟာညီညီသူ့ကိုတကယ်ချစ်လို့လက်ထပ်တာလားဆိုတာကိုကိုကျွန်တော်ပြောတာဟုတ်တယ်မဟုတ်လားကျွန်တော်ဘာမှမမေးပါနဲ့လို့ကျွန်တော်လည်းဘာမှဖြေမှာမဟုတ်ဘူးတခုပဲပြောမယ်ကျွန်တော်သူ့ကိုလက်ထပ်ရမယ်ပြီးတော့ရင်းနှီးတဲ့သူလောင်းနည်းနည်းခေါ်ပြီးညစာဖိတ်ကြည့်လိုက်မယ်အဲ့ဒီပွဲကိုကိုကိုနဲ့မမတို့တက်စရာမလိုဟင်အကိုဖြစ်သူဝင်းသူရအေးနဲ့မကြီးဖြစ်သူဆန်စပယ်ခိုင်တို့မှာသူ့စကားတန်ပြက်ပြက်ဆက်ဆက်ကြီးတွေကြောင့်အန်အော်ပီးအန်အော်နေပြရပါတယ်။ဟုတ်တယ်။အဲ့ဒီပွဲကိုတက်စရာမလိုဘူး။ကျွန်တော်ကိုကိုနဲ့မမကိုအတိပေးရတော့ပဲပြောပြတာ။ပြီးတော့ကျွန်တော်အနေနဲ့ဒီမျိုးသမီးကိုလက်ထပ်လိုက်တယ်ဆိုပေမဲ့ကိုကိုနဲ့မမတို့အနေနဲ့အဲ့ဒီမျိုးသမီးကိုပတ်သက်စရာမလိုဘူး။ဘာကြောင့်လဲမှသူ့ကိုရောသူ့တိုင်းဝိုင်းနဲ့ပါပတ်သက်စရာမလိုဘူး။စဉ်းစားကြည့်ရင်ဒီမျိုးသမီးကိုကျွန်တော်တိတ်ယူချင်တာပဲ။ဆိုရင်လည်းမင်းတနာတီကတန်းရောင်များလေးပြုံးပြပါရယ်သူမျက်နှာချောချောစီတို့မကြီးဖြစ်သူဆန်စပယ်ခိုင်ကစူးစိုက်ကြည့်နေလိုက်ပါရယ်အကူဖြစ်သူကလည်းညီရဲ့အသွေးစီကြည့်ပြီးစိတ်ထဲမသက်မသာဖြစ်နေရပါရယ်မှန်ပါရယ်ပဲကြောက်ဆိုတော့မင်းတနာတီရဲ့စိတ်ဓာတ်ခံစားမှုအကျဉ်းချံတွေခံယူချက်ကြိုးပမ်းမှုတွေကိုအကူဖြစ်သူနဲ့မကြီးဖြစ်သူတို့သာအတိဆုံးဖြစ်နေရသည်မဟုတ်ပါလားဟင်းညီညီကိုကိုစကားနဲ့နဲ့ပြောလို့ရမလားကျွန်တော်အလုပ်ကိစ္စနဲ့ပတ်သက်တဲ့စကားမျိုးမဟုတ်ဘူးဆိုရင်ပြောပါဟေးတနမမခိုင်ပြောချင်တယ်တနတကယ်မချင်ရင်အဲ့ဒီမျိုးသမီးကိုမယူပါနဲ့လားကွယ်ဆက်မပြောပါနဲ့တော့ညီညီတိလျက်နဲ့တော့ကိုကိုလည်းပြောရမှာပဲကွာစီးပွားရေးနဲ့ပဲဖြစ်ဖြစ်လူမှုရေးနဲ့ပဲဖြစ်ဖြစ်တစ်ဖက်သားကိုဒီလောက်ထိတော့မတိုက်ခိုက်ပါနဲ့လားညီညီကိုကိုအားမပေးချင်ဘူးညီညီဘဝမှာလည်းဒီလောက်ထိပြည့်စုံနေတာပဲဒီမျိုးသမီးကိုညီညီဘာတွေ့ကြည့်လို့လုပ်ရတာလဲမုန်းလို့ရည်ချင်လို့မင်းတနာတီထံမှာကြားလိုက်ရတဲ့စကားများတွေဆန်စပယ်ခိုင်ကလွန်စွာအံ့ဩတုံ့လုံးစွာနဲ့ကြည်ဖြစ်သွားပါတယ်။ဘာကြောင့်လဲညီညီ။ဘာနဲ့ပတ်သက်လို့လဲ။ဒီမိမတပောင်းကုမ္ပဏီပိုင်ရှင်လေကျွန်တော်တို့ကုမ္ပဏီနဲ့ပူးပေါင်းဖို့တောင်သူ့လိုမိမကခြေလှမ်းပြင်နေရ။ဒါကြောင့်ဆုံးမမလို့သူ့ကိုယ်သူလည်းတိတ်ထင်ကြည့်တဲ့မိမပညာပေးရမယ်။ညီညီမလုပ်သင့်ဘူး။လက်မလွန်ခင်ရတန်းအရက်လိုက်ပါလားညီညီ။ကိုကိုဟာကျွန်တော်ရဲ့စိတ်တော်အတီဆုံးလို့ကျွန်တော်ထင်ထားတာ။ကိုကိုသိပါတယ်။အခုကိုကိုတောင်းပန်နေရပါဘာကြောင့်လဲဆိုတော့ညီကြီးတွက်ပါပဲတကယ်လို့ညီကြီးမျက်နှာနဲ့မိန်းကလေးတောင်နဲ့တွေ့လာတဲ့ခါကျရင်စကားလုံးပြီးပြောစမလို့ပါဘူးဗျာဘယ်မိမဟိုမှာဒီကနေ့ဒီချိန်ထိကျွန်တော်စိတ်ဝင်စားဘူးအဲ့ဒါကြောင့်ကိုကိုတို့အနေနဲ့အဲ့ဒီမိမအတိုင်းဝိုင်းနဲ့လုံးဝမပတ်သက်ပါနဲ့ကဲကျွန်တော်သွားမယ်ဒီနေ့ကောက်ပြိုက်ပြိုင်ပွဲရှိတယ်ညီလက်ထပ်ပွဲတွေ့ပါလို့အလဲကိုကိုဘာလုပ်ပေးရမလဲဘာမှမလုပ်အပ်ပါဘူးကဲသွားပြီစကားဆုံးမကြီးမပြုံးမပါတဲ့ခြေလန်းတို့ကိုချီပြီးတော့မင်းတနာတီကအင်းတန်းမှလန့်ထွက်သွားလိုက်ပါပြီ။မကြီးဖြစ်သူဆန်စပယ်ခိုင်ကတော့မင်းတနာတီရဲ့နောက်ကျောဖြောင်ဖြောင်လှလှခန့်ခန့်ကြီးစီနေကြည့်ရင်လွန်စော်မအံ့ဩကြုံလို့ဖြစ်ရပါတယ်။ဆောင်းမွေးပြီးတော့ရင်ကျုံးစိတ်တွေပေါ်ပါနေပါတယ်။ရခင်လေးတွေကကျုံးမဆောင်းမွေးဘက်ကတစ်ဖက်အလုတ်ထွက်ရှာနေရတဲ့ကတစ်ဖက်အချိန်တွေမလုံလောက်၍ကတိလင်းသားဖြစ်နေရပါတယ်။ဒီနေ့မှာတော့လွတ်လွတ်လပ်လပ်ကျုံးအလုတ်ထွက်ရှာရမှာဖြစ်ပါတယ်။ရန်ကုန်မြို့မှာအောက်ခြေသိမ်းလုပ်တွေကဖြစ်မရှာပါဝန်စာတစ်ခုတည်းအတွက်တဝန်တစ်ခါရှာဆောင်ဖို့အတွက်ဘယ်လို့မဆိုလုပ်နိုင်ပါ रे တည့်ရက်အတွက်ကျုံးကလည်းတတိပြဖို့မလို့သေးလောလောဆယ်စားဖို့ဝတ်ဖို့နဲ့အကြောင်းစိလေးကာမီရင်ပဲတော်ပါပြီဆိုတဲ့အတွင်းနဲ့အလုပ်တစ်ခုကိုအများဆုံးရှာဖွေနေခြင်းဖြစ်ပါ रे ခင်စုရေကျုံးသွားတော့မယ်နော်အေးအေးငါနဲ့ကိုထမင်းစားဆောင်နေမယ်နော်ထမင်းစားချိန်တော့ပြန်လာပေါ့ဟဲ့မဆောက်ပါနဲ့ခင်စုရေငါအလုပ်လိုက်ရှာတာဆိုတော့တနေ့ကုန်စီလဲကုန်သွားမှာပေါ့ငါလမ်းမှာကြော်လေးပါလေးပဲဝယ်စားလိုက်မယ်နေပါအောင်ကျွရဲ့အခုနေလို့သွားရှာမှာဘာလို့ကိုရှာမှာလဲရတဲ့လို့ပေါ့ကောင်းတဲ့လို့ဆိုအကုန်လုံးမယ်
တခုတော့ရှိရဲ့မာစားတောက်ဆိုင်လုံးနဲ့ပတ်သက်ရင်ပုံပြီးကျွမ်းကျင်တာဆိုတော့စားတောက်ဆိုင်မှာလုပ်ရမယ့်လုပ်ကိုငါဦးစားပေးရှာမယ်ငါဆုံးဖြတ်ထားတဲ့ကိစ္စရဲ့ငါကြောင်းပြီးလို့စီးပွားရေးလုပ်ရင်စားတောက်ဆိုင်လုပ်ပဲလုပ်မယ်လို့နေရောဘယ်လိုလဲငါနဲ့ရှယ်ရမလို့ချင်ဘူးလားအေးပါငါလည်းနေ့ကိုအားကြပါတယ်အခုတော့မတက်နိုင်သေးဘူးငါလည်းအခုပြောတာမှမဟုတ်တာနောက်မှနောက်မှကဲငါသွားပြီကိစ္စစကားဆုံးချိုတော်မျက်နှာလာလာလေးနဲ့ခင်စုကိုနှုတ်ဆက်ပြီးတော့ကျွန်းချွတ်သွားလိုက်ပါတယ်ခင်ခင်စုမှာတငယ်ချင်းကျွရနာကျော်လေးကြီးငေးကြည့်ကြေးပြီးကျွအားအားကြနေပြီပါတယ်မှန်ပါတယ်ခင်စုကကျွရစိတ်ကြတဲ့ကျွရနေထိုင်ကျိုးစားပုံတွေကိုကြည့်ပြီးကျိုးကိုတွေ့ကလေးကချစ်ခင်စိတ်တွေဖြစ်ခဲ့ရပါတယ်ပြီးတော့ကျွနဲ့ခင်စုကပထမနေ့ချင်းလဲတူပါတယ်ဘာသာရဲ့ချင်းလဲတူပြီးခုံနံပတ်ချင်းလဲအထက်အောက်ဖြစ်နေ၍ပိုရိတ်တွဲပြစ်သွားကြပါတယ်အနေနည်းပြီးတော့အတွဲများလာတော့ပိုရိတ်ခင်မင်းသွားကြပါတယ်တယောက်ကြောင့်လည်းတယောက်တည်ကြပါတယ်တယောက်စိတ်တယ်လည်းတယောက်ပူတည်လာကြပါတယ်တယောက်ကိုတယောက်လည်းပိုရစ်ချစ်ခင်တွေ့တာလာကြရပါတယ်ခင်စုအကြိုက်ဆုံးနဲ့အားကြဆုံးကကျွန်းရဲ့စိတ်တယ်နဲ့ကြိုးစားမှုပဲဖြစ်ပါတယ်ကျွန်းကမိန်းကလေးနုနုငငယ်ချောချောလတ်လတ်လေးပဲစိတ်တကရင်ကျက်တည်ငြိမ်ပါတယ်အဖေသူသမီးမို့နေရာတကာကြည်ကြ၍မှန်လဲရှိပါတယ်ဘာမဆိုမဖြစ်ပနေကြိုးလဲကြိုးစားပါတယ်ဆွဲလဲရှိပါတယ်စနစ်လဲကြပြီးတော့အစည်းကမ်းလဲရှိတယ်တော်လဲတော်ပြီးတော့ထက်လဲထက်မြတ်ပါတယ်ကျွန်းကအောင်မြင်တဲ့စိတ်လေးအမြဲရှိနေတဲ့သူပါ။အောင်မြင်ရပဲလို့လေကျွန်းယုံကြည်မှုရှိပါတယ်။ကျွန်းစိတ်တလေးကလွန်စွာချစ်စရာကောင်းပါတယ်။ငယ်ရွယ်သူမို့လောကကြီးရဲ့ပြည့်ရဲ့အကြောင်းတွေကိုတော့ကျွန်းကောင်းကောင်းမသိပါ။နားမလည်သေးသေးကတော့အမှန်ပါ။နှုတ်ငယ်လာပါတဲ့မိန်းကလေးရွယ်မို့တချို့နေရာတွေမှာကျွန်းကခလေးလေးကြောက်လို့ဖြစ်နေပြန်ပါတယ်။စီကံတင်းကျက်လို့နဲ့ဖောက်ကယ်လာအောင်မှာကြီးပြင်းလာရပြီးတော့တခြားကိစ္စအထွေထူးကိုတော့ကျွန်းနားမလည်ပါ။အထူးသဖြင့်ချီးရေးချီးရာကိစ္စတွေမှာကျွန်းမကြုံဘူး။ဒီလိုနေရာတွေမှာကျွန်းစိတ်ကကလေးစိတ်မဝေခွက်တတ်သေးပါမဆုံးဖြတ်တတ်သေးပါကျွန်းမျက်စိရှိမှပဲအဆိုးလောက်တာမမြင်သေး၍ဘသူကိုမဆိုကျွန်းအကောင်းပဲမြင်ပါတယ်သို့တော်လည်းကြီးကြပြတ်သားတဲ့ကျွန်းစိတ်ကထထနဲ့မဟုတ်မကန်ဆက်ဆက်ချင်းမဟုတ်မမှန်တာဆိုလေတော့ကျွန်းတို့ကပက္ခနဲပင်ရင်ဆိုင်ပြီးသားဖြစ်ပါတယ်နှုတ်ငယ်ရဲ့အရွယ်လေးမျိုးလည်းဖြစ်ပါတယ်ကျွန်းကစိတ်ကိုထိ ंछ ုပ်ခြင်းကမဆွမ်းနိုင်သေးပါကျွန်းရဲ့စိတ်ဖြစ်ပေါ်နေခြင်းကကျွန်းမျက်နှာလှလှလေးမှာတင်းတင်းကြီးပေါ်လွင်နေတတ်ပါတယ်စသည်ဖြင့်အရာလုံးကကျွန်းအားချစ်စရာကောင်းဆုံးနဲ့ဆွဲဆောင်စရာကြီးပဲဖြစ်နေရသည်မဟုတ်ပါလား။ဒီအတွက်ကြောင့်လည်းကင်ကင်စုအနေနဲ့ကျွန်းကိုအကူအညီတက်နိုင်ဆုံးပေးဖြစ်ပါတယ်။ကျွန်းတို့သားဖားနဲ့အနေထားမြည်တူရှိရှိကျွန်းရဲ့ကြိုးစားမှုနဲ့ကျွန်းရဲ့အရေးချင်းကိုသိ၍ခင်ကင်စုကကျွန်းအားကူညီခြင်းဖြစ်ပါတယ်။ဆံမမီစားတော့ဆိုင်ဆိုပဲလူကြီးတက်တွင်နေဆိုင်နဲ့ရက်ွက်ကြီးထဲမှာဆိုပေမဲ့လည်းဆောက်ထားတဲ့ဆိုင်ကြီးကတခန်းတနာကြီးဆိုတော့လူတွေကိုဆွဲဆောင်နေစေစိတ်ဝင်စားတယ်။ဆိုင်ရှိမှာကားလေးနှစ်စီးသုံးစီးလောက်ပဲရှိတယ်လူအလာနဲ့တင်တယ်ဘာကြောင့်လူလာနေရလဲဆိုတော့ငါထဲဝင်ကြည့်ပြီးလေ့လာရင်ကောင်းမယ်စားတော့ဆိုင်တကူအောင်မြင်ဖို့ဆိုတာအလုပ်သမားကောင်းရဖို့လိုတယ်စားတော့ဆရာရရတာရှိဖို့နဲ့ဈေးနှုန်းလဲလိုတယ်ခုခေတ်မှာနေရာကောင်းဖို့အဓိကမကြတော့ဘူးစားတော့ဖို့ကောင်းဖို့ဈေးနှုန်းသိမ့်ဖို့နဲ့အလုပ်သမားကောင်းရဖို့ပဲတစ်ချက်ကုန်တစ်ချက်ပြန်ငါဒီဆိုင်ထဲဝင်ကြည့်လိုက်မယ်အလုပ်သမားလိုရှိတယ်လို့တော့မကြေညာထားပေမဲ့ဝင်ကြည့်လိုက်မယ်အနည်းဆုံးတော့သူများရဲ့စိတ်ကူကိုသိရတာပေါ့စိတ်ကူရင်းနဲ့ဆံမမီစားတော့ဆိုင်ထဲသို့ကျွန်းဝင်ခဲ့လိုက်ပါတယ်ဆိုင်ထဲသို့ဝင်လိုက်သည်နှင့်ဇဝဲတွေကအများကြီးသို့တော်လည်းစားတော့နေသူကတဦးနှုတ်သာရှိပါတယ်ဆိုင်ရဲ့ပြင်ဆင်တဲ့ခန္ဓာကတွေ့ရောပြင်မာရန်ကောင်းတာပဲငွေကြီးတော်တော်ကိုတတ်နိုင်တဲ့သူဖြစ်မဲ့တင်တယ်ကြည့်ရတာခံထားတဲ့လုံသမားတွေလည်းမစိုးတတ်နဲ့ကျွန်းတွေးဆဲမှာအမျိုးသမီးတယောက်ကအနောက်ဘက်အခန်းတစ်ခုထဲမှာထွက်လာပါတယ်ထိုမျိုးသမီးရဲ့အရွယ်ကကျွန်းရဲ့တော်လေးအရွယ်များသာလို့ထင်ရပါတယ်အမျိုးသမီးကိုကြည့်ပြီးရုတ်တရက်မို့လဲကျွန်းကပါစက်ကလေးဟာပင်ဖြစ်သွားရပါတယ်။ကြက်တည်ရှိလိုက်တာ။စိတ်ထဲမှာရေရွစေကျွန်းကအမျိုးသမီးချောကြီးတန်ငေးကြည့်နေစေဖြစ်ပါတယ်။အမျိုးသမီးချောကြီးကလည်းကျွန်းရဲ့ဆွဲဆောင်အားပြင်းနဲ့မျက်နှာပူပူလှလှဝင်းဝင်းပပလေးစီကြည်စဲမှကျွန်းနီသူရောက်လာခဲ့ရင်ဘာလို့ရှိလဲကွယ်လာစားတာလားပါစက်မချင်လို့လားထိုင်လေ။အော်ဟေးအေးမဟုတ်ပါဘူးရှင်။ဟင်ကျွန်းစကားတည်းအမျိုးသမီးကြီးကအံ့ဩဟန်ပြုံးရောင်ရှိသွားပါတယ်။ဟိုအန်တီအန်တီကအုံလာလိုက်ဟုတ်ပါတယ်ကွယ်မနေချာရောရှိလားအန်တီကျွန်းဆက်ကတည်းအမျိုးသမီးချောကြီးကကျွန်းထံတစ်ချက်များဆိုက်ဆိုင်လေးကြည့်လိုက်ပါတယ်ပြီးတော့မှတစုံတရာကိုသဘောပေါက်သလိုနဲ့ကျွန်းအတွင်လေးကိုကြည့်ပြီးစိတ်ဝင်စားမှုတွေလည်းဖြစ်ပေါ်ရ၍ကဲသမီးဟိုကောင်တာစပွဲမှာသွားထိုင်ရအောင်စကားလေးအေးအေးဆေးဆေးပြောလို့ရတာပေါ့အမျိုးသမီးချောကြီးကအခုလို့ဆိုတော့ကျွန်းလည်းအံ့ဩသွားရရင်နောက်မှလိုက်ပါသွားဖြစ်ပါတယ်ထိုင်ပါကွယ်ဟုတ်ကဲ့စကားပြောကောင်းပြီစကားတန်ကအေးချမ်းသာရတဲ့အမျိုးသမီးချောကြီးကိုကျုံငေးကြည့်နေမိပါတယ်။သမီးနာမည်ကဘလို့ခေါ်လဲ။ကျုံးမာအန်တီကျုံးဟုတ်ကဲ့နာမည်ကအစမ်းပါလားကွယ်။အမျိုးသမီးကြီးရဲ့ရင်ဆိုတော့ကျုံးလည်းပြုံးပြရပါတယ်။
ကျိုးမီဆန်းနေဆိုလို့ဘာပဲဖြစ်ဖြစ်ကျိုးအန်တီကိုကျေးဇူးတင်ပါတယ်ရှင်။သမီးဟာပြောလဲကောင်းတယ်ရုပ်လေးလည်းတိတ်ချော်တယ်။သမီးရဲ့မျက်နှာလေးကကြည်လင်ဝင်းပါနေတာပဲ။အန်တီတွေ့ရတဲ့ဟိုသမီးကိုစိတ်ဝင်စားသွားတယ်။ကျိုးမကဘာပြောမှမသိ၍ရှက်ရှက်လေးနဲ့မေးချိုက်လေးပေါ်ပြောနေပြရပါတယ်။အန်တီရဲ့ဒီဆိုင်ဟာဖွင့်တာမကြသေးဘူး။အဲဒါကြောင့်မနေဂျာလည်းမရှိသေးဘူး။မနေဂျာကလက်ရှိတော့အန်တီပဲပေါ့ကွယ်။အော်ဒါဖြစ်အန်ဒီဝန်ထမ်းခေါ်ဖို့အစီအစဉ်ရှိအောင်ပါဗောနော်ဟုတ်တာဗောတမီးဟာအတိစီမှာအလုပ်လာလုပ်ချင်လို့လားဟုတ်ကဲ့ကျွန်းကဆံပွဲဖြည့်ပြီးလို့အလုပ်လိုက်ရှာနေတာပါအော်ဟုတ်လားဖနက်တန်းဖြည့်ထားလဲကွဲ့ပထမနှစ်ပါဒီလိုစားသောက်ဆိုင်လုပ်ကိုမှကျွန်းကလုပ်ချင်တာလားဟုတ်ကဲ့ဒီလုပ်ကိုကျွန်းဝါသနာပါတယ်ကျွန်းကြွလဲကြွတင်နေဘာကြောင့်လဲဆိုတော့ကျိုးဖေဖေကကျိုးငငယ်လေးကလေးကရာသဆုံးလက်ဖေးဆိုင်ကြီးကိုဖွင့်ထားတာဒီကနေ့ထိပါပဲ။ဟေးဟုတ်လား။ဒါပြင်ကျိုးကဒီမှာဘာဖြစ်လို့အလုပ်လာလုပ်တာလဲ။ထို့အမေးအတွက်ကျိုးတစ်ချက်မှစဉ်းစားလိုက်ပါရယ်။ပြီးတော့မှကျိုးကမိမိနဲ့ဖခင်တို့ရဲ့ဖြစ်သမျှအကြောင်းစုံကိုရှင်းပြလိုက်ပါရယ်။အိုးဒီလိုလား။ဒါပေမဲ့ဖခင်ကတော့စိုးရိမ်စိမ်းနေပါကျိုးရဲ့။ကျိုးနားလဲပါရယ်အန်တီ။ဒါပေမဲ့ဖေဖေစီကိုကျိုးမပြန်တော့ဘူး။ကျိုးကကျိုးစိုးစားတော့ဘူးဆုံးဖြတ်လိုက်ပြီ။ကျွန်းစကားများအားအမျိုးသမီးချော်ကြီးကတေချာစွာနားထောင်နေဖြစ်ပါတယ်။အကြံကြများဆုံးဖြတ်ချက်တစ်ခုကိုချလိုက်ရင်အန်တီရဲ့နာမည်ကဒေါ်ဆန်စပယ်ခိုင်မှာဒီလိုစားသောက်ဆိုင်လုပ်ငန်းတွေကတော့အန်တီလုပ်ငန်းတွေပေါ့ကွယ်။အန်တီမှာဒီလိုစားသောက်ဆိုင်မျိုး6ဆိုင်တိတိရှိတယ်။ဒီဆိုင်ကနောက်ဆုံးဆိုင်ကွဲပဲ။ဒီဆိုင်ကိုဖွင့်တာတပတ်တော်မရှိသေးဘူး။အဲ့ဒါကြောင့်အလုပ်သမားလည်းမဆုံးသေးဘူး။စပုံမှုတွေကတော့ဆုံးပါပြီ။မန်နေဂျာလည်းမခန့်ရသေးဘူး။တကယ်လို့ကျွန်းကဆုံးဖြတ်တယ်ဆိုရင်ကျွန်းကိုအန်တီအလုပ်ပေးမယ်။ဘယ်လိုလဲ။ဝန်တော်လိုက်တာအန်တီကျွန်းကဆုံးဖြတ်ပြီးသားပါကျွန်းကြောင်းပြီးရင်တော့မှစားသောက်ဆိုင်ပဲလုပ်သွားမှာပါကျွန်းမုတ်တွေလည်းလုပ်တတ်တယ်ဆိုင်လုပ်ငန်းနဲ့ပတ်သက်ရင်ကျွန်းအားလုံးနားလည်ပါတယ်ကောင်းပြီအန်တီကကျွန်းကိုစပွဲတော့နေရာမပေးပါဘူးကောင်းနာထိုင်တဲ့နေရာကိုပေးမယ်အလုပ်သမားတွေအတွက်အုပ်ချုပ်သူတယောက်လည်းလိုသေးတယ်အန်တီကျွန်းရဲ့တငယ်ချင်းနှစ်ယောက်ရှိရဲ့တယောက်ကတော့ဖေဖေးစီမှာလုပ်နေရဲ့နောက်တယောက်ကတော့ကျွန်းနဲ့အတူဆောင်ပွဲဖြစ်ထားပြီးလို့အားနေတယ်တနေ့ကျရင်ကျွန်းတို့ကစုပြီးစားသောက်ဆိုင်ဖွင့်ဖို့တိုင်ပင်ထားကြတာအဲ့ဒါအန်တီသူတို့ကိုအလုပ်ပေးနိုင်မလားအန်တီနေနေကတော့မိန်းကလေးဝန်ထမ်းတွေကိုပို့ပြီးနေတတ်ပါတယ်ကျွန်းနဲ့ပတ်သက်တဲ့သူတွေဆိုတော့ကျွန်းလိုပဲယုံကြည်မှုထားခြင်းနဲ့အန်တီအလုပ်ပေးနိုင်ပါတယ်ဒီဆိုင်ကိုကျွန်းရဲ့စိတ်ကူးနဲ့ကျွန်းအောင်မြအောင်လုပ်ကြည့်နော်ရှင်အန်တီတကယ်ပြောနေရလားယင်တကယ်ပေါ့ကွယ်ကျွန်းကိုကြည်ရတဲ့အရေးချင်းရှိတာတွေကိုအန်တီမြင်နေတယ်လို့ပဲကဲအန်တီကကျွန်းရောကျွန်းတငယ်ချင်းတွေကိုပါအလုပ်ခံပေးပြီနော်ကျွန်းတို့ကဘယ်တော့အလုပ်ဝင်မလဲ။ဟိုအန်တီကျွန်းနဲ့ခင်စုကတော့မနေ့ပြန်ဆိုရင်အလုပ်ဝင်ပါမယ်။ဒါပေမဲ့ဖေဖေးစီမှာလုပ်နေတဲ့နှဲ့မှုကတော့ချချင်းခေါ်တော့လို့မဖြစ်သေးဘူး။သူ့ကိုတော့အကြောင်းကြားထားမယ်။ကျွန်းရဲ့ဖေဖေးစီကအလုပ်သမားကိုခေါ်လို့ကောင်းပါမလားကွယ်။ကျွန်းနဲ့နှဲ့မှုကလည်းတိုင်ပင်ထားတာပါ။ဖေဖေးစီကနေခွဲထွက်ပြီးတီးကြလို့ဖို့။ဒါပေမဲ့ဖေဖေးကတော့ကျွန်းတို့ရဲ့လက်ဦးဆရာပါပဲအန်တီ။ဒါပေါ့ကွယ်မိဘကျေးဇူးလည်းမမေ့နဲ့။ဆရာသမားကျေးဇူးရှင်လည်းမမေ့နဲ့နော်။ကျွန်းကမိုင်မဲပြီးကျေးဇူးမတိတတ်တဲ့သူမဟုတ်ပါဘူးအန်တီ။ဒါပေမဲ့ဖေဖေနဲ့ကျွန်းရဲ့ကြားမှာတော့အကြိတ်ခဲလေးတွေရှိရတော့အမှန်ပါပဲ။ကျွန်းဆိုရင်လည်းမျက်နှာလေးကတိခဲတဲ့အောင်မျိုးမိန်တဲ့အောင်ရှိသွားပါရဲ့။ဒေါ်ဆန်စပယ်ခိုင်တီလည်းနားလဲစွာနှုတ်ဆက်သွားပါရဲ့။ပြီးတော့မှကျွန်းအန်တီကိုဘာပြောချင်သေးလဲ။ကျွန်းဘာမှပြောစရာမရှိတော့ပါဘူး။အန်တီကိုအထူးပဲကျေးဇူးတင်ပါတယ်။ကျွန်းမနဲ့ပြန်လှုပ်ဆင်းပါမယ်။ခင်စုကတော့ဒီနေ့ပြန်ပြောရမှာဆိုတော့သူကတော့မနဲ့ပြန်ပါလာခြင်းမပါလာမယ်။အခုကျွန်းပြန်တော့မယ်။ကောင်းပါပြီကွယ်ဒေါ်ဆန်စပယ်ခိုင်ကကျုံနှုတ်ဆက်ပြီးပြန်ခဲလိုက်ပါတယ်အိမ်ပြန်လဲတစ်ချောင်းမှာတော့ကျုံဝမ်းသာလာခဲ့သည်ကအမှန်ပါတစ်ဆက်ထဲမှာလည်းဖေဖေမျက်နှာထားမုံမုံကြီးကိုကျုံမြင်အောင်ပြပါတယ်ပြီးတော့ဘာကြောင့်မှမသိကိုတပောင်းရဲ့နုပြိုချောမော့တဲ့မျက်နှာချောချောကိုလည်းကျုံမြင်အောင်နေပြပါတယ်မှန်ပါတယ်ကျုံကမိမိအလုပ်ရပြီဖြစ်ကြောင်းဝမ်းသာစရာတရင်ကိုမိမိရင်ခုန်နေရတဲ့ကိုတပောင်းရှင်မင်းသားလေးဟာအောက်ပါတရကြီးပြောပြခြင်းနေရသည်မဟုတ်ပါလားမြို့နယ်တရားရုံးတွေဖြစ်ပါတယ်။မြို့နယ်တရားသူကြီးနဲ့အသီးသက်တွေများရှိမှမှာတော့မင်းတနာတီနဲ့ဒေါခင်မာဖြူတို့ရဲ့လက်မှတ်ထိုးပွဲပါ။လက်မှတ်ထိုးပွဲနေ့မှာပဲမင်းတနာတီကကျုံးအမြင်တွေ့သွားခဲ့ရပါတယ်။ဝစ်စုံလေးနဲ့ဝင်းမဲ့နေတဲ့မိန်းကလေးမဟုတ်လားတည်း။သူ့စလင်းဘက်အေးလေးလွှဲထားတယ်ဟုတ်တယ်မဟုတ်လား။မှန်နေဒီနေ့အခုချိန်ဟာစပြီးတော့မင်းတို့သူ့နောက်မှာမျက်ရှိနေရမယ်။သူ့ကိုစောင့်ရှောက်ရမယ်။ပြီးတော့သူ့ဘက်မှာနေပြီးဘာလုပ်တယ်ဆိုတော့ငါစီချက်ချင်းသတင်းပို့ရမယ်။သူ့နောက်မှာမင်းတို့တွေစက္ကန့်တိုင်းမိနစ်တိုင်းစောင့်ကြည့်နေပါသူ့အနီးဝဲလာတဲ့ပိုးဖလန်တိုင်းကိုအားလုံးရှင်းပြလိုက်။ကဲမင်းတို့အလုပ်ဆက်လုပ်တော့သူကားပေါ်တက်သွားပြီ။စကားဆုံးသူဖုန်းကိုပေးလိုက်ပါတယ်။ဒေါခင်မာဖြူကကားပေါ်မတက်သေးပဲဘာလုပ်နေရလဲဆိုတဲ့အကြည့်နဲ့သူ့ထန်လန်းကြီးမှသူကလည်းကားပေါ်တက်နေဆုံသွားပါတယ်။သို့တော့သူ့တွင်ကဒေါခင်မာဖြူအားရှိတယ်လို့မထင်ပါ။သူကနေရာမှကားကိုမောင်းထွက်ခဲ့လိုက်ပါတယ်။ဒ
တော်ခင်မပြူကချစ်မြတ်နှုံနှုံတော်အကြီးတွေနဲ့ခရုတဆိုင်အလေးထားစွာတကြီးကြီးနဲ့ရှိနေပါတယ်။သူတီကကားကုန်မမှန်မောင်းရင်မြတ်ဝန်းတင်မကအသေးတွေမှာဆွဲထင်ချင်နေတဲ့ပျော်ပြောင်းနှုံညံ့ဝင်းပတ်နဲ့တတန်လေးကိုသာတတတဆွဲဆွဲရှိကမြင်အောင်နေပြရပါတယ်။ကြောင်းခန့်ကြတဲ့အခါမှာတော့သူတို့အိမ်သို့ရောက်လာကြပါတယ်။အိမ်ဆိုတီကတော့ခင်မပြူနေထိုင်သောအိမ်ဖြစ်ပါတယ်။စေဝင်အောင်မှာကားရက်ပြီးရနောက်ကားပေါ်မှာသူတို့ဆင်းလိုက်ကြပါတယ်။တနားကြီးအိမ်မှာသားလေးရှိတယ်။တောက်မှာခဲ့တယ်စောင့်နေလို့တနားနဲ့တောက်ကိုမမဖြူမိတ်ဆက်ပေးမယ်။ဆိုရင်းနဲ့တိုက်သေးသူတို့လမ်းဝင်ခဲ့ကြပါတယ်။အိမ်ကန်းထဲရောက်မှာတော့အတင်းဆောက်ကျနေရရှိတဲ့ဓပောင်းနဲ့မျက်နှာချင်းဆိုင်ဆုံးလိုက်ကြရပါတယ်။တနားနဲ့ဓပောင်းတို့အကြည့်တွေမှာမြင်းတစ်ချောင်းထဲမှာကြားရောက်နေကြပါတယ်။ပြီးတော့သူတို့နောက်စလုံးပြုံးလိုက်ကြပါတယ်။ကိုစီအပြောင်းရနောက်껙တွေမှာတော့တနားရဲ့မျက်လုံးတွေကမိမိမိခင်နဲ့ပတ်သက်ပြီးဘာတစ်ခုမှအလေးမထားအတိမတ်မပြုသည့်ကိုတပောင်းမြင်နေရတဲ့ကဲ့သို့ရှိနေပါတယ်။ထို့နည်းတူစွာတပောင်းရဲ့မျက်ဝန်းထဲမှာမိခင်ကြောင့်စိတ်ထိခိုက်မှုတိမ်ငယ်မှုတွေကိုတနားမြင်တွေ့နေရပါတယ်။ဒါတနားဟောပါကြည့်နေရလဲ။ဒါဆာပြီးနှုတ်ဆက်လိုက်လေကွယ်။ဟုတ်ကဲ့ခမညာမိမိနဲ့ပတ်သက်ပြီးကိုတနားကိုကျွန်တော်ကျူဆိုပါရယ်။အေးကိုညီကိုကျေးဇူးတင်ပါတယ်။ညီရဲ့ရည်မှုမှုကိုလည်းကိုနှစ်သက်ပါတယ်။ဒါပေမဲ့ကိုကတော့ညို့ကိုပြောချမယ်။ကိုကတော့ဘာမဆိုတကူကောင်းစံတက်တယ်။အပြုံးတဲ့သူဆိုရင်ဒေါခင်မဖြူထန်ကြည့်လိုက်ပါရယ်။ဒေါခင်မဖြူကတနာနဲ့ပတ်သက်ရင်အရာရာဆုံးလုံးကန်နေသည်လို့ဆိုကပန်ပါရယ်။ကဲတာကြီးမိမိတို့အပေါ်တက်ပြီးအနားယူမယ်။ညနေကျရင်လည်းရင်းနှီးတဲ့သူလောက်ပဲခေါ်ပြီးအခန့်ဆရာရှိသေးတယ်လေ။လာတနာအပေါ်တက်ကြရအောင်။ဆိုရင်းနဲ့မေတ္တနာထေလက်ကိုဆွဲကဒေါခင်မဖြူတောင်အပေါ်တက်လေကတင်များစီလက်အတန်းမေတ္တနာထေကဒေါခင်မဖြူရဲ့လက်ကိုဖြုတ်ကြကနောက်တွင်ကျင်းရင်နေခဲ့ရင်မဖြူအရင်တက်နေပါကိုနောက်မှတက်လိုက်ခဲ့မယ်မဖြူရဲ့သားနဲ့ကိုမဖြစ်စပြေစကားနဲ့ပြောချင်သေးလို့မြ мян တက်ခဲ့တော့တနာဒေါခင်မဖြူအပြောကအပြောပင်ရှိပါတယ်မေတ္တနာတီတီကတပောင်းနဲ့မျက်နှာချင်းဆိုင်ပြန်ထိုင်လိုက်ပြီးတော့ကိုနဲ့ကိစ္စတွေကိုသိထားမယ်ထင်ပါတယ်ဟုတ်ကဲ့မမေကအားလုံးကိုသိပေးပြီးသူ့စိတ်တန်းကြလှုပ်ချင်တာလှုပ်တဲ့သူတယောက်ပါအဲ့ဒါကိုလည်းသိတယ်မဖြူရဲ့စိတ်တက်ကလည်းကိုနဲ့မချပါဘူးဒါပေမဲ့ကိုကအဲ့ဒီစိတ်တက်ရှိတဲ့သူကိုတိတ်မုန်တယ်မိမတယောက်ကအဲ့ဒီစိတ်ကြံမျိုးရှိတယ်ဆိုရင်ပူပြီးတော့မုန်းတယ်။ကဲကိုအပေါ်တက်လိုက်ပါဦးမယ်။စကားဆုံးမှာတော့မေတ္တနာထေကအပြုံးချော့ချော့ကြီးဖြစ်ကြီးကအပေါ်တက်သူလန်တက်သွားလိုက်ပါတော့တယ်။သူ့ပြုံးသည်ကတယောပြုံးထေပြုံးအောင်းနိုင်ပြုံးမချီမဲ့မြေအပြုံးအထက်စီးမှရတဲ့အပြုံးမျိုးဖြစ်ပါတယ်။တပောင်းကရွှေမင်းသားကြီးရဲ့အပြုံးမှာမရှူနိုင်မဆိုင်နိုင်တဲ့ကဲသူဖြစ်ရင်ရွှေမင်းသားကြီးရဲ့စကားများနဲ့အပြုံးအားအန်အောဖနဲ့လည်းဖြစ်ချင်ရေးခဲ့ရပါတယ်။ထိုနေ့ကပြည်တပောင်းကမိမိရဲ့မိခင်နဲ့ရွှေမင်းသားကျော်ကြီးအားတစီတစောင်းလေးလာကြည့်ပြရပါတယ်။မိမိတီကတနာချင်းထမြရေတွက်တယ်လို့တစ်ချိန်လုံးခေါ်ကဆိုးဆင်းလေးမျှမညွန်ညင်စေရလိုရာကိုပဲချက်ချင်းပင်ရှေ့မှလိုက်၍လှုပ်ပေးနေရှာပါတယ်။မိမိကိုကြည့်ရတာသူ့ကိုမိမိသိချစ်တယ်ခြင်းနဲ့မိမိကိုကြည့်ရတဲ့အတိတ်သားပါတယ်လေ။တပောင်းရင်ထဲမှာညီတော်ရင်မေတ္တနာထေရဲ့အသွင်ကိုမြင်အောင်မိပါတယ်။စကားတွေကိုကြားအောင်မိပါတယ်။မေတ္တနာထေရဲ့အသင်ကတီကဲအေးဆေး၍မေတ္တနာထေရဲ့စကားတွေကအထက်စီးဆန်နေတယ်လို့နားလည်ရပါတယ်။ဟဲမမေရဲ့အချစ်တင်နဲ့တွေ့ပြီဆိုတော့ဖေဖေနဲ့မမေကတော့ပိုဝေးပြီပေါ့။မိခင်ကျွန်းစိုးရင်ကြောက်ကြစိမ်းများနဲ့ဖခင်ဦးထွန်းအောင်ကိုမြင်အောင်ပြီးတော့တပောင်းရင်နဲ့ညီတွားနေပြီးတဲ့စကားတွေပါ။တပောင်းကုမ္ပဏီရဲ့မန်နေဂျာရုံးကန်းကြီးမှဖြစ်ပါတယ်။ရခင်ကဆိုရင်ရုံးကန်းထဲမှာဒေါက်ခင်မပြူကြောက်တယ်ပါ။ယခုကတော့ဒေါခင်မပြူထိုင်တက်တဲ့စုံလဲစုပါကလတ်တိုင်းကြီးထက်မှာမင်းတနာတီတယောက်ထိုင်နေပြီဖြစ်ပါတယ်။ဒေါခင်မပြူတီကမင်းတနာတီရဲ့နှက်ဘေးကိုရောက်သွားပြီဖြစ်ပါတယ်။မှန်ပါတယ်။ဒေါခင်မပြူအနေနဲ့ခင်မွန်းတယ်လေဖြစ်တော့ကုမ္ပဏီစည်းဝေးလောကမှာထိတ်တန့်ရှိနေတဲ့ခင်မွန်းတယ်မင်းတနာတီအားယုံကြည်ကိုးစားခြင်းများစွာဖြင့်နေရာပေးလိုက်ခြင်းဖြစ်ပါတယ်။သို့ဖြစ်၍ဒီနေ့မှာတော့မင်းတနာတီအားဂျပန်ကုမ္ပဏီသို့စည်းဝေးခြင်းနေမိသူရှိသည့်ကိုလေ့လာရန်အတွက်ဆော့ဆော့ရောက်ခဲ့ပြီးဒေါခင်မပြူတီကနောက်မှအေးစီစီလိုက်ခဲ့ပြီဖြစ်ပါတယ်။မင်းတနာတီဟာတပောင်းကုမ္ပဏီသို့ရောက်တဲ့နေ့သူဥစွာလုပ်ဖြစ်တဲ့လောက်ကတပည့်ဖြစ်သူဘူတောင်းထံသို့ပို့ဆက်လိုက်ခြင်းဖြစ်ပါတယ်။ဘူတောင်းမခိုင်းထားတဲ့လောက်တွေမင်းကအခုပြောဟုတ်ကဲ့ဆရာမင်းမချိုးလေးနာမည်ဟာကျွန်းလို့ခေါ်ပါတယ်။အချိန်နေရတော့အလယ်လယ်တန်းစားရှိပါတယ်။ပညာရည်ချင်းကအခုတက္ကသိုလ်တက်နေပါတယ်။သူ့ဖေနဲ့တော်ကရက်ကွက်ကလမ်းမှာရသဆုံလက်ပေးဆိုင်ကြီးဖွင့်ထားပါတယ်ဆရာ။ပြီးတော့အခုမိန်းကလေးကသူ့အိမ်မှာမနေဘူး။တငယ်ချင်းနဲ့နေတယ်အလုံးလုံးရင်ကြောင်းနေရယ်သူလုံနေတဲ့နေရာကတတိယမကြီးဖွင့်ထားတဲ့စံမမီစားတော့ဆိုင်ကြီးမှာပဲမနေ့ဆိုရင်10နာရီအလုပ်သွားတယ်ညဆိုရင်17နာရီ12နာရီပြန်တက်ပါတယ်တတိပြီးတော့ဘာဖြစ်လဲဆက်ပြောလीမင်းငါစုံစုံစစ်စစ်ခိုင်းထားတာနော်ပြီးတော့ဘာဖြစ်လဲပြောတတိကျွန်တော်စုံစမ်းတဲ့တပတ်တွင်းထဲမှာအဲ့ဒီမျိုးသမီးလေးနဲ့တွေ့တဲ့အမျိုးသားလေးတယောက်ကိုပါတွေ့နေရတယ်ဘာပြောတယ်ဟိုတတိသူတို့ကို3ရက်အတူတူတွေ့သွားတွေ့လာတာတွေ့ရတယ်အဲ့ဒီကောင်ကဘယ်ရလဲတတိယကဘာမှမပြောထားတော့ကျွန်တော်လည်းမစုံစမ်းထားမိပါဘူး
ငါတပည့်လောက်လာတာကြာပြီအတုံးမကြလိုက်တဲ့ကောင်ကွာဒီမင်းကလေးကြောင့်ငါဆုံဆန်းခိုင်းတာရေဆိုကြဲကသူနဲ့တက်ဆိုင်တာမှန်တယ်များမင်းကုံတီအောင်လှောက်ထားရမှာပေါ့ကွာအခုငါပြောမယ်မင်းတီအောင်မှတ်ထားငါရဲ့မင်းကလေးနဲ့ပတ်သက်လာရင်ဘာမဆိုတီအောင်ဆုံဆန်းပြီးငါ့ကိုချက်ချင်းကြောက်ကြပါသတင်းပို့ပါခုချိန်ရစပြီးငါရဲ့မင်းသမီးလေးနာမှာဝဲနေတဲ့ကောင်ပလောင်မှန်တယ်များရှင်းပြဟုတ်ကဲ့ပါတည်းနေရောငါပြောစရာရှိသေးတယ်မင်းတီချာနားထောင်သူဟာငါရဲ့မင်းသမီးငါရဲ့ရွှေနဲ့သမီးငါရဲ့ဘဝငါရဲ့သခင်မလေးပဲဖြစ်ရမယ်သူရဲ့နာမှာငါရလွယ်ရင်အခြားဘသူ့ကိုမှမရှိစေရဘူး။ငါမတွေ့ချင်ဘူး။တွေ့ရင်ဘသူဖြစ်ဖြစ်ငါရေးယူမယ်။ငါတုတ်ပြန်မယ်။ပြပြတထန်ကတုတ်ပြန်မယ်။ကျွန်တော်သဘောပေါက်ပါပြီတတိ။ရှိသေးတယ်နားထောင်။ငါရဲ့မင်းသမီးလေးနဲ့ငါတွေ့ဆုံချင်တယ်။မင်းတို့တစ်ခုခုစီစဉ်ပါ။ဒီနေ့မကုန်းခင်မှာဖြစ်တဲ့နေနဲ့ငါတွေ့ဆုံတည်ကြချင်တယ်။အဲ့ဒါ။စိတ်ချပါတတိလွယ်ပါတယ်။တတိရဲ့ဆန္ဒပြေဝစီရပါမယ်။ကောင်းပြီဒါပဲငါပြောထားတဲ့စကားတွေကိုလုံးဝမမေ့ပါနဲ့။စကားဆိုမင်းတနာတီဟာဟက်ဖုန်းလေးကိုပေးလိုက်ပါတယ်။သူ့တွင်ကဒေါသထွက်နေရန်အကြည့်ပြဝင်တွေကတနေရာထဲမှာတည်နေ၍တောက်ပကဆူရှာနေပါတယ်။မျက်နှာထားကတည်၍နှာခမ်းမှာတည်ရနေပါတယ်။ဘလို့ဖြစ်မှန်းကိုမသိဘူး။တကယ်ဒေါသထွက်ဖို့ကောင်းတယ်။ဒီရင်ပတ်တဲ့အတန်းနှလုံးကြီးကသူ့လေးနဲ့တွေ့မှာပဲဒီလောက်ပဲဖြစ်ရတယ်လို့။တိုက်တိုက်ဆိုင်ဆိုင်ခင်မာပြူဆိုတဲ့မိန်းမကိုလက်ထက်တဲ့အချိန်ကြမှာပဲသူ့လေးနဲ့တွေ့လိုက်ရတယ်။ဒီတစ်ချက်တော့ငါကြီးကျယ်မှသွားတာပဲ။ဘွားကြောင့်များငါကခင်မာပြူကိုလက်ထက်ဖို့စီစဉ်ရတာလေ။ခင်မပြူဆိုတာငါတကူလုံးမှာဘယ်နေရာကမှရှိမနေတဲ့မိမတယောက်ကိုများငါဘာကြောင့်လက်ထက်ရတဲ့အထိအောင်ဖြစ်သွားရတာပါလိအလွဲလဲချော်ချော်တွေတော့ဖြစ်ကုန်ပြီကိုကိုကြီးကငါစိတ်တက်ကိုတီလို့သတိပေးရတော့ငါသတိမရခဲ့ဘူးငါလူလူတွေကန်တရားကဘလို့ဖြစ်ရတာပါလိကန်တရားလာထားစမ်းပါကန်တရားကပဲငါ့ကိုချေလဲနိုင်မလားငါကပဲချေလဲနိုင်မလားလို့သိရသေးတာပေါ့ငါရင်ထဲမှာပွေလန်းတဲ့အသေးပန်းလေးကိုငါကလွှဲရင်ဘသူမှမျက်နှာကိုမရှိစေရဘူးဒီဘောက်ကိုခွေမရှိဘူးနန်းခွေမရှိဘူးလောလောဆယ်ခင်မာပြူကြောက်ဒီဘောက်ကိုငါမယူရနိုင်သေးပေမဲ့ပြင်ထက်မှာပဲငါအလားကြည့်ပြီးမျက်နှာနေမယ်တစ်တက်လုံးကကိုယ်တိုင်မစင်မြန်းနိုင်ခဲ့ဘူးဆိုရင်လည်းဘသူမှလည်းတစ်တက်လုံးစင်မြန်းခွေမရှိစေအောင်ဟုတ်တယ်ဒီဘက်ကငါအသေးဥပတ်တဝင်မှုပြင်ထက်မှာပဲမွေးကြိုင်လန်းဆန်းရမယ်အဲ့လိုထาวရမွေးကြိုင်လန်းဆန်းစေဖို့အတွက်ငါထาวရတူတရမမျက်နှာနှုတ်ထားမယ်ငါအသေးပန်းလေးနာမှာဘယ်ပြားပရုံးမှလည်းဝဲပြန်ခွေမရှိဘူးအတွင်းသားများစစ်စစ်ကြည့်ရင်သူရင်ထဲမှာဆုံနေခြင်းဖြစ်ပါတယ်။ရခိုင်ကလေးကတင်ငိတ်လုံးနဲ့သူ့မျက်နှာချော့ချော့ကဒေါသတွေနဲ့ပူ၍တင်းတင်းနေရပါတယ်။တစ်ဆက်တည်းမှာပဲသူကအန်ဆွဲတွေကိုတစ်ခုချင်းဆွဲဖွေရင်အထဲမှာဖိုင်တွေကိုယူထုတ်ပြီးတစ်ခုချင်းကြည့်ပါတယ်။ဒီ first က UK ကပို့ထားတဲ့ first ပဲ။အဝိထယ်တွေနဲ့အိမ်သုံးပစ္စည်းတွေပို့ထားတဲ့ first ကိုအဲအားကြောင့်တပေါင်းကုမ္ပဏီကရောင်းချတဲ့ပစ္စည်းတွေဆိုအကောင်းစားကြီးပဲလို့တခါငါပြောတတ်ကြမိအောင်ပြည်ရင်းထဲမှာလည်းတပောင်းကုမ္ပဏီကပစ္စည်းတွေတော်တော်ကျန်ပြတ်နေရပဲအဲ့ဒါကြောင့်တပောင်းကုမ္ပဏီကအသေးမွှားလို့ထင်ရပေမဲ့အခိုင်အမာဖြစ်နေရဦးအဲ့ဒါကြောင့်လည်းငါတို့ကုမ္ပဏီကြီးနဲ့ဆက်သွယ်ပြီးပစ္စည်းဖလှယ်နိုင်တာဖြစ်မယ်ခင်ဗျာပြုခုချိန်အားစပြီးခင်ဗျားရဲ့တပောင်းကုမ္ပဏီကကျုပ်ရထဲရောက်ပြီးမဟာဒနသူရကုမ္ပဏီလီမိတက်ရဲ့လောက်ခံပဲဖြစ်ရတော့မယ်ခင်ဗျားကိုလက်မထက်ဖဲနေအောင်လုပ်နိုင်တဲ့ကိစ္စတစ်ခုကိုကျုပ်ကခင်ဗျားကိုလက်ထက်ပြီးလုပ်ခဲ့ရတယ်ဒီတော့ဘာပဲဖြစ်ဖြစ်ခမ ्या ကိုမချစ်မနစ်တဖယ်နဲ့ကျုပ်အတွေးတွေမှောင်မှားပြီးခမ ्या ကိုလက်ထက်ဖြစ်ခဲ့ရတဲ့အဖြစ်တွေကိုခမ ्या ပြန်ခံစားစီရမယ်ကျုပ်ကိုယောကြည့်ပေးရမယ်သွားရုပ်စစ်ကအတွေးများဆုံးမှာတော့ဖိုင်တွဲတွေကိုအစဲရဲပြန်ထည့်ထားလိုက်ပါတယ်ထို့ချိန်မှာပဲရုံးကတကာခောက်တန်းချလိုက်ရ၍ဝင်ခဲ့ပါသူ့စကားဆိုအုပ်ချုပ်ရေးမှမန်နေဂျာတယောက်ရုံးကတဲ့သူဝင်ရောက်လာပြီးစာရွက်စာရမ်းတွေကိုသူ့ကိုပြပါတယ်သူကြည့်လိုက်တဲ့တွင်ဝန်ထမ်းတွေရွေးချယ်ခန့်မှုနဲ့ဝန်ထမ်းချုပ်ရာထူးတက်ပေးမှုဖြစ်ပါတယ်နောက်ဖိုင်တွေကတော့ကွန်တိန်နာတွေဝင်ရောက်လာပြီးကိစ္စတွေဖြစ်နေပါတယ်။စာရွက်စာတမ်းတွေကိုကြည့်ပြီးသူအားလုံးကိုလက်မှတ်ထိုးပေးလိုက်ပါတယ်။အုပ်ချုပ်ရေးမန်နေဂျာပြန်ထွက်သွားသည့်တွင်သူကအကြောင်းတစ်စုံတစ်ယောက်ကိုစင်ငါစာတွင်းနေစေဒေါက်ခေမာဖြူကအလားဆုံးပြင်ဆင်မှုတွေနဲ့ရုံးငယ်နဲ့သူဝင်ရောက်လာပြီးဖြစ်ပါတယ်။ဒေါက်ခေမာဖြူထံသူကြည့်လိုက်ပါတယ်။ဒေါက်ခေမာဖြူကရုံဆိုးသောမိန်းမမဟုတ်ပါ။ခင်ဗျစွာဝန်စားပြင်ဆင်မှုတွေနဲ့ချောင်းမောလာပါပြီးဆွဲဆောင်မှုလည်းရှိတဲ့အမျိုးသမီးပါ။သို့တော့သူကဒေါက်ခေမာဖြူကိုလုံးဝစိတ်ဝင်စားဒေါက်ခေမာဖြူကိုချစ်လဲမချစ်မုန်းလဲမမုန်းပါအတိအကျဆိုရတော့သူလောက်ရမိအလုပ်တစ်ခုကလည်းခေမာဖြူဆိုတဲ့အမျိုးသမီးကသူ့ခန္ဓာစိတ်ပိုင်းတွေဘယ်နေရာမှမရှိထို့အပြင်သူ့အသေးပလင်တွေနေရာယူဆံမြဲမိသူရှိလာ၍ဒေါက်ခေမာဖြူတောက်ပိုရေးပင်ကန်ဆိုးတော်မူကိုသူအသိဆုံးဖြစ်ပါတယ်မောင်အလုပ်တွေများနေလားမမဖြူလည်းနည်းနည်းနောက်ကျသွားတယ်ကွယ်စိတ်ဆိုးနေလားဟင်ရင်သောကြီးတွေနဲ့သူကြည့်စေခင်မပြူမေးလာတဲ့စကားအတွက်သူကဟက်ခနဲ့ပင်ရှိပေးလိုက်ရင်မဘာကြောင့်ကြောင့်ကိုကမဖြူကိုစိတ်ဆိုးရမှာလဲကိုကစိတ်ဆိုးတက်တာလွဲရင်စိတ်ကောက်တက်တဲ့ယောက်ျားတရားမဟုတ်ဘူးအလုံးလဲမများဘူးဒီလုပ်တွေဆိုတာလည်းကြွက်ကျင်ပြီးသားလုပ်တွေပဲဆော့ဆော့ကလည်းပစ္စည်းအဝင်ထွက်တွက်လက်မှတ်ထိုးပေးလိုက်တယ်တဆက်ထဲလဲပြောအောင်မယ်
င်းပြောလေမဘာလဲမဖြူဘာလုပ်ပေးရမလဲတခြားမဟုတ်ပါဘူးဒီကုမ္ပဏီမှာတိတိယောက်ယောက်ကိုလောက်ကင်နိုင်ဖို့အတွက်ပိုင်ဆိုင်မှုစာချုပ်ကိုမြေကိုထည့်ပေးပါဒါမှကိုအလုပ်ကိုလုပ်နိုင်မယ်ကိုရီးယားကုမ္ပဏီကြီးလည်းဒီလိုပဲကိုရုညီကိုညောင်ရဲ့နာမည်နဲ့ပဲလုပ်ထားတယ်ကုမ္ပဏီမှာအဓိကကတော့ကိုပါပဲဟုတ်တယ်မောင်ပြောတာဖြူလက်ခံပါတယ်ဖြူလဲမောင်းနာမည်ပါထည့်မလို့ပါဖြူရုပ်ကုမ္ပဏီမှာမောင်းနာမည်တစ်လုံးထည့်လိုက်ပြီးဆိုတော့ねအားလုံးအရှင်းသွားကြပြီလေဒါပြည့်စာချုပ်စာတမ်းကိစ္စတွေကိုဒီနေ့အခုချက်ချင်းပဲမဖြူဆောင်ရွက်ပါစိတ်ဆပါမောင်ရဲ့မောင်မနာကိုဖြူကတီးပြီးသားဖြူကုပဲလုပ်မယ်ဒါပေမဲ့အခုတော့ထမင်းစားချိန်ရောက်နေပြီလာမောင်ဖြူတို့နေ့လည်စားသွားစားလိုက်ရအောင်တော်ခင်မဖြူစကားအတွက်သူ့မျက်နှာချောချောကထိထိပြုံးနေခက်ညင်ညင်ရှိပါတယ်တစ်ဆက်တည်းမှာပဲသူ့နေရာမှာထားလိုက်ပါတယ်ချုံမော့တလောက်ထဲဝါတဲ့ဟန်တင်နဲ့ဖြောင်းစင်းတဲ့ခြေလန်းကခြေလန်းလန်းတိုင်းမှာရှင်းချင်း၍လွန်စွာကြည့်ကောင်းနေရပါတယ်ရုံးခန်းထဲမှာသူဥစွာပင်လန့်ထွက်သွားပါတယ်ချုံမော့လို့တဲ့သူ့ဟန်တင်ကဗာမတီတော်ခင်မဖြူရှိတယ်လို့ပေးမထင်ပါဖဲခါကြည့်ကြည့်သူခံပန်းသွင်းကစပြူတလူအေးဆက်ချင်းရက်ဆက်ချင်းနဲ့ဥပိ္ပခါတွေသာသူ့တကုတ်လုံးမှာလွမ်းနေပါဗျ။ဒီနေ့ဆိုရင်ကျုံအလုံးလုံးနေဒီမှာတပည့်ပြေးပြီးဖြစ်ပါတယ်။ကျုံရဲ့အရေးချင်းနဲ့တန်းကျင်မှုကိုဆိုင်ရှင်တော်ဆက်စပယ်ခိုင်ကလည်းသဘောကျပါတယ်။ကျုံကလည်းသမီးလေးလိုညီမလေးတောက်လိုချစ်ခင်ကယူဆိုင်ပါတယ်။ခင်စုလည်းကျုံနဲ့အတူပဲဆံမမီစားတောက်ဆိုင်မှာအလုပ်လုပ်ပါတယ်။ခင်စုကအလုပ်တွေမကျွမ်းကျင်သေး၍ကျုံကအလုပ်တွေလည်းခင်စုကိုသင်ကြားပေးပါတယ်။ပြောဆိုပြပါတယ်။ဆံမမီစားတောက်ဆိုင်ကြီးတွင်ကျုံးကကောင်တာတိုင်ရသူဖြစ်တော်လဲတဆိုင်လုံးကိုလိုက်ကြည့်ပြီးလိုအပ်တာမှသမျှကျုံးကိုယ်တိုင်လှုပ်သွားတတ်ပါတယ်။အချားဝန်ထမ်းတွေကိုကျုံးကဆရာကြီးလှုပ်ရမပြောမစို့လက်တွေလျှောက်လှုပ်ပြပြီးအတူယူစေပါတယ်။အထူးသဖြင့်စားတောက်ဆိုင်တဆိုင်ရဲ့အရေးကြီးဆုံးကမျက်နှာထားနဲ့ဆက်ဆံပြောဆိုမှုပဲဖြစ်ပါတယ်။ကျုံးရဲ့အပြုံးကိုဆောင်၍လိုက်လဲစွာကျိုးစုပြောဆိုမေးမြန်းဆက်ဆံတတ်ပုံတွေကခင်စုကလွန်စွာသဘောကျအတူယူပါတယ်။အထူးသဖြင့်ဒေါ်ဆက်စပယ်ခိုင်ကကျိုးရဲ့လောက်ကင်ပုံနဲ့အရေးချင်းတွေကိုတနေ့တခြားပို့ရေးသဘောကျနှစ်သက်မဆုံးအောင်ရှိနေရပါတယ်။ဒီနေ့တော့ခေစုကအိမ်မတော်နေမကောင်း၍အလုံးမစင်းဖြစ်ပါကျုံးကြောက်တဲ့အလုံးစင်းရ၍အိမ်ပြန်ချင်းတန်းတော့လဲကျုံးကြောက်တဲ့ပင်ပြန်ခဲ့ရပါတယ်။ဒီနေ့ညဖို့ပိုင်ရှင်ဖြစ်သူဒေါ်ဆက်စပယ်ခိုင်ကကျုံးတို့ဆိုင်ဘက်သို့ရောက်ရှိမလာဘဲအခြားဆိုင်ခွဲတွေဘက်သို့သွားရောက်ကြည့်ရှုနေ၍ကျုံးတို့ဆိုင်ဘက်သို့ရောက်လာသည်ကိုကျုံးသိပါတယ်။ဆိုင်ရှင်လာကြည့်ကြည့်မကြည့်ကြည့်ကျုံးအတွက်ကိစ္စမရှိပါ။ကျုံးလို့ရမည့်အလုပ်တွေကိုတာဝန်ကျေပွန်စေရန်ကျုံးလုံးဆောင်ရဖို့ပင်ရှိပါတယ်။ဒီနေ့အဖို့အလုပ်တွေပြီးဆိုင်သိမ့်ပြီးလို့ကျုံးကြောက်တဲ့ပင်ပြန်ခဲလိုက်ပါတယ်။ကျုံးကဆိုင်မယူနီဖောင်းကိုလဲပြီးကျုံးဖို့အကလေးကိုလဲပါတယ်။အဲဒီနောက်မှာတော့လက်မနာရီလေးစီတစ်ချက်ကြည့်ပြီးကားကိတ်စီတို့လန့်ထွက်ခဲလိုက်ပါတယ်။ကားကိတ်ကနည်းနည်းလန့်သည်မို့ကျုံးကခက်သက်သွက်လေးလျှောက်လာခဲ့ရပါတယ်။၁၇နာရီထိုးတော့ပဲဒါတော့ဆိုင်ကိုနည်းနည်းဆော့ဆော့ပေးလို့ဟေးဖေဟာဟိုမှာလူ၃ယောက်ကြည့်ရတာဟန်ပုံတော့မပေါ်ဘူးဖေဟာကြီးငါလည်းတကယ်တည်းအချိန်ကလည်းမလာတော့ဘူးကျုံးရင်လည်းဒိန်းကလေးမိသွားရင်နောက်ပဲပြန်လဲရမလို့ရှေ့ပဲသွားရမလို့ဆုံးဖြတ်ချက်မချနိုင်သေးခင်လူတယောက်ကကျုံးကိုတွေ့သွားပြီးကျုံးထံသို့အပြေးရောက်လာကြပါတယ်။အိုးလူရန်ကားတွေလာကုန်ပြီ။သူ့ပြက်မတဲ့ကျုံး၆ချားတုံးလုံးသွားပါတယ်။သို့တော့ကျုံးကသတိတော်ပြည့်တရားရှိနေ၍ချက်ချင်းပင်ဖက်နှက်ကိုကုန်းချုပ်ပြီးစကက်ထမိန်လေးအားပြီးကနေဆွဲဖြက်ကတချိုးနဲ့နောက်လည်ပြေးပါတော့တယ်။သို့သောခြေလန်းချင်းကကွာပါတယ်။သုံးယောက်နဲ့တယောက်လည်းဖြစ်၍တချီမှာတော့လူတယောက်ကကျုံးရဲ့ကြောဘုတ်အေးလေးကိုလှမ်းဆွဲလိုက်သည်တွင်မိသွားရပါတယ်။ကျုံးယုံတော်လည်းမရတော့ကျုံးကလည်းခေသူမဟုတ်ပါ။ကြောဘုတ်အေးကိုချုပ်ပစ်ခဲ့ပါတယ်ဆက်ပြေးပါတယ်။သို့သောကျုံးကြိုးစားတော်လည်းမအောင်မြင်ပါ။ခြေလန်းချင်းကမတူ၍ကျုံးကိုလူရန်ကားကြီးတွင်မိသွားကြပါတယ်။ကျုံးကိုဝိုင်းတာကြပါတယ်။လူတွေကိုကြည့်ပြီးကျုံးအော်ရင်ချလာရပါတယ်။ရှင်ရှင်တို့ကျမအော်လိုက်မယ်။အော်လိုက်မယ်ဟုတ်လား။အော်လိုက်လေ။ပြောသည့်လူကကျုံးကြီးကလာပါတယ်။ကျုံးချေလန်းလေးတွေနောက်ဆုတ်သွားတော့အနောက်မှလူကြောက်ကျုံးကိုတိုင်ဖက်လာပါတယ်။အိုးရှင်တို့ကျုံးမျက်လုံးတွေပြောင်းဝေသွားပါတယ်။တချီဖြင့်ပပတ်ဆက်ဆက်အဆုံးဆုံးကိုကျုံးနဲ့ရပြီဟုသောအသည့်နဲ့ကျုံးတော်လုံးပြီးခြောက်ချားနေစေကံအားလော်စွာပဲကာတက်စီရဲ့ရှင်မီးကြီးနှလုံးအောင်မှာဘယုတ်ဒုက္ခဖြစ်နေတဲ့မြင်ကွင်းကပေါ်လွင်သွားလိုက်ရပါတယ်။ကားကရက်သွားပါတယ်။မိမောင်းကြီးနဲ့ထိုးထားသလိုဖြစ်နေ၍အဖြစ်ပြက်တွေကရှင်းနေရပါတယ်။တဆက်ထဲမှာပဲကားတကားလေးပေါက်ကပြိုက်တူပွင့်လာ၍ကားပေါ်မှာလူလေးယောက်ဆင်းလာပါတယ်။မင်းတနာတီနဲ့တပည့်တွေသားဖြစ်ပါတယ်မင်းတနာတီကကားနာတွေပင်ရက်နေလိုက်ပြီးဘိုးတောင်းတို့၃ယောက်ကချီကက်သွားကြပါတယ်ရန်ဖြစ်ချင်ရတယ်စကားများများမပြောဘူးမင်းကလေးကိုလွတ်လိုက်ဘိုးတောင်းဆိုပါတယ်ဘိုးတောင်းကဆရာကြီးကျုံးမကက်တင်ရှင်တွေစီအကူတကြီးလက်ကြီးဖြစ်ပါတယ်ကျုံးဝမ်းသာသွားပါတယ်တပတ်လူ၃ယောက်ကလည်းအနေထားရစီကြီးလိုက်ပါတယ်ကိုယ့်ဘက်က၃ယောက်သူတို့ဘက်က၄ယောက်ပြီးတော့သူတို့ကကားနဲ့သူတို့မှာဘာလက်နဲ့တွေပါလာမယ်လဲမသိဘိုးတောင်းတို့၃ယောက်ကထပ်၍ချီကက်လာပါတယ်ကျုံးကမိမိအားချုပ်ကင်ထားတဲ့လူလက်ထဲမှာယုံထွက်လိုက်သည်တွင်လူသုံးယောက်တပ်ပုတ်လုံးထွေးရှုပ်သွားကြပါတယ်။အော်တန်ဥတန်တွေကလည်းအဆက်မပြတ်ထွက်နေရပါတယ်။ကျုံးကတပ်ပုတ်ထိုးချိန်နေတဲ့လူတွေကိုရှောင်ရင်းကပဲမင်းတနာထီအနီးသို့ရောက်လာခဲ့ပါတယ်။မင်းတနာထီကလက်ပရည်ငိမ့်လုံးနဲ့အသွင်ဖြစ်သားကြည့်နေရပါတယ်။မ
မင်းတနာတီရဲ့ထိုအသွင်ကပဲတဖက်လူများအားဆွဲဆောင်ထားစီသည်ပါမင်းတနာတီရဲ့အသွင်တီကကျွန်းအောင်ပါရင်မဟုတ်ဟန်နေကြည့်တယ်လို့မကြည့်တယ်လို့ပါကျေးဇူးတင်လိုက်တာကိုကြီးရဲ့နှုတ်ဖြစ်ဆိုရင်ကျွန်းတော်မတွေ့ရဘူးကိစ္စမရှိပါဘူးရပါတယ်ဒီချိန်ကြီးမင်းအောင်တယောက်ထဲလားဟိုဟုတ်ကဲ့ဒီနေ့မှတယောက်ထဲပါအခါတိုင်းဖယ်ရီရှိပါတယ်ဒီနေ့မှဖယ်ရီကပြတ်နေလို့ပါတချို့ကတော့ဆိုင်မှာပဲအိတ်ကြတယ်ကျွန်းကတော့မပြတ်မဖြစ်လို့ပြန်ရတာပါဘမနေလေလမ်းမှာပါဝေးတာပဲဟုတ်ကဲ့အလောက်ကဒီနားတဝိုက်မှာပေါ့ဟုတ်ပါတယ်ကဲအချိန်မရှိဘူးကားပေါ်တက်ပြန်ပို့ဝေးမယ်ဟင်အကိုကြီးအကိုကြီးရဲ့တပည့်တွေရောပြန်မခေါ်တော့ဘူးလားသူတို့ရံပွဲကိုကိုစောင့်ကြည့်မနေနိုင်ဘူးကိစ္စပြီးရင်သူတို့ဟာသူတို့ပြန်သွားကြလိမ့်မယ်မင်းရမင်းကလေးအချိန်မရှိဘူးကားပေါ်တက်ပြန်ပို့ဝေးမယ်အတန်းအစီပိုင်ပါတယ်ဩစာတန်းပါပါတယ်တီမိတ်ကိုမိသူကားမှာညင်းပယ်နိုင်လိမ့်မယ်မဟုတ်ပါကျွန်းကတော့မရေတရေယုံကြည်အားကိုလေးစားခြင်းတို့နဲ့သူကိုယ်တိုင်ဖွင့်ပေးတဲ့ကားပေါ်သို့တက်လိုက်ရပါတော့တယ်။မှန်ပါတယ်။ချုံညမဆ၍ကျွန်းကမင်းတနာတီအပေါ်မှာလွန်စွာမှယုံကြည်အားကိုအားထားအထင်ကြီးလေးစားယူတည်ခဲ့ရပါတယ်။ရစာစားပြီး၍လက်ရှောက်အုံမြူစုကမင်းတနာတီကပန်းချန်ထဲမှာတကူရဲရှိနေပါတယ်။သူ့မျက်နှာကြောကြောတွေကဒေါသတွေဖြစ်ပေါ်ရတည်နေနေရပါတယ်။သူ့မျက်ဝန်းအစုံကလည်းပိုး၍နှက်ဆိုင်နေရပါတယ်။မှန်ပါတယ်တကယ်တော့သူကပန်းချန်ထဲလမ်းလျှောက်ရင်းအကြံတွေထုတ်ရင်းနဲ့တပေါင်းတယောက်ပြန်လာဆောင်နေခြင်းဖြစ်ပါတယ်သူသိမ့်ဆောင်လိုက်ရပါတပေါင်းကသူ့ပြိုင်ပင်ကလေးနဲ့ပြန်ရောက်လာခဲ့ပြီဖြစ်ပါတယ်ခြံထဲသို့ဝင်လိုက်သည်နှင့်မင်းတနာတီကိုတွေ့လိုက်သည်မှာတော့တပေါင်းကလည်းအလိုလျောက်စိတ်တွေကျဉ်ကျက်သွားလိုက်ရပါတယ်စင်ဝင်အောင်မှာသူ့ပြိုင်ပင်လေးကိုရက်နေစင်မှာပဲသူ့နောက်မှာတော့မင်းတနာတီရောက်လာခဲ့ပြီဖြစ်ပါတယ်တပေါင်းမင်းကဘယ်ကပြန်လာလဲကျွန်တော်ကအစီရင်ခံရအောင်ပါလားမင်းကိုအစီရင်ခံဖို့လို့ငါမဆိုလိုပါဘူး။ဒါပေမဲ့ငါကိစ္စရှိလို့မင်းကိုငါမေးတာ။ခမရကိစ္စကဘာလဲ။ကျွန်တော်နဲ့ဘယ်လိုပတ်သက်နေလို့လဲ။ပတ်သက်တာပေါ့ဒီမှာကိုရှင်းရှင်းပဲမေးမယ်။မင်းနဲ့ကျုံကဘာလဲ။ဘယ်လိုပတ်သက်လဲ။ဘယ်စစ်လဲ။ကောက်ပြောပါ။ဗျာ။တပေါင်းအော်တော့ပါတယ်။သူ့ရဲ့ချုံမောပြီးတော့ညင်လုံးနဲ့မျက်ဝန်းမျက်နှာများစီကြည့်ပြီးတပေါင်းစိတ်ထဲစဝေးစဝါဖြစ်သွားပါတယ်။ပြောလေ။ကျွန်တော်တို့ကချစ်သူတွေ။ဘယ်တော့ချစ်သူတွေဖြစ်သွားရလဲ။၅လ၆လလောက်ရှိပြီ။ကြားရတဲ့စကားအတွက်မင်းတနာတီကအတွင်းသွားများစီကြည့်ပြရပါတယ်မိမိက15ရက်တလခန့်နောက်ကျသွားခဲ့ရသည်မဟုတ်ပါလားအေးလေဘာပဲဖြစ်ဖြစ်မင်းကိုငါပြောမယ်ငါပြောတဲ့စကားကိုမင်းအလေးတော်ထားရလိမ့်မယ်မင်းအလေးမထားဘူးဆိုရင်တော့နောက်တားရလိမ့်မယ်မင်းကျွန်းနဲ့အဆက်ဖြတ်လိုက်ပါကျွန်းနဲ့လုံးဝမပတ်သက်ပါနဲ့ခုချိန်ကစပြီးမင်းကျွန်းနဲ့အဆက်ဖြတ်ပါနောက်ကိုမင်းကျွန်းနဲ့တွဲနေရဆိုတဲ့တရမျိုးငါထပ်မကြားချင်ဘူးတပေါင်းအော်စဲရှိပါတယ်သူ့မျက်နှာကိုမင်းတက်တယ်လို့ကြည့်မိနေပါတယ်သူတို့အကြည့်ချင်းနဲ့အတန်ကြာဆုံနေမိပါတယ်ကျွန်တော်နားမလည်ပါလားမလို့ဘူးဘာကြောင့်လဲမင်းကိုပြောပြဖို့မလို့အဘူးအဝေးစရာပဲဘာကြောင့်လဲပဲဖြစ်ဖြစ်ကျွန်တော်ချစ်သူကိုဘယ်တော့မှမဖြစ်ဘူးဒါဖြင့်မင်းနောက်တားရစီရမယ်သူတို့ကြည်ချင်းတက်ဆုံပါတယ်နှစ်ဦးစလုံးကညှိမရ၍အတန်ကြာတိတိုင်အောင်အကြည်ချင်းတဲ့ကအဖြေချာကစုံစည်းနေကြပြီးမှမင်းတနာထေကထိတိတိဟန်ဖြင့်အပေါ်တက်သူလန့်တက်သွားပါတယ်တပောင်းကတမမောဝါတစ်ချက်ချကမျက်ဝန်းစုံကိုတစ်ချက်မိတ်လိုက်ပါတယ်မြေဝိုးအရိတ်ထဲမှာမင်းတနာတီရဲ့ချုံမော့တဲ့ပြုံးစိစိမျက်နှာကိုသာတွေ့မြင်နေရပါတယ်။မှန်ပါတယ်။ထုံညာကတပေါင်းကစာကျဲရည်လည်းမရ၊အဲ့ရည်လည်းမပြောနိုင်အောင်မင်းတနာတီနဲ့ကျွန်းတို့ရဲ့ပတ်သက်မှုအတွေ့အကြုံဇဝေဇဝါဖြစ်နေရတဲ့ကဲ့သို့ပါ။တစ်ဆက်တည်းမှာလည်းတပေါင်းကမိမိချစ်ရတဲ့မိခင်မျက်နှာနဲ့ဖခင်မျက်နှာတို့ကိုမြင်ကဝမ်းနဲ့စိတ်မကောင်းဖြစ်ရပါတယ်။ထုံးစံတိုင်းအိမ်မှာမင်းတနာတီအကြိုက်စားတောက်စရာဟင်းလျာတွေကိုကိုယ်တိုင်စီစဉ်ပြီးမှဒေါခင်မာဗျူကတပေါင်းကုမ္ပဏီတို့တကူရဲကောင်းမောင်းထွက်ခဲ့ပါတယ်။ရခိုင်ကဆိုရင်ဒေါခင်မာဗျူကကုမ္ပဏီတို့အချိန်မဲရောက်တဲ့သူပါကုမ္ပဏီကိုဦးဆောင်သူအရာရာကိုဦးဆောင်တဲ့သူယခုဖြစ်ဒေါခင်မာဗျူကခင်မုန်းတဲ့မင်းတနာတီအကူရှိနေပြီဟုသောဂုဏ်ယူမှုတွေနဲ့ကိုစိတ်နှပါသွားလာနေတိုင်းလောက်ကတက်ပြီးဖြစ်ပါတယ်သူဖြစ်၍ဒေါခင်မာဗျူကအင်ဒရင်စီစဉ်စရာတွေရှိရာတွေစီစဉ်ပြီးမှရေမိုးချိုအလားတွေစိတ်တန်းကြဖိလိမ့်ပြင်စင်ဝယ်စားပြီးမှကုမ္ပဏီတို့တကူရဲရောက်ရှိလာခဲ့ခြင်းဖြစ်ပါတယ်မှန်ပါတယ်ကားပါကင်များရှိရနေရတော့ဒေါခင်မာဖြူကားလေးမဝင်ခဲ့ပြီးဒေါခင်မာဖြူကကားတက်ကကိုပိတ်ကားကြော့ကြော့လေးကိုလေးဟာလှည့်လိုက်ခိုက်မှာပဲဟင်ဒေါခင်မာဖြူကစကားပင်ဆုံးအောင်မပြောနိုင်တယောက်ပြီးတယောက်ကတပြိုင်တည်းဝိုင်းရိုက်ချင်းကိုခံရ၍နောက်ဆုံးမှာတော့ဒေါခင်မာဖြူကမိမိကားနာမှာပဲခွေခွေလေးအယုတ်ကျိုးပြတ်ဖြစ်သွားရပါတယ်မှန်ပါတယ်ဒေါခင်မာဖြူတယောက်မိများအထိသတိလစ်မင်းမျောသွားသည်မသိပါဒေါခင်မာဖြူတယောက်သတိပြန်ရလာချိန်မှာတော့စိတ်ယုံတက်ရောက်နေရပြီမဟုတ်ပါလားဒေါခင်မာဖြူတယောက်သတိရခြင်းအနီးနားမှာသူများပြုဆရာမတူကိုသာတွေ့လိုက်ရပါတယ်။ဒေါခင်မာဖြူကမိမိရဲ့အဖြစ်အတွက်အလွန်လဲထိတ်လန့်ဒေါသလဲထွက်နေရရင်ဆရာမ"အော်ဟုတ်ကဲ့ပြောပါရှင်။ကျမကဘသူကစိတ်ယုံလာတင်သွားရလဲ။အတိအကျတော့မသိဘူး။ကြားတာကတော့လဲနေတာတွေ့လို့လူတွေကစိတ်ယုံလာဖို့သွားကြတာတဲ့။လူရုပ်မာတွေလူမဆန်တဲ့ဟာတွေ။ဆရာမကျမကိုအခုဖုန်းဆက်ပေးပါ။ဟုတ်ကဲ့ကျမကဘယ်ကိုဆက်ပေးရမလဲ။
ဖုန်းနံပါတ်တစ်ခုကိုဒေါက်ခင်မပြူပြောလိုက်ဒီမှာတော့ဆရာမကမှတ်ထားပြီးတစ်ခုပြီးတစ်ခုစီသို့ဆက်လိုက်ပါတယ်ဖုန်းဆက်ပြီးတောက်ကြမှာတော့မင်းတနာထီတယောက်ရောက်လာပါတယ်မင်းတနာထီရဲ့အတွင်က AACC ပါရှင်းစစ်နောက်ဆက်မှာပဲဒေါ်မိုးပပဆွေတို့တာမီတွေရောက်လာကြပါတယ်မောင်ရေဖြူကိုကြည့်ပါဦးဖြူမျက်နှာတစ်ခုလုံးညုံမဲသွားရင်မဟုတ်လားရေဖြူတစ်ခုလုံးလည်းနားကျင်နေရပါမယ်မောင်ရေဖြစ်စတော့ဒီလိုပေါ့နောက်တော့ပျောက်သွားမှာပေါ့မဖြူရေမောင်ရေဖြူတော့မျက်နှာမှာထန်ရာတွေနဲ့ဆိုတော့တပတ်ဆယ်လောက်တော့ရုပ်ဆိုးနေမှာပဲတော့မဒါရီမစင်းစားပါနဲ့လေနောက်တော့ကောင်းသွားမှာပါဒေါ်မိုးပပစီမှာတငယ်ချင်းအားရောက်လာကြတဲ့ကစိတ်မကောင်းသည့်စကားပြောချင်နေတော့လေခင်မိုးတဲ့ကိုချွဲပြဆဲပြနေတဲ့တငယ်ချင်းရဲ့အပြုတ်မှုတွေနဲ့စကားတွေကြောင့်ခက်ရှက်ရှက်ဖြစ်နေရတယ်လို့ရှိနေပါတယ်ကဲကဲတော်မူပါပါစေခမရတကယ်ကြီးကိုအားပေးလိုက်ပါအောင်ဗျာမိတနာတိဆိုရင်လည်းမလန်မကက်မှာတွားရောက်နေပါတယ်ဟန်ဖုန်းနံပါတ်လေးတွေကိုနှိပ်နေလိုက်ပါတယ်မိတနာတိခွာသွားမှာပဲတော်မူပါပါစေနဲ့ပပလိုင်းတို့ကဒေါက်ခင်မပြူအနည်းကိုကပ်ပြီးစကားပြောပြစုကြရပါတော့တယ်ဆွေရဲ့ဖြူကတော့ဖြူမျက်နှာကိုမှန်တဲ့အောင်မကြည့်ရတော့ပါဘူးကွယ်ပျောက်သွားမှာပါကွယ်ဖူးရောင်ညုံမဲတာတော့ပဲရှိရပါအကြီးကျယ်တရားမျိုးမရှိပါဘူးဒါနဲ့ဘလို့ဖြစ်ရတာလဲဖြူမတည်ဘူးလေဖြူလည်းတစ်ခါမှမကြုံဘူးလူတွေကတကယ်လူရန်ကားတွေဆိုရဲ့ဖြူကိုတွေ့ရနဲ့ရိုက်တော့တာဖြူအဲ့လူတွေကိုမှတ်မိလားဘယ်မှတ်မိမလဲဖြူမှာသူတို့ကိုကြည့်ချင်းစကားပြောချင်တာမရဘူးဝိုင်းရဲလိုက်ကြတာလူမားတာပဲတင်နေလူမားတာပဲလားစီးပွားရေးပြိုင်တွေပဲလားမသိတော့ပါဘူးဆိုရဲ့ဖြူဖြစ်တတို့ကိုကြောက်သွားတာပါအော်ဒေါ်လေးဖြူကိုတပောင်းကဒေါ်လေးဖြူကိစ္စတည်ပြီးပြီလားတားတော့ဘုံမဆက်ဖြစ်သေးပါဘူးတမီးရဲ့တားစိတ်မကောင်းဖြစ်မှာဆိုလို့ပါဘယ်ဟုတ်မလဲဒေါ်လေးဖြူရဲ့အခုပေါပဆက်လိုက်မယ်နော်ပပဆိုရင်လည်းတပောင်းရဲ့ဟက်ဖုန်းနံပါတ်လေးတွေကိုနှိပ်လိုက်ပါတယ်။ပပတယောက်တပောင်းနဲ့စကားပြောနေစေချင်များမှာဘူတောင်အပိုလိုမရှိဘူး။မင်းတို့လက်မမဆိုးဘူး။ပထမဆင့်နေနဲ့အဲ့ဒီလောက်တော့ပဲ။မင်းတို့အားလုံးကိုနောက်မှငါပေါင်းစုချမယ်။ကဲဒါပဲ။စကားဆိုမင်းတနာတေးကကျင်းနေစွာဖုံးပေးလိုက်ပါတယ်။ဖုံးပြောပြီးသူလက်ကြည့်လိုက်တော့ပပလိုက်တယောက်တပောင်းထံဖုန်းဆက်နေသည်ကိုသူကျင်းနေစွာတွေ့လိုက်ရပါတယ်။မင်းတနာတေးကချုံမောသောမျက်နှာငြိမ်သောသွင်နဲ့စမက်ကြတဲ့ခြေလှမ်းတွေကိုကြည့်ကဒေါက်ခေမာပြူနဲ့လက်တကန်းကွာမှတောင်းရောက်နေလိုက်ပါတယ်။သမီးပပတပောင်းကပါတယ်လေသူအခုပဲလာခဲ့မယ်လေမမေအော်အေးအေးဒေါ်မိုးပပဆွေတို့သားမိနေအောင်ပြောနေတဲ့စကားများတွင်မင်းတနာတီကကျင်းတဲ့ပြုံးအားရောင်ရောင်များသူ့နှကန်းလာလာမှတွဲခိုးထားပါတယ်မကြလိုက်ပါတပောင်းကစိတ်ုံတို့ရောက်လာပါတယ်မိခင်ထံပြေးရလာပြီးမိခင်မျက်နှာကိုကြည့်ကတပောင်းအံ့ဩသွားရပါတယ်ဘလို့ပြရတာလဲမမေရဲ့လူမားတာပါတာရဲ့တာဘာမှစိတ်မပူနဲ့တပတ်ဆယ်ရဲ့ဆိုရင်မမေအလုံးကောင်းသွားပြီမိခင်တော်တပောင်းစိတ်မကောင်းဖြစ်သွားပါတယ်မိခင်ထန်ကြည့်ပြီးအလိုလျောက်တိတစ်ချက်ကမင်းတနာတီထန်ရောက်ခိုက်စိတ်ကမတင်မကြဖြစ်သွားရပါတယ်ဒီရက်တည်းတပောင်းကမင်းတနာတီရဲ့မျက်လုံးတွေစီဆိုက်ဆိုက်ကြည့်ပြလိုက်ပါတယ်သူကမင်းတနာတီရဲ့မျက်လုံးများနဲ့နှကန်းကမိမိအားစကားတွေပြောနေကြတယ်လို့တပောင်းရဲ့စိတ်မှာခံစားဖြစ်ရပါတယ်မှတ်ပါတယ်မင်းတနာတီကဘောင်းမီအိတ်တဲ့လက်နက်ဖက်ထိုးတဲ့ကစကားပြောသောမျက်လုံးနဲ့အပြုံတစ်တစ်ဖြင့်မိမိအားကြည့်နေလေသည်မဟုတ်ပါလားမင်းကျွန်းနဲ့ထပ်ပြီးအဆက်တည်းမလုပ်ပါနဲ့မင်းကျွန်းနဲ့ဖြတ်လိုက်ပါနောက်ထပ်မင်းကျွန်းနဲ့တွဲရဲဆိုတဲ့သတင်းမျိုးကထပ်မကြားချင်ဘူး။ငါပြောတဲ့စကားကိုမင်းအလေးမထားရင်မင်းနောက်တရစီရမယ်။မင်းနောက်တရစီရမယ်။မင်းတနာထေးပြောတဲ့စကားတွေကိုတပောင်းပြန်လဲကြားရောက်နေစေဖြစ်ပါတယ်။တပောင်းသူ့ကိုပြန်ထက်ကြည့်လိုက်ပါတယ်။သူ့တင်ချော့ချော့တီကမပြောင်းလဲပါ။သူ့တင်ကချော့မော့တလောက်ရက်ဆက်ပါတယ်။ခံရတဲ့လောက်လည်းအေးဆက်ပါတယ်။သူတကယ်ပဲဒီလိုလုပ်သလားဆိုတဲ့အတွေးတွေနဲ့တပောင်းစိတ်မှာမတည်မကျဖြစ်နေရပါတယ်။ယုံလဲမယုံချင်းသေးတကယ်တော့ဒီနေ့ကဖြစ်သူနဲ့ကျွန်းတို့အတူတွဲရဲဈေးဝယ်ပါတယ်။ရှောက်လဲပါတယ်။စားတော့ကြတီကတော့အမှန်ပါตาပြားမိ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 အတွက်စိတ်မကောင်းဖြစ်ပါနဲ့ကွယ်ကဲအခုသမီးလေးပပကိုခေါ်ပြီးသားတို့နေလဲစားသွားစားကြတော့အိုးမောင်ရေဖြူကိုလာတွဲပါဦးမောင်ရေဖြူမျက်နှာကိုတေချာကြည့်ပါဦးပြီးတော့ဖြူကိုအကောင်းစားဆေးတွေဝယ်ပေးတော့မောင်ခုလိုဖြစ်တာမောင်မပါလို့သိလားမောင်နဲ့တူဖြူသွားရင်ဖြူကဘာအန္တရာယ်မှရှိမှာမဟုတ်ဘူးနောက်ဆိုရင်တော့မောင်နဲ့ပဲဖြူသွားတော့မယ်မိခင်ကပြည့်အသွေးရောသားပါပုံပေါ်ပြီးချစ်လိုက်တည်ဖြစ်ချင်းမိခင်ကယူမတက်ချရသမျှမေတ္တနာတွေကပြည့်အေးဆက်ဆက်မလုပ်တလို့သူအခမ်းအခက်ဆုံးကမေတ္တနာထေကသူ့ကိုပြုံးထိထိကြည့်ရင်ကသူ့မိခင်အနီနာတော်ရောက်ကမိခင်ပကုံးစီတိုက်ဖက်ထားလိုက်ပါတယ်သူ့အတင်ဒီကအသက်မပါပါမင်းမေလိုမိမမျိုးကတော့ငါဒီလိုပကုံးလေးတိုက်ဖက်တာလောက်နဲ့ယူနေပြီကွာဆိုတဲ့စကားမျိုးဟာမေတ္တနာထေရဲ့မျက်လုံးနဲ့အပြုံးတွေကပြောကြနေတဲ့အောင်သူထင်မြင်ယူဆမိပါတယ်တာတော်လေကွယ်ဟိုမှာအန်တီဆွေနဲ့ပပတို့အားနာစရာမမေကိုကျွန်တော်စိတ်မချလို့ပါမမေထိုစကားအားမေတ္တနာထေထံကြည့်ပြီးသူပြောလိုက်ခြင်းပါအမလေးသားရဲ့မမေကိုပါစိတ်မချစရာရှိလဲကွယ်မမေနာမှာမမေခင်မုံကြောင့်လုံးရှိနေတာမမေအတွက်လုံးချုံနေပါပြီသားရဲ့ကဲသွားသွားမင်းတနာထေးပြုံးယူဖြစ်လိုက်ပါတယ်သူ့အပြုံးကတယောပြုံးခက်နဲ့ပြုံးရွယ်ပြုံးအမေကိုပဲပြုံးသလားသားကိုပဲပြုံးသလားသားမင်းရဲ့စလုံးကိုပဲပြုံးသလားဆိုသည့်ကိုဖြစ်ကာယကံရှိကိုသာအတိဆုံးဖြစ်တော်မူဖြစ်ပါတယ်ချစ်လစွာသောမိခင်ကြောင့်လုံးကသူ့ဘက်တွင်ရှိ၍သူ့ကိုမှလုံးလုံးယုံကြည်အားကိုးယုံစားနေတော့လဲတပောင်းကသူ့ပြုံးနေစီစစ်စစ်ကြည့်ခမည်းရဲ့ပြုံးတွေကိုကျွန်တော်သိတယ်ခမည်းရဲ့ပြုံးတွေကဘလောက်ကြောက်စရာကောင်းလဲဆိုတာကျွန်တော်သိတယ်
မင်းဒီလောက်ပါနေရတာနဲ့ဘာကြောင့်ငါစကားတွေကိုအလေးမထားတာလဲ။ဒါပထမသင်ခန်းစာပဲရှိသေးရဲ့နော်။ဒုတိယသင်ခန်းစာကဘာလဲဆိုတာသိချင်မင်းထပ်ဆန်းကြည့်လိုက်ပေါ့။ခုစီမျက်လုံးတွေမှာစကားတွေပြောဆိုပြလိုက်ခြင်းမှာမှန်ပါတယ်။ဂျပန်ကမိခင်ဟာချစ်ကြောက်ရတရားခြင်းနဲ့မိခင်စိတ်ထိခိုက်မိကိုဆို၍ရင်ဝယ်ခြင်းမခံစားနေပါတယ်။ထို့သောသောတပောင်းရဲ့အညာကိုလည်းရှစ်ဆက်ကလည်းနေတဲ့မေဒနာတီတယောက်ကောင်းစွာသိနေရသည်မဟုတ်ပါလားစိတ်ဆင်းရဲတော့လေချစ်သူနဲ့တွေ့ရင်တပောင်းပြောပါရယ်စိတ်ညစ်စရာစိတ်ဆင်းရဲတွေမှန်သမျှလည်းတပောင်းအကုန်မေးပါရယ်မှန်ပါတယ်တပောင်းအနေနဲ့ချစ်သူနဲ့တော့ဘလို့မှခွဲရမနေနိုင်ပါချစ်သူနဲ့မတွေ့ပဲလေတပောင်းမနေနိုင်ပါဒီအတွက်တပောင်းကပါဖြစ်ဖြစ်ယူမဆိုင်သောစိတ်နဲ့ပဲချစ်သူနဲ့အားလျင်အားသလိုတွေ့မြဲတွေ့ပါရယ်တွေ့မြဲတွေ့ပါရယ်ချစ်သူနဲ့နေနေရတဲ့အချိန်တွေကတပောင်းတွေချုံမိန်ဆုံးသောအချိန်တွေပဲမဟုတ်ပါလားအကူဟင်နေမကောင်းလားမျက်နှာမကောင်းတယ်လို့ပဲကောင်းပါတယ်ကျွရယ်ကိုချစ်သူနဲ့နေရပဲမျက်နှာမကောင်းရှိပါမလားအမေဘာကိုချစ်သူလဲချစ်သူတွေမဟုတ်သေးဘူးလားမဟုတ်သေးဘူးချစ်သူမဟုတ်ရင်ကြိုက်သူကွာတပောင်းဆိုရင်လည်းချစ်သူကိုလျာထွက်ပြတ်ထားလိုက်လေ၍ချစ်သူနှုတ်ဦးမှာជីជីနူးနူးလေးပြုံးပြော်ရင်မောပြရပါတယ်အကိုဟင်ကျွန်းတကယ်ပြောတာပါကျွန်းလည်းအကဲခတ်မညမအောင်တစ်ချက်တစ်ချက်အကိုမျက်နှာမကောင်းဘူးလို့ထင်တယ်အကိုဘာဖြစ်နေလဲဖြစ်နိုင်ရင်ကျွန်းကိုပြောပြပါလားအေးကိုချစ်သူကကို့ကိုဂရုထားတယ်ဆိုတော့သိရတော့ကိုတကယ်ကြည်နူးကျင်နဲ့မိပါတယ်အချစ်ရဲ့ကို့စီမှာခံစားချက်တွေရှိရတော့အမှန်ပဲကို့ပြောပြပါမယ်ကို့ရဲ့မိသားစုအိမ်တွင်းရဲ့အကြောင်းမှာချစ်သူချင်းတူကိုတူပိုက်တွေကတပောင်းကစကားအဆချီရင်မိမိရဲ့မိသားစုအခြေအနေအကြောင်းများပြောပြလိုက်ပါတယ်ဟင်ဒါဆိုအကုတ်မှာဖခင်ကြီးကရှိသေးတာပေါ့ဟုတ်တယ်ရှိတယ်ဖေဖေကအေးဆေးပြီးတည်ငြိမ်တယ်ကို့မမေရဲ့စိတ်ကတော့အကူပြောတဲ့စကားတွေနားထောင်ရတဲ့အချိန်ဆိုရင်တော့အကူမမေကငါဆိုတဲ့အတ္တကြီးရပဲကျုံးပြောတာမမားပါဘူးမမေကနေရာတကာအနိုင်လိုချင်တယ်ဖြစ်ချင်တာတွေဖြစ်ရမှမမေစိတ်ကအဆွန်ရောက်တယ်ဒါဆိုရင်အကူနဲ့ကျုံးတဲ့ကိစ္စကိုအကူမမေသိရင်ဘလို့မှသဘောတူမှာမဟုတ်ဘူးလို့ကျုံးချင်တယ်ကျုံးဆက်ကတည်းကတပောင်းမှာမျက်နှာလေးတစ်ချက်ပြတ်သွားရပါတယ်မာနကြီးပြီးတော့တိကျတဲ့မဟုတ်မခံတတ်တဲ့ချစ်သူလေးရဲ့စိတ်တက်ကိုလည်းတပောင်းသိထားရသည်မဟုတ်ပါလားအကူပြောလေကျုံးပြောတာမှန်တယ်မဟုတ်လားသူ့ကြောင့်တော့မမေးပါနဲ့ကျိုးရဲ့အကိုမပြောချင်ဘူးကျွန်းတို့သားဖားလည်းတမျိုးအကိုတို့သားမိကလည်းတမျိုးနော်ကျွန်းဖဖေကတော့စီကံကြည့်ပြီးတကြလုံနေဒေါသလည်းကြီးရဲ့ကျွန်းကလည်းအဖေသူသမီးဖဖေစိတ်သက်မပွေနောင်မှဖဖေစိတ်သက်တော့မရော့ဘူးအခုကျွန်းကြိုးစားနေတယ်ကျိုးရဲ့ကိုယ်ပိုင်ဆိုင်ဖွင့်နိုင်အောင်ကျွန်းကြိုးစားနေတယ်ကျောင်းကတစ်ဖက်ရှိသေးလို့သာပဲအလုရှင်ကလည်းတိတ်တဘောကောင်းတယ်ကျွန်းပညာရုပ်လည်းအားပေးတယ်ကျွန်းလုရှင်ကကျွန်းညီမလေးတယောက်လိုသမီးလေးတယောက်လိုချစ်တယ်ကျွန်းကဖေဖေသမီးဆိုတော့ဖေဖေလက်ထက်မှာကလေးကအရေးချင်းကပြေးထားပြီးသားမဟုတ်လားအဲ့ဒါကြောင့်ကျွန်းကိုအလုရှင်ကမန်နေဂျာတန်းခတ်တော့တာပဲဒါပေမဲ့ကျွန်းကအားရင်အားသလိုဟင်းလျာနဲ့မုတ်တွေလည်းစီစဉ်လုပ်ကင်ပေးတယ်ကျိုးကိုလိုက်ကစားတောက်ဆိုင်လုပ်ကိုဝါသနာပါတယ်အကိုသိပါတယ်ကျွန်းရဲ့စိတ်ကြက်နဲ့ဇွဲလုံးလာဝရိယတွေကိုအကိုသိတယ်အကိုလည်းကျွန်းကိုအားပေးပါတယ်ပြီးတော့အကိုလည်းចောင်းပြီးကန်နေပါပြီចောင်းပြီးရနဲ့ကျွန်းနဲ့အကိုလက်ထက်ချင်တယ်အခုမိမိသဘောအောင်အကူဘက်ကတော့အကူလုံးတိလုံးထိုက်တဲ့အလုပ်ကိုလုပ်မယ်။မမေကိုအကူဖွင့်ပြောမယ်။ကျွန်းလဲမမေနဲ့တနေ့လိုက်တွေ့ပေါ့နော်။မမေကသဘောမတူဘူးဆိုရင်အကူတောင်းဝင်ကြည့်ပြီ။ဟင်။ချစ်သူစကားတွေနားထောင်ပြီးကျွန်းသမမော်လေးအားချလိုက်ပါရယ်။ကျွန်းကုံလုံးလေးကိုတပောင်းကတင်းတင်းလေးဖက်လိုက်ပါရယ်။ကျွန်းကလည်းတပောင်းကပြန်လဲထွေးပိုက်လိုက်ပါရယ်။ကျွန်းရှင်းအကူညနေကျရင်ကျွန်းအလုပ်ကိုအကူလိုက်ပို့ပေးမယ်။ချစ်သူရဲ့အလေးထားကျင်နာမှုအတွက်ကျွန်းကကျဉ်းနူးစွာပြုံးတဲ့ခေါင်းညိတ်ပါရယ်။ဌာနရဲ့ကျိုးတငယ်ချင်းတဲ့တော်တော်တို့ရောပဲသွားကြလဲ။ခင်စုကဆိုင်ပါလေခင်စုတော်လေးကတော့ခဏပြန်သွားတယ်ခဏဆိုပေမဲ့ကျုံးစီနေတော့စိတ်ချပြီးတော်လေးကရွှေမှာပဲနေများနေပါပြီကိုရဲ့ခင်စုတော်လေးကရန်ကုန်မှာပဲနေရတာပြင်းနေတယ်လေဒါနဲ့အကူရောကြောင်းမတော်ဘူးလားရေကူးကန်ရောမတော်ဘူးလားအကူကြောင်းသွားမယ်တနင်္လာအချိန်ရပါသေးတယ်ကျုံးကိုအကူပြောစရာရှိတယ်ဘာလဲပြောလေတကယ်လို့အကူပေါ်မှာထင်လွဲစရာကြောင်းချင်းညာလေးတွေကိုကျုံးမြင်ခဲ့တွေ့ခဲ့ရင်တဖက်သက်ကြီးအကို့ကိုမထင်မလဲပါနဲ့စိတ်မဆိုးပါနဲ့လို့အကို့ကိုပုတ်ပင်လေးလေးပြောပါလို့အကို့ပြောချင်တာပါဒီစကားပြောတာပါလေအကို့မှာအဲ့လိုထင်လွဲစရာကိစ္စတွေရှိနေလို့လားအကို့မှာတော့မရှိတာတေချာဆုံးပါပဲဒါပေမဲ့အခြေအနေဆိုတာပြောလို့မရဘူးမဟုတ်လားအကို့ဘဝအတွက်ကတော့ကျွန်းကြောက်သေးပဲအကို့ကိုကျွန်းယုံပါနော်ချစ်သူကိုမျက်လွာပင်ကြီးကအပြုံးလေးနဲ့ကျွန်းခေါင်းလေးညှိပြပါတယ်ချစ်သူနှုတ်ကတာယာကြည်နူးချမ်းမြေ့နေရသည်ကတော့အမှန်ပါတပောင်းနေနဲ့ချစ်ရသူပေါ်မှာတိစာစောင့်တည်ရုံမှန်ပါတော့လေမိမိရဲ့မိခင်စီစီတွေနဲ့ပပလာရဲ့အနေထိုင်ပြောဆိုရဲတင်းလွန်ကဲမှုတွေပြီးတော့ကွန်မင်းတနာတီရဲ့အကျဉ်းစီတွေကလည်းဘာရီမန်းမခံမမ်းမိနိုင်သေးမို့တပောင်းကချစ်သူအားစကားပလင်ခံထားရပြီးဖြစ်ပါတယ်မိတို့ဖြစ်စီချစ်သူနှုတ်ကအားလက်တလို့ချိန်တွေ့ရတယ်လို့တွေ့ဆုံကကျင်နာချင်းတွေနဲ့ကြည်နူးပျော်ရွှင်စွာရှိကြရသည့်အချိန်များမှာတော့တပောင်းရဲ့အိမ်တွေမှာမဖြူပြောမောင်ဘာကိစ္စလဲမောင်ဘာပြောမလို့လဲအကြောင်းကြီးငယ်တော့မဟုတ်ပါဘူးမပြူကိုအတိပေးထားရုံပါ
พ่อแม่เลยมองเอ๋จะบอกว่าแม่พิวเอซีซิงโก้เล็กขึ้นไม่ได้ละแม่พิวก็แม่พิวเอตั้งยังจินตมีเนี่ยจะบอกว่าตบหัวดูทารีกิสาวเปล่าปะโอ้มองว่าเลยพิวซีซันาสุยแม่พิวผู้สุราป้ามาไม่ใช่หรอตาพิวสกาวตั้งนานเท่านี้ตาบ้ามองเอ๋ที่กันเนี่ยที่พิวสั่งจินเนี่ยลงอยู่ตาบ้าจะคุ้มมาไม่ได้หรอตาไม่รู้ตั้งชื่อตาบ้าอินเลยแม่พิวซีซันาลูกพี่น้องก้าวหน้าบ่ปะทำไมก็อาร์ตินเนี่ยจะบอกว่าชิดตุสินเนี่ยลูกเฮ้ยพ
ဟုတ်တာအမေကလေးတောင်နဲ့တွေ့ရမောင်တွေ့ထားလို့လားဟုတ်တယ်ကိုတွေ့ထားလို့ပြောနေတာမပြူသားမှာချစ်သူရှိနေတယ်ဒါကြောင့်မပြူစီစီမယ်ဆိုတဲ့ကိစ္စကိုမြင်မြင်စီစီမောဟင်ကြည်စမ်းဒီတောင်အမေကလည်းနဲ့ရေးတာသူကချင်းနဲ့ဖြတ်ချင်နေပြီနဲ့တူတယ်ဖြူဒီလိုမျိုးလုပ်လို့တော့မရဘူးဖြူကဒါဆိုရင်ဒါပဲနေအောင်တောက်ပြန်လာမှစစ်စစ်ရမယ်ပြီးတော့ဟိုမင်းကလေးကဘယ်လိုမျိုးစားဆိုတာလဲသိချာ
ชาวเขมาพิวอภิเษกมิจนาเทกาอภิญทัยยันเป็นสิ่งนักการดาวลีเดพะกุยออกมาเป็นจีเป็นลายปาร์เรเนเน่ลีนายกว่ามิจนาเทกามิมิโรยิโกเนทันเนตัยจีด้วยมีอิสิสวาเปียร์นายูเนทัยเซฮันฟงเลมิลาวีมิจนาเทกาตบอบอลไลติโมชัชเชมีฟงเลพุงกานาทางลายปาร์เรเปียวปูตา แต่เธอกูแต่เธอมีสุดการณ์แบงก์ลีกูมีเหตุนี้จะชัดเจนเลยไหมกูจะเอาอะไรมาเนี่ยที่กางอ่ะกูที่เอามาไม่ใช่เดียวฉันเอาที่จะคาร์โร่ขนาดนั้นเลยส่งมาเลยมาพิมพ์ไม่ได้เนี่ยจะพามาบูตองเปียวตัวสกามยาจ้วยมีจันนาเทียอ่ะอ่ะจุดนี้ตัวเราจะเชื่อมาสิไลปีมาโอเคที่เราเข้ามาเรียกเราขนาดนั้นเลยส่งมาช้าเราไหมใช่ไหมบูตองพี่อาตเธอเปียวว่าตัวเราไปตัวเรื่องสุดอะไรจีอะไรก็มาเก็บไปละมาป้าอุตเธอพี่ไม่ไม่ไปเลยเอ้ย
မှဆုံးမလိုက်အသက်အနည်းတော့မဖြစ်စေနဲ့အရင်ကထထပူနာပြီးကောင်းမှပြီတတိစိတ်ချပါတတိမိဒနာတီကဖုန်းကိုပိတ်ပစ်လိုက်ပါတယ်စိတ်မှာတိတိတတ်တာလှူရှားနေပါတယ်သူ့မျက်ဝန်းတွေကကြောက်ပါနှရှာနေပါတယ်သူ့ရဲ့တိလပါတဲ့နှကန်ကတင်းတင်းစစ်စစ်ကြီးပိတ်ထားပါတယ်တက်ဆက်ထဲမှာပဲသူ့ကောင်းတဲ့သူ့စိတ်ကူးတစ်ခုကလည်းဝင်ရောက်လာပါတယ်သို့တော်လည်းမင်းတနာတီအသွင်ကားဖြင့်တည်နေ၍အေးဆက်နေပါရယ်မှန်ပါရယ်မင်းတနာတီရဲ့အသွင်ချော့ချော့ကဘယ်တော့ကမှလှူရှားသည့်ဟူ၍မရှိခဲ့ပါသူ့တွင်ကစိတ်နဲ့ခံစားမှုရှိလေပို၍အေးခဲ့လေရှိပါရယ်ယခုလည်းသူ့တွင်စိတ်ခံစားမှုများထပ်ဆင်း၍နေပါရယ်ပထမခံစားမှုကသူ့ပါကြောက်ဒေါခေမာဖြူအားလက်ထက်လိုက်မှမသိတဲ့ခံစားမှုပဲဒေါခေမာဖြူအားလက်ထက်လောက်ရောက်အောင်သူ့စိတ်ကူးတွေယူသွေးရီခံစားမှုပါနောက်တစ်ခုခံစားမှုကသူကကျွန်းဟူတဲ့ရွှေမင်းသမီးလေးကိုအတွေ့နောက်ကြမှုပါဘာကြောင့်တပေါင်းနောက်မှကျုံးကိုသူတွေ့ရတာလဲ။ဘာကြောင့်ဒေါခေမာဖြူနဲ့လက်ထပ်ပြီးမှကျုံးကိုသူတွေ့ရတာလဲ။ထိုခံစားမှုကသူတွေ့အပြင်းထန်ဆုံးနဲ့ခံပြင်းဆုံးဖြစ်ရပါတယ်။ဟမ်ခေမာဖြူခမရတော့ကျုပ်လိုလူနဲ့လက်ထပ်ရလို့ပျော်ရွှင်မှုအတွက်ကျုပ်ရောကြီးပြန်ယူမယ်။တတိနည်းနဲ့ကျုပ်ရောကြီးပြန်ယူရမယ်။တပေါင်းမင်းကငါ့ညီရဲ့အရွယ်ပါ။ဒါပေမဲ့ငါဆိုတဲ့လူဟာဘသူတွေ့မှငဲ့တက်ကြည့်တက်တဲ့သူမဟုတ်လေတော့။ငါမင်းကိုတာဝန်မယူဘူး။မင်းကအုံနောက်ကောင်းရတဲ့အနေနဲ့ငါ့ကိုမလေးစားတဲ့အတွက်မင်းကိုငါတန်ခတ်ရမယ်။မင်းတနာတီတယောက်လွတ်လွတ်စွာကျုံးအားနေစေချိန်များမှာပဲစာမမီစားတော့ဆိုင်ကြီးမှာတော့စားတော့ဆိုင်ထဲမှာဒေါခင်မာဖြူခေါင်းဆောင်ပြီးတော်မိုးပပဆွေနဲ့ပပလိုင်တို့တာမီနဲ့အောင်နောက်မှလိုက်ပါလာခဲ့ပါတယ်။ထို့ချိန်မှာကျုံးကကောင်တာရင်ရှိပြီးဆင်းတွေတွေ့ချက်နေပါတယ်။ခေစုကစားတော့မဲ့သူများအမှတ်နဲ့ဒေါခင်မာဖြူတို့ထံသွားရောက်ကြိုဆိုပြပါတယ်။အော်ဒီကစားကြမှာလားရှင်။ဒုလာတာစားဖို့မဟုတ်ဘူးကွ။ရှင်ဒါဖြင့်ကျိုးဆိုတဲ့မိန်းကလေးကိုတွေ့ကျင်လို့ဒုလာခဲ့တာ။ကျုံးခေစုဆိုရင်လည်းအမျိုးသမီးတယောက်ကိုကဲခတ်လိုက်ပါတယ်။အကျောတွေကတင်းနေပါတယ်။အချင်းတွေကတော့မဟာလို့ခေစုတွင်းဟုတ်ကဲ့ဒါဖြင့်ဒီမှာခဏဆောင်ပါ။ကျမသွားခုတ်ပေးပါမယ်။ခေစုဆိုရင်လည်းကျွန်းထံရောက်လာပါတယ်။တက်ဆက်သေးပြီဒေါ်ဆန်စပယ်ခိုင်ကလည်းရုံးကန်မှထွက်ခဲ့ပြီးကျွန်းထံရောက်လာပါတယ်။ကျွန်း။ဟင်ဘာလဲခေစု။ခမာနေကိုတွေ့ကျင်လို့တဲ့အမျိုးသမီးတယောက်ဆောင်နေတယ်။ဟင်ဘယ်ရလဲ။ကျွန်းဆိုရင်လည်းလမ်းကြည့်လိုက်တော့ဒေါ်ဆန်စပယ်ခိုင်မှလမ်းရွေးကြည့်လိုက်ပါတယ်။ဒေါခေမာဖြူတို့ပုံစံတွေကိုကျွန်းရောတော်စပယ်ပါစိတ်နဲ့မတွေ့ဖြစ်သွားရပါတယ်။သို့တော်လည်းကျွန်းကမိမိအားတွေ့ကြင်လာသည်ဆိုမှတော့ဘာကိစ္စမှမိမိလည်းသိရရန်အတွက်ဒေါခေမာဖြူတို့ရှိရာလန့်ခဲ့လိုက်ပါတယ်။အချိန်ကြီးကဲခဲ့ရင်လည်းကျွန်းနောက်မှဒေါ်ဆန်စပယ်ခါရောခင်စုရောနောက်ထပ်ဝန်ထမ်းတစ်ယောက်ပါကျွန်းနောက်မှလိုက်ခဲ့ကြပါတယ်။ကျမကကျွန်းပါပဲ။ကျမကိုတွေ့ချင်တာဘာကိစ္စများရှိလဲမသိဘူး။သူများလာပါနုနယ်တဲ့ကျွန်းသွေးလေးကြောင့်တစ်ချက်တော့ဖြစ်ဒေါခေမာဖြူတို့၃ယောက်လုံးတွေ့သွားကြရပါတယ်။ပြီးတော့မှဒီမှာမိတ်ကလေးမင်းကိုတူတူနဲ့လိုရင်းပဲပြောချင်တယ်ရပါတယ်ပြောပါမင်းငါသားနဲ့နောက်ထပ်လုံးဝမဆက်သွယ်ပါနဲ့ဒီမှာကြည့်ထားပါဒီမိတ်ကလေးကငါသားနဲ့ဆက်ဆက်ထားတဲ့မိတ်ကလေးပဲမင်းငါသားနဲ့နောက်ထပ်မပတ်သက်ပါနဲ့ကျမရရတယ်အန်တီတာဟုတ်တာအန်တီနိုင်အောင်ပြောထားပါအန်တီတာကျမစီလာနေတော့ကျမမတက်နိုင်ဘူးဟေးနေအောက်တန်းစားပြီးတော်တော်မယဲနေကောင်မှကဲ
Tima toyin jima ji ye. He? Jumba li te, jodha na ye cha lai jo me to ke ma piu le a jo sen sabay kain ka. Mye mye zo paso gai ta la yin ka su lai li yu jo ke ma piu an o min ta to ya baare. Niya patu le. Jo ke ma piu me baare, jo sen sabay kain ka jo ke ma piu le go saan don lai bi. Tijin piu piya me ni matcha. Nga patu le su ra. Maha ta nak du ra gom ni pa shi win tu ya ti ya sa ni jo sen sabay kain su ra nga be. Niya nga si ya kalir yu go gulo mo jo mi chu la piu me kun yim shi uzoa ni ko ni di ta san ma. Ni lo me ma ba me ma le. Nilu singa basile. Niba pipi nga kimusayu. A kuchachin ni nga sa nia chatawa. At that jiwi a chim si a yangare me mari. Niba sa bjoro nga kliria outdansa hola. Nima outdansa sita. Nisita nima mtia. Niba sa dilu zukari bjota dresu grega. Nima nga kliri lao. At the nia machi singing no machia poli lune. Nisita nima nama pori. Ta nitami ishwe. Nitami ji masana da inama nile me mare. Niko ne ni kojin sa damabo. Sana saya melihat dedek memari, toh aku ngasai ni cacing terdah. Ngau sekarat kau mah jemah biasa, aku cacing terdah. Hei kau ni lajar sen? Di mimi yang tanya aku setuju dah lajar sen? Oh, anti piu mimi lah tamen siapa kau lajar? Eh, di luar siapa kau ni lupa ni nua lalu jah. Luar mah kau mana kau si jare? Ni nua terdiri suvi ngayang ni memau atau lupa daya lumiau. Ngayang ni memau mah tulah tema jane ni nua jane biang kau lime. Tosan sebagai kaya payah, tosan sebagai sekalum yang amat siap yang mengkui ka, jauh kemapiu. Tomo bapa sini, bapa lain itu yang ka, alu ayah sama misa tau sini mapi terdalai jaya barore. Memarai jauh kemapiu dia, sama misa tau sama asyik hati kui ka, pihut kiri cina ma, jadi hari no. Tepang ka, biar melinai impian lagi barai, jadi ayam maro. Luliya ka, tepang si masih galai yui, tepang ka, tepo palai babi. Tiada tepang ka, biar melinai impian kui bi, najam biar leni terdalai barai. Ha, hukang leh baby kuat, tet tet tet, kamu tet, kana lai me. Budang so diri, alamah lu ye kamu tu telai jawabare. Ha, budang, jamlu ni no, tapi pura kana ni naik me pura. Ngati barai sih ya, tu pemain kana so pola ye, lemah tu leja tayo ma. Minci ni bawa we me pione. Budang so ini, jepang pemain lesi amilai barai. Ani ini amnya mo, mesinai ma, jepang so lesi budang miladi ni kana pusai lai barai. Ah, budang kasi me biasa ye, mangtua tualiwi, jepang tika. Sebenarnya lupa, lontri kah lembik kongsi lidai, lisan jauh tua ya pare, memarai, terbang kah, nasi itu amang tuji adun tu, jauh tua lah ya pare. Terbang dari ya lah pare, yojaya mu, kuku beliau ni memati ba, kulat adun aja ni pare, jadi ayah kah le, lonsan aja ni dilu cia pare. Mabi wawa kan samuri, tapi bejeng terbang nyawen sampai lah pare. Oh, ta, tali, tadi ya lah bi, tali tadi ya lah bi, wanda lagi dah ta ye, memepi sebulan ya raku. Cita tali dari alat ini, jauh kemari dia, wanda ayahnya dia akan suasu barai. Jepang ga, mungkin aja bi tersebut malay, jomu bapa sini, bapa lain utama ni aku buat di layar ini. Mimi, cina bayang ni ale. Oh, tak sih bayang ni ale tali ye. Mesti kamu biar kangkui, mepihu mepihu. Nasib yang tak bayang mimi siar aku, ane yang nyari. Kau ni betul yang mencala. Tahu sahaja biar eh, kau memang masuklah. Tak mimi sekarang nama mtaunau. Guru Jiza, mesti kamu biar kau. Kangkang lu tali tercakap apa mama pita? Papa lain suruhin tadi ada silau saya punya, tanah mana ni tahu web biasa ni ya. Mungkin sekarang nak tahu ini mimi pihak kau juga, tapi biasa kau pegang terbang dari alam barai. Papa lain kah mimi alam yang disuruh beri di hutan sekarang ni, terbang ke anak ni apa ni? Soya do anak jenis terbang si jenis apa barai? Ayer le papa lain kah mimi nak pulih asal lain, sebeli terlai, lakli kali ni, puti puti lo, biasa terlo, biasa terlo, tercelau lo ni, terbang mah puyi seni akad dia barai. Tomian kui ah ayah jenis terbang jasa jiwit, jenis ni jatuh leka, mimi yang mikir ni papa lain yang mikir mai pi barai. Ayah alang kah terbang yang seyo kanaba jenis jiwit akad puyi ni asiba. Kami tengah tika mimi alai yang jiti terbang seyo tu yang la barai, memarai. Medanati akan lelaki latihan stringo ka, niat tu memo ya la ang tu tentu stringa stressan ini tiba. Cepat luri kata tu kita boleh cabar. Tu garo bagu mah lina cahdu mahupa. Medanati ka, kantri masih mewah mewah yang ne, tu naibu jago kiu masaiba. Bawen jengga tu dua mesi teluba. Tu gar bawmi etel lana pakai naika, jalan jalan yu cepat ni lana kelai pare. Niendo ayah ne, lay pada kanaku cuci sajau tu jalan jalan jai. Jalan ka sih lulus aji kau ni abare. Amiu tu milih awak masuk ni, jepang mah tu tuin caca di tengah ini mau minta ni apa barai? Tuga zaman sampai jepang ni lawan ke barai? Jepang ni apa kaya marah? Jepang ni nak cawan nulis si tu apa jauh negosi lain ka? Pelu le jepang ni apa caya nata tayar lah? Tadi ya no? Mie apa kau jepang lawan pun berdalu? Caya mae ngau tu khusus untuk arah kau tu cari? Papa mpis lawan bau ka?
ကိုမင်းတနာတီအခုမှဆင်းကိုရောက်လာတာမဟုတ်လားဒါပေါ့ဖြစ်ဖြစ်စေကိုမလာနိုင်ဘူးကိုမအားဘူးလေဒါဖြစ်ကျွန်တော်ပခုံးမှာတန်ရရတဲ့ကြောင့်ကိုမင်းတနာတီဘယ်လိုသိနေလဲဆေးရုံမှာမင်းမေတယောက်လို့ရှိနေရပဲမင်းမေကကိုစီဖုန်းဆက်ထားပြီးသားပေါ့ကွာထို့စကားတွင်သူတို့အကြည့်ချင်းတစ်ချက်ဆူဆိုက်စွာဆုံးစည်းနေလိုက်ကြပါတယ်မျက်လုံးတွေနဲ့စကားတွေပြောနေလိုက်ကြတယ်လို့ပါပြီးတော့မင်းတနာတီစကားက
ထမိုးတဲ့ကတာဟုတ်ကူးဆိုင်တဲ့ဟူသောတပေါ်နဲ့ပြောရည်ကြည့်နေပါတယ်။ထမိုးဘဝစီကလည်းအားကြတော့ကြည့်တွေ့နေကြည့်နေပါတယ်။ပပလိုင်ကမူအခွင့်ရရအောင်တပောင်းဟာလူကြီးတွေရှိပေမဲ့ရှောင်းမဲတဲကဲစွာကူးဆိုင်နေပါတော့တယ်။ခမည်းတော်ဘဝပါလဲကိုတနာတိရှင်းနေတာဟုမင်းနားမလဲဆောင်ပြီးပြောနေတာပဲကိုကွာ။ဒါဖြင့်ကျွန်တော်မျိုးခမည်းလက်ထတာပါတပေါ်လေ။လက်ထတာပညာတစ်ခုကလွယ်ရင်တခြားပါန
ไอ้จุ้งสุดเลยเป็นเลยอ่ะประตูมันนั่งกูไม่ใช่เลยเป็นตัวเองกว่าจุ้งอ่ะสากเลยอ่ะจุ้งเอาไอ้ชิดตัวแบบนี้อ่ะสากเลยอ่ะพี่ๆน้องจ้ามาไว้พี่ๆนั่งลงใต้เลิกกูไม่เห็นจ้าลงมาอู้ถ้าสู้เขมย่าจุ้งภาษาลงมาเลยจุ้งเขมย่าจ้าเนี่ยติดตัวอย่างจะต้องเอามาเอาไปอู้จุ้งอะไรไม่ต้องมีเลี้ยงอ่ะจะอู้เลยไปทิ้งทิ้งสาวชาวเมย์จะชอบดูเนี่ยมันมาปัดเสียวจะน้องเลยจะน้องชิดตัวไปร้องมาเล่นลูกส่งช่อง
jen salut jibo. Amiu bama mapio bau. Tabang, tabang, mingi va di de qua. To Zagaria, the room yellow jim joni is a gariba. Now so, Mintanatia, Joey, no mabi, abati, a pencil light in Pilibare. Tabang in a campion di garo a mama. Dodole, Tabanga, Miking on Losa, chicken or damo, Miking shima loa, hamapiania shabare. Miking on Losa, chimbibi, Miking mako, loa malon say, Tabang and Yagule, Tanaga dija. Tanaga no jiang di tatumo, Mintanatiga. Sanita talking up your name, Baba, I know ten yen doji in a jilibi. Mapuye, Tabang, Gong Gong Gusaiba. A two the pier, Baba Laya, Goya Kimolao, Dilojima, Bobby Gusayame. Tabana, Macquaveno, Gusayame. Tama, Diane Diale, Bobby, Bubulin, Shilabo, Gobura Mobula, Baba. Go meet an artibio, Mamare, and our Baba, go to Bang, Gusai Busurabo. The Taro Babam Lodapuli, go to Bana Mamma Quequabe, Sang Binia, Siamo Velu at Alo Kainabo. Taso Lola Baregua, Ejiaga, mean to Bana Shibo Lure. Seonga Massimachin mean to Bana Marinino. Seonga Sile to Bana to do da to do la, a to do sa, to do any Luyabi. Mino Golem Yazola Tabibu, Mapu season Tabi Davili. Okay, go meet an artile, the boat to race, or Papa Yawan Tabare. Go near a digasaria signing on Hobau, Time and Minochi, and you are the bomb to the Jamishibau. Geke, the bong, Kusaiba. Oh, Mapu, go dola ome, go mau, maareta, the bounchinu, the melagia. Get the bongi, go tabiqua. Meet an artist so in it, the bounty and lady be chomois of your mare. Two bionica, baloni never bion bion duga, chomolundica, mamma. Two canama lentra dati maro, to narrido matibi me. Tabanga pi, jimmojin, soyinji, dressa chinine, sit to Luciani atole. Tabang dinga, say singing in me, she janke abare. Nyasa naiba, a bindre, luji de chipi bare. Takata kama, gahun that the togo jayabare, to dole, usa we, say maka, bamyamashiba. Usa winga, nyasa go be massas away to kuma, to gure time be. She knew kata une, but can't loan it out to gure, she knew bare. Mamare, de gero, usa winga, mimi at the uda the milia triani diva. Mimi lunsa cheta, the me lumame the miligo. Midwin is a misoe, the mili say see ye be. Yanang a misoe, mimiga now in danguma bugeva. Mimi the milia, nima bugigo, agobi. See why you could ask any jalo can sharp we gave bare. A yuli yaladi, the milia. Yenge grecabe, kipinago tinjasi ketole. Mimi lokani, see why pinacole, mimi timbe gave Mimika, Jacking Greca, La Pace, and Neta, Siwasha Ketuba, Molo di Pinarico, Joe Biri, Mimita Kevare, Jackinga, Yatas on La Pace, and Gueton San Chitole, Luguelu Yomishi, Nason to sign it at Nilo Kevare, Yatas on La Pace, and Mam, Monios on Loni Pinane, La Pace, Poti Pinarico, Mimipata, Gurailo Kevare, Niman at the Mille Gule, Pinari Tinja P. Kevare, Theatre, Mimit the Mine, Mimini Matile, Mimini to La Pace, and Siwa Pina are Jamia Jenji Mushi Jabare. Sasha Tinja Pike Vare, Mimika, the Mille Tuelosa Sue Mare, a Yala repeated the Mille Mole, Maduro in a Dreamy Sue, the Maya Jema, Mimika, Losa Siganji Vare, Siganji the Lao Sele Chibare,
Tis so de name Pisia, Mimi Sega, Bintello Nello Temare, the Milega, Mimi Ochamu Ama Yung Tatali Babi, the Mili Barilo Yipamani di Gole Mimi Tibare, Tudole, the Migo Mimi Tamachiba, Pele Mako, Nagregata, Mimika, the Mia Trenuko Nasu Nibare, the Shamurico Lila Nibare, Tania Pi, Mimika, Sego Shola Bare, the Milega, Loka Danti Basiro, Loka Rego Chita Kale Bare, Akoji, Senai on Johnny B, Kuti Nasale Masati Bala. ทมิงเนี่ยหน่วยทาราเอโกเนี่ยบ่จม่าหนองพยาชิโกโลปี้ๆนี่พยาชิโกปี้อ่ะเนี่ยงาทมิงไม่ซาติอ่ะเนี่ยป้าใส่เลยนี่อ่ะนี่เอี่ยววินจิเลยวินเนาะบ่อ๋ออโกจิอ่ะเลยอโกจิจ่ำมาอีกทีไกลมาสุโลจม่าเปียวราบ่งาจ่ำมาอยู่นี่ไม่ปูเนี่ยงาอ๋อด้านเนี่ยขุ๊ดตะดารางาไม่ตีติอโกจิสกาจ๋าอ๋อตอตะวินตะมาหมอใจชายาบ่าเรโกโกจิหมออโกจิจ้างกูรอตอตะวินตีซอมมา ສັ່ງເນຖွင်းດລູດາສະກາກູບອກວ່າໄດ້ສະກາຕັງງາມາຕະລောင်ແລ້ວຜິດວ່າໄດ້ສັດປາໄດ້ທູແທ້ມາແມ່ນະຖ້າກະແລ້ວຕິນລຸນຖັນລຸນວ່າໄດ້ອາຈານບໍ່ຕິດດູດີກະພີ້ກ້ານກ້ວຍຕະຄູມາບໍ່ຊິອາຈານຕິລິນເນາະອະກູຈີກະເສດນາມັນດໍລູຈີແດອພິຈານຕິຢາບາແມ່ອະກູຈີເຮ້ບາແລ້ວເຮ້ສະກາຈ່ອແລ້ວຊິໄລດາບາແລ້ວບາແລ້ວບິໂອອະກູຈີຕຸມາລິມຍານຕະດີຍາຕໍ່ຊັ້ນດີເພັດສະໄ
lama pion ni. Tua, aku tua itu, mana mau duit lu awam? Tua tanya soal ni, usah wenka malu ngasih tu tua lay parore. Tua wenka le, aku pih tu tanji bi, tama mau gucaka, ingat ni tu le wenka lay parre. Malu ngan le wenka di, usah wenka, mau malu tiba, mih awam ya ka, mimi ingin bercari macam song dia aku cuci lay parre, cuci song dia karo. Shenai lu tare, apa pun pih tu cemasi ya tebo ma. Tua tebo tu cemaro, mih tu mih tebo ni tebo si parre. ทุกจะบอกไปเช่นกันว่าอุตส่าห์เวียนเชื่อสัตว์สนิบะมิมิจะอุ้มมาขนาดนี้มิมิสนิทที่ใช้เสียงวิธีเรียนรู้เช่นจะไปน่าสนใจมิมิจะมีกับว่ามิมิพอทุกตัวเป็นเช่นตัวไปมิมิใส่ตัวนี้ดีกันเลยมิมิสนิมาลาพิจารณาโยกการจังอ่ะมิมิมีดูโกมาที่เปรียบเลยไม่พิจารณ์มิวเตนิกเกียบไปมิมิสนิทเดินสองตัวที่ใจอ่ะมิมิกับมิวเตนิกเกียบไปอ่ะด้วยสมาอุตส่าห์เวียนกันมิมิสนิทจะบอกเทตาร์เอเดอร์เช่นเชื่อเลิกกันที่จะเช่นไปจารีเป็นเทต
ဆိုက်ပြသွားပြီးတော့ဒေါက်ခင်မှာဖြူတိုက်သူ့ပြန်လာခဲ့ခြင်းပါမိသနာတွေကအဲ့ရဝင်အဝေလဲတော့မီပြင်ဆင်ပါပဲအောက်ထပ်မှာကားဟွန်တန်ကြောင့်မိသူမိဝတိကျရဲ့အောက်ထပ်သူဆင်ခဲ့လိုက်ပါတယ်အောက်ထပ်ရောက်သူတွေ့လိုက်ရတဲ့ကပပလိုက်ပါအော်ပပလိုက်မိဒီချိန်ကြီးဘာကိစ္စရှိလို့ဒီလိုလာလဲအော်ကိုတနာအန်တီဖြူရောသူ့သားစီမှာပေါ့ဟုတ်လားပပကကူမှာပြန်လာတာလမ်းရောက်မှာအန်တီဖြူဆေးရော
ချစ်တဲ့မိန်းကလေးရှိတယ်သူတို့ကချစ်သူတွေအောင်ဖြစ်နေကြပြီဟင်ရှင်အေးမင်းကပြောပြတာအဲ့ဒါမင်းတပောင်းကိုပိုင်ပိုင်မချီးကပ်နိုင်တော့မင်းတပောင်းကလက်လွတ်ဆုံးရှုံးအောင်မသေးကြတယ်မင်းလက်လွတ်ခံမလားပြောတပောင်းကရုပ်ချောအုပ်စပေါ်ဖြစ်တဲ့ပြင်အင်ဂျင်နီယာចောင်းသားကြောင့်တော့မကြခင်ចောင်းပြရနဲ့နိုင်ငံသားထွက်ချင်းထွက်မှာအိုးဘယ်ရမလဲကိုတနာရဲ့ပပတို့ကလူကြီးတွေသဘောတူထားတယ်ဟာဘယ်တော့မှပပအလျှော့ပေးမဲ့သူမဟုတ်ဘူးပပကြောင်တို့သွားမှာပေါ့ကြည့်နေကိုတပောင်းဆေးဝါဆင်းပပတကောက်ကောက်လိုက်နေတော့မယ်ဒါမှပေါ့မင်းချေမင်းရအောင်ယူနိုင်ရမယ်မင်းတို့အမြန်ဆုံးနှိစက်ဖို့လဲကိုကူညီမယ်ဟုတ်ပလားမင်းတနာတီရဲ့ဆက်ဆောင်မှုကောင်းလာတဲ့ဟန်အတွင်းကြောင့်ပပလိုင်းကလည်းမင်းတနာတီအားငင်းမောသွားလိုက်ရပါတယ်ခုမှသတိထားမိရဲ့ကိုမင်းတနာတီဟာကြည့်လေကြည့်လေတော်တော်ချောမောပြီးဆက်ဆောင်မှုရှိတဲ့လူပဲဆိုတဲ့အတွေးကလည်းပပလိုင်းရင်ထဲဖြစ်ပေါ်သွားရပါတယ်ဟေးမင်းကိုဘာကြည့်နေရလဲကိုပြောတာမင်းကြားရလားမင်းတနာတီမေးလိုက်မှာပဲပပလိုက်ကရှက်ဟန်ဟန်နဲ့ပြုံးသွားရသည့်အဖြစ်အားကိုလူလေရွှေမင်းသားကြီးကနားလည်လိုက်ပါတယ်ထိုမင်းကလေးကမိမိအားရင်ခုန်သွားကြောင်းယုံကြည်သိရှိလိုက်သည်မဟုတ်ပါလားမင်းတနာတီကတစ်ချက်မျှနှက်ခမ်းတွန့်ယုံဟပ်ပါပါပြောလိုက်ပါတယ်လောကမှာသူအမုန်းဆုံးမျိုးသမီးမျိုးစားကပပလိုက်လိုမျိုးသမီးမျိုးစားပါမင်းတနာတီကပပလိုက်ထံတစ်ချက်စိုက်ကြည့်လိုက်ပါတယ်ပြီးတော့ပြုံးလိုက်ပါတယ်တဆက်တည်းလေမင်းတနာတီကောင်းထဲမှာတစ်ချက်ခုနှစ်ချက်ပြက်ပပလိုက်ဟာတစ်ဖက်လက်နဲ့မိသူစေစားရမည်ကိုနားလည်လိုက်ပါတယ်ကိုတနာပပနဲ့တပေါင်းတို့ကိစ္စအတွက်ဆိုရင်ရှေ့တန်းကပါဝင်ပြီမှာမဟုတ်လား။ဒါပေါ့တိတ်တေကြတာပေါ့ကိုရောယောက်ျားတွေကြောင့်ကိုသိတယ်။တပေါင်းကိုမင်းဘယ်တော့မှမလွတ်ထားနဲ့နော်။သူ့နောက်ကိုမင်းမြင်လိုက်နေမင်းသူ့ကိုလွတ်တာနဲ့မင်းသူ့ကိုဆုံးရှုံးရပြီပဲမဲ့။စိတ်ချသူ့ဆေးရုံဟာစင်တာနဲ့ပပသူ့နောက်ပဲတကောက်ကောက်လိုက်နေတော့မယ်။တကယ်လို့သူ့ချစ်သူနဲ့မင်းတွေ့ရင်ရောမင်းဘယ်လိုလုပ်မလဲ။ဟွန်း
ไอ้ก็มาป้าป้าจังเปียวเปียวไล่มาบ่แกนี่แหละเนี่ยพี่เมียอกุไปตั้วมาเลยไม่ตั้วหรอกสก้าซอเมตนาเทียอพอตะตุลั่นแตตั้วไล่ป่าเหรอป้าป้าไหลก็เมตนาเทียนอกจ้อละละจีซีลั่นจีเนบีบีมากูเมตนาเทียตลอดช้อได้ตัวเวอันดีพิวเนี่ยเราไม่เจอไทแม้อันดีพิวอย่างกังกังตั้วเลยงาเราดีโลမျိုးกังกังจีไล่ตาป้าป้าไหลจ๋าปะคงตึกก็ใส่ตวยอยู่ๆยิชิงคงลุชาตอคันซาจะตวยพี่ตะโกเรมองถั่วตั้วไล่ป่าเหรอဟက်ဖုန်းမီတယ်လေးထွက်ပေါ်လာတဲ့နေ့မင်းတနာတေကလည်းဟက်ဖုန်းလေးအောင်ဖွင့်ပြီးနားထောင်ပြီးသားဖြစ်ပါတယ်။စစောစစ်စစ်ဖုန်းမီတန်ကြောင့်ဒေါ်ကေမာဖြူကလည်းစိတ်ဝင်တစားနဲ့မင်းတနာတေတန်ကြည့်နေလိုက်ပါတယ်။ဘာဖြစ်ဖြစ်မင်းတနာတေကလည်းဂိမ်းဆိုင်ပါ။တထေအခုနဲ့ပဲတထေရဲ့ရွှေမင်းသမီးလေးကစိတ်ဟုတ်သွားတွေ့တယ်။တော်ပြီသိပြီကိုအခုသွားလိုက်မယ်။တစ်ဖက်မှာစကားပင်အဆုံးမခံမှဖုန်းကိုပိတ်ပြီးတော့ချက်ချင်းပဲမင်းတနာတေကကားတော်လေးကိုယူပြီးထွက်သွားလိုက်လေ၍ဟေးမောင်ကော်ဖီမတောက်ဘူးလားဘယ်သွားမလို့လဲဖြူလဲလိုက်မယ်လေမလိုက်နဲ့အချိန်မရှိဘူးစောက်မနေနိုင်ဘူးအရေးကြီးတယ်ထုံမြတ်တာဆိုရင်မင်းတနာတီကထွက်သွားလိမ့်ပါပြီဒေါက်ခင်မဖြူတီကခင်မွတ်တိတ်ကိုအလိုလိုက်ချင်းယုံကြည်ခြင်းစိတ်တို့နဲ့ကြည်ရခဲ့ပါတယ်ထိုကိစ္စနဲ့ပတ်သက်ပြီးတော့ဘလို့တားစီကိုအလေးမထားတဲ့မင်းတနာတီကစင်ဝင်အောင်မကားကိုလင့်မြတ်စွာမောင်းထွက်သွားပါပြီကားမောင်းရင်မှလည်းမင်းတနာတီကပပလိုက်စီသို့ဖုန်းဆက်လိုက်ပါတယ်စေယုံတွင်ကကျုံကတော့ချစ်သူအတွက်ပန်းစီလေးနဲ့စားတောက်စရာတတိဝက်လန်နဲ့ဖြောင်းရပလင်းတွင်လည်းရောက်နေပါဗျ။ကျုံရောက်လာတဲ့အချိန်မှာတပောင်းနီမှာမိသူမမရှိရကျုံဝမ်းသာသွားရပါဗျ။ကျုံကိုစီလာတယ်နော်။ဝမ်းသာလိုက်တာကျုံရဲ့။လာပြန်လဲမကောင်းမလာပြန်လဲမကောင်းတော့လာရတာပေါ့အကိုရဲ့။အကိုတွေ့ကျုံဆွရင်ရတာတော့အမှန်ပဲ။အဲ့ဒါကြောင့်လဲအရေးစုံပြီးလာခဲ့ရတာပေါ့။တော်သေးတယ်ဘသူမှမရှိလို့ကျုံကလည်းဒီလိုချိန်ကိုပဲတမင်ရွေးပြီးလာခဲ့တာ။ဟင်မေမေနဲ့မေမေတငယ်ချင်းသမီးကတော့စောစောကပဲပြန်သွားကြတယ်။အကိုနဲ့လူကြီးချင်းသဘောတူထားတဲ့မျိုးသမီးလို့ပြောပါကိုရ။ဟင်ကျိုးကဘလို့သိလဲ။မနေ့ကပဲအကိုမေမေနဲ့တူအဲ့ဒီမျိုးသမီးသားမိပါလာပြီးကျိုးတို့ရဲ့ဆိုင်ထီအောင်လာသွားကြတယ်လေ။ဟင်လာသွားတယ်ဆိုတော့ဟုတ်တယ်ကျိုးကလာပြီးပြောသွားတာပေါ့ကို။ဒါပေမဲ့ကျိုးရဲ့ဆိုင်ပိုင်ရှင်ကဒါမျိုးတွေလက်မခံနိုင်လို့သူတို့ကိုနှင်ထုတ်လိုက်ကြတယ်။ကျိုးရဲ့မေမေတောက်တော့ခတ်တယ်။ကိုတောင်းမှမှာတယ်ကျိုးရဲ့။ရပါတယ်လေ။ကိုတော့မမုန်းလိုက်ပါနဲ့နော်။အေးကိုရဲ့ကျွန်းကလွယ်လွယ်လေးမချစ်တတ်သလိုလွယ်လွယ်လေးမမုန်းတတ်ပါဘူး။နောက်ဆုံးလူချင်းမပေါက်ရရင်တော့ကျွန်းတို့နှလုံးသားချင်းကတော့နီးစပ်နေကြရမှာပါ။မဟုတ်ဘူးကိုနဲ့ကျွန်းဘယ်တော့မှမဝေးဘူး။နှလုံးသားချင်းရောလူချင်းရောပေါက်ကြရမှာပါ။ကျွန်းကိုယုံတယ်မဟုတ်လား။ကျွန်းအကိုယုံတာထက်ကျွန်းရဲ့ရွေးချယ်မှုနဲ့ဆုံးဖြတ်ချက်ကမမှားဘူးဆိုတာပို့ပြီးယုံတယ်။ကျွန်းရဲ့ကျွန်းလေးအကိုထင်ကြီးရဲ့လေးစားတယ်တိတ်ချစ်တယ်။ကျွန်းဟာရောအကိုပေါ်မှာဘလောက်ထိသဘောထားလဲ။တချက်သေးပါပဲကို။ဝမ်းသာလိုက်တာဗျာ။ကဲဝမ်းသာတာတွေအသာထားပါကို။အခုလူတွေမလာသေးခင်အကိုအတွက်ကျိုးလုပ်ပေးစရာရှိရာတွေလုပ်ပေးသွားမယ်။ကျိုးဘာလုပ်ပေးရမလဲ။အကိုမျက်နှာသိပြီလား။ကော်ဖီတောက်ပြီလား။ကျိုးလာမှာအကိုနိုးတာ။ဒါပေမဲ့ဆံမရှိပါတဲ့ချီရဲ့အချစ်ပင်ပန်းနေပါမယ်။လုပ်ပေးချင်လို့ပါဆိုမှ။ကဲဒါဖြစ်လုပ်စီဗျာ။ကိုကလည်းချစ်သူရဲ့အယူအယားလေးတွေကိုသိတတ်ကြနေတဲ့သူပေါ့ဗျာ။ဟဲ့နိုင်ရိုးကျိုးနေရတာပါပျောက်နိုင်သေးရဲ့နော်ချစ်သူနဲ့ဦးကြည်နူးတာယာစာစကားတွေဆိုရင်ကျုံကရေစလုံးနဲ့ရေပတ်ယူပြီးတပောင်းအပြင်နာတင်ပေးပါတယ်ပြီးတော့ယူလာတဲ့ကော်ဖီနဲ့မုတ်ကိုပြင်ဆင်၍တိုက်ကျေးလိုက်ပါတယ်ကျုံကချစ်သူကဂူးဆိုင်ကျင်တာဆိုတာပြည့်စုံကျွေးမွေးနေစေချိန်မှာပဲအခန်းထဲသို့မင်းတနာချင်းနဲ့ပပလိုင်းတို့ဝင်ရောက်လာကြပါတယ်အိုးကိုကိုဘာရီစားနေရလဲပပပြန်လာပြီးကျွေးမှာပေါ့တက်လားမသိမတက်လားမသိပဲနဲ့ကိုကိုဒါရီမစားရပါဘူးဒီမှာကိုကိုအတွက်ပပယူလာတယ်ပပယူလာတာပဲစားရမယ်ပပလိုက်တော့ကဲပူစာနဲ့ပြောရင်းဆိုရင်တပေါင်းစားနေတဲ့ကော်ဖီနဲ့မုတ်ပကံတွေကိုဖိရှားပြီးတော့သူမယူလာတဲ့ကိုကိုနဲ့ကဲမျိုးစုံကိုပြင်ဆင်လိုက်ပါတယ်ကျိုးတည်ပင်လည်းပပရဲ့ရဲကျဲသွက်လက်မှုတွေကြောင့်နေရာမလိမ့်မယ်စွာထားရက်လိုက်ရပါတယ်ကျိုးမျက်နှာလေးကတော့ချစ်သူကိုကြည့်ပြီးမကောင်းဖြစ်သွားရပါတယ်တပေါင်းကလည်းအဲ့ရပေါ်မှာပဲလဲနေသေးသည်မို့ချစ်သူအတွက်ဘလို့မှမကာကွယ်နိုင်အောင်ဖြစ်နေရပါတယ်ဟင်ကျိုးမလားအိုးကိုကြီးစစောကကြောပိထား၍မင်းတနာတီကကျုံးမမြင်မီပြည်ရဲ့ကျုံးကိုလေးလဲလိုက်မှမင်းတနာတီကိုတွေ့လိုက်ရ၍အံ့ဩစွာကျုံးနှုတ်ဆက်လိုက်ခြင်းမှာမင်းတနာတီကလည်းမတိရန်ဆောင်ကနှုတ်ဆက်ဖြစ်ပါတယ်တကယ်တော့မင်းတနာတီကပပလိုက်တဲ့စီဝါရိုက်ခဲ့ပြီးသားပါကိုကဘာတူလဲလို့ကျိုးဖြစ်နေရ ው ကျိုးပြန်တော့မလို့လားဟုတ်ကဲ့ကိုကြီးကျိုးဆိုရင်လည်းချစ်သူထံလန့်ကြည့်ပါတယ်တနည်းအားဖြင့်ကျုံးကချစ်သူဟာပြည်ရဲ့နှုတ်ဆက်လိုက်ခြင်းမှာတပောင်းကတော့အန်ရဲ့ကြီးတစ်ခုချာမှာဘာမှမလုပ်ရှားနိုင်တဲ့တရဝါလေးနဲ့ရှိနေရပါတယ်။တပောင်းမျက်နှာချော့ချော့လေးကညှို့ငယ်ရေးသွားပါတယ်။ကျုံးကလည်းချစ်သူတွေစိတ်မကောင်းတော့လဲပြန်မသာဖြစ်တော့မှမို့ပြန်ကြရရှာပါတယ်။ကျုံးကိုကြီးလိုက်ပို့ပေးပါမယ်။ရပါတယ်ကိုကြီး။ဘယ်ဟုတ်မလဲကိုလိုက်ပို့ပါမယ်။မိတ္တနာထဲဆိုရင်လည်းကျုံးလက်ကလေးကိုဆွဲခိုင်းကတပောင်းထံကြည့်လိုက်ပါတယ်။ထိုကြီးတစ်ချက်မှာသူတို့စကားတွေများကြီးပြောဆိုလိုက်ကြပါတယ်။
ဒီနောက်မှာတော့မင်းတနာထေရာကျုံးလက်ကလေးကိုဆွဲကတပောင်းကိုတစ်ချက်များပြုတ်ပြခဲ့ပြီးအခန်းထဲမှာထွက်သွားလိုက်ကြပါတော့တယ်။တပောင်းကတော့ချစ်သူနဲ့မင်းတနာထေတို့အတူထွက်သွားကြသည်ကိုစိတ်စိတ်ရရချင်းချက်မိမိနာမှာရှိနေတဲ့ပပလာရဲ့ယူရမှုတွေပိုကင်းနေမှုကြောင့်တေချေလောင်းအောင်စိတ်ဒုက္ခကြီးနဲ့ရင်ဆိုင်နေရပါတယ်။ပေးပြလက်တရှာမင်းတနာထေနဲ့ကျုံးတို့ကမင်းတနာထေက မနေ့မမြန်ကားကိုမောင်းနေစေကျုံးကချောင်းမောင်းခန့်ထဲတဲ့တင်းငယ်လုံးနဲ့မင်းတနာသေးစီကြီးကရှိရင်ကအကိုကြီးပြောအကိုကြီးအော်ဘဲလာလဲစေုံကိုပါပဲအော်စေုံလာတယ်ဆိုတော့ကိုတပောင်းနဲ့ပတ်သက်တာလားအတူလာတဲ့မျိုးသမီးနဲ့ပတ်သက်တာလားကျိုးပေးတော့သူတမမော်ချလိုက်ပါတယ်ပြောရင်တော့ရှင်လျားမယ်တူတူနဲ့လူရင်းပြောရရင်တော့ကိုနဲ့မလို့အဖဲပတ်သက်တဲ့သူကတပောင်းရဲ့မိခင်ပဲဟိုမျိုးသမီးကတော့တပောင်းနဲ့
ကျွန်တော်ကတော့အကိုကြီးကအေးဟုတ်တယ်ကန်တရားလွဲကျော်သွားတယ်ပြောရတယ်မလို့အဖေတပောင်းရဲ့မိခင်ကိုလက်ထပ်ဖြစ်သွားတယ်ဒါပေမဲ့အကိုကြီးကယောက်ျားပါအကိုကြီးဖြစ်စေချင်တဲ့အတိုင်းဖြစ်မယ်ဆိုရင်ဘာမှပြဿနာမရှိပါဘူးအကိုကြီးရဲ့မဟာမာကတော့တပောင်းရဲ့မိခင်ကိုလက်ထပ်မိလိုက်ကြပဲအော်ကျွန်တော်နားမလဲဘာမလဲပဲနဲ့ကိုအော်လိုက်ရပါတယ်ကဲဒါရီထားပါဦးကျွန်တော်တပောင်းပါဦးဘလို့အစ်စ
အခုကျိုးကိုအိမ်လိုက်ပို့ရမလားအလုပ်ကိုပြန်ပို့ရမလားသူစကားစာကိုဖျက်လိုက်ပါတယ်ကျိုးအိမ်ကိုပဲပြန်မှာပါကိုကြီးသူစကားမဆိုပဲကျိုးအားအိမ်တော့ပင်ပြန်ပို့လိုက်ပါတယ်တစ်ချိန်လုံးသူစိတ်တွေတူနေဖြစ်ပါတယ်သို့တော်လည်းကျိုးမရေမီစရာပါသူစိတ်တူနေသည်ကမိသူပေါ်မှာမှမဟုတ်ပါသူကိုယ်သူသာဖြစ်ပါတယ်သူကမေးစရာရှာလို့တပေါင်းနဲ့ကျွန်းတို့ရဲ့ပတ်သက်မှုကိုသိလျင်နဲ့မေးလိုက်မိခြင်းတည်းပါအယူအတုံးမကြတဲ့အယူအယူနာတာပြောမကောင်းအောင်အယူနာတယ်အတုံးမကြတာလည်းပြောမကောင်းအောင်အတုံးကြတာတောအောင်စိတ်၍နှကန်းတွေလည်းတင်းတင်းစိတ်ကသူ့ကိုယ်သူပဲအဖြစ်တွေကြီးကျယ်ခြင်းတွေဖြစ်ပါတယ်ဘာပြောတယ်ဒီကောင်မလေးကငါသားစီကိုလာသွားတယ်ဟုတ်လားမေမေရဲ့ကျွန်တော်လာကြည့်ရမယ်ဘာဖြစ်လဲမလာရဘူးမလာရဘူးမပတ်သက်ရဘူးလို့ပြောထားတယ်ဒီမသားဒီကောင်မမျိုးတွေနဲ့ငါသားဘာမှပတ်သက်စရာအကြောင်းမရှိဘူး။ဒီမသားတောက်လည်းမမေပြောထားပြီးပြီနော်။တောက်ပပောက်တာလက်ထက်ရမယ်။မမေကိုချစ်တယ်ဆိုရင်မမေကိုတောက်မဆက်ချင်ပါနဲ့။ကဲပါတီတီရဲ့ကိုကိုလည်းနေမကောင်းဖြစ်နေတာစိတ်ပါထိခိုက်နေပါမယ်။မပြောပါနဲ့တော့နော်။နောက်ဆိုရင်ဒီလိုမဖြစ်အောင်ပပောက်ကိုကိုကိုကူးဆိုင်ပါပါတီတီ။စိတ်ကြီးစိတ်ဆက်စိတ်ပြင်းလွန်းလာတဲ့မိခင်ကဘုံကနေစိတ်ုံတို့ပေါက်ချလာပြီးတော့ဒေါသတွေတလဲစနဲ့ပြောလိုက်တဲ့စကားတွေကြောင့်တပောင်းကအနေလဲကန့်စိတ်မကောင်းလည်းဖြစ်ပြီးစဉ်းစားနေဖြစ်ပါတယ်။ကျိုးစိုးကိုလာတာဘသူကမေမေကိုပြောလိုက်တာပါလေကိုတနာပဲပြောလိုက်တာလားပပလိုင်ကပဲပြောလိုက်တာလားခုနကတော့ပပလိုင်စီကိုဖုန်းလာတယ်ဖုန်းပြောဖို့ဆိုပြီးပပလိုင်ခန်းပြင်ထွက်ပြောတယ်ဒီဖုန်းကဘသူဆက်တဲ့ဖုန်းဖြစ်မလဲမေမေစီကပဲဆက်လိုက်တဲ့ဖုန်းလားကိုတနာပဲဆက်လိုက်တဲ့ဖုန်းလားအေးတဝူတယောက်ရဲ့ပြောကတော့ရှိနေပြီငကူကလေးကမှပပလိုင်ကလည်းဆက်စလူးခါနေရတယ်တော့ဒုက္ခတော့ကြီးပြီကိုတနာနဲ့ကျောင်းအောင်ဘလို့ပတ်သက်နေလဲကျောင်းမေးကြည့်အောင်မေဒီမသားမေမေပြောတာတွေကြားရနော်哦ဟုတ်ကဲ့ပါမိမိ။ဘာမှမသိတပောင်းဟုတ်ခဲ့လိုက်ပါတယ်။တပောင်းရဲ့ဟုတ်ခဲ့တဲ့ပပလိုင်ကလွန်စွာခြင်းနဲ့ပျော်ရွှင်သွားရပါတယ်။နောက်ထပ်ဒီကောင်မမျိုးတွေနဲ့တာပတ်သက်တဲ့အကြောင်းတွေကိုမိမိမကြားချင်ဘူးနော်။ခင်မာဖြူတဲ့ခင်မာဖြူဆိုတာဘလို့မိမလဲဆိုတာအကြောင်းသိအောင်တော့ပြရအောင်ပါပေါ့။ဒီကောင်မတတိကောင်လေတာယောက်ျားလေးတယောက်စီအောင်လာရဲတယ်။စိတ်ရောမှာငါမရှိတဲ့ချိန်နဲ့တိုးသွားလို့ပေါ့။ငါတော်တော်ဒေါသဖြစ်တယ်။ဟွသူတို့ပိုင်တယ်အောင်ငါသွားပြောတော့ငါ့ကိုစော်ကားလိုက်ကြတာ။အခုငါပိုင်တဲ့ကိုဒီကောင်မကျူးကျော်ဝင်လာတာငါအပိုင်သွားပြောပြမယ်ဟာမေမေရလေဗျာတိတ်ဆန်းတာမေမေရဲ့စိတ်ကိုမေးသိတယ်မဟုတ်လားဒါဆိုဒါမှလုံမယ်ဆိုရင်လုံရမှာအခုသွားပြောမယ်အခုချစ်ချင်ကိုသွားပြောမယ်ဟွတိကျသေးတာပေါ့မေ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 အိုးကိုကိုကြက်ကြက်တက်မထရအောင်လေဂျုတ်တဲ့ကလေးပေါ်မှာထားရမရပဲတပေါင်းမှာပပလိုက်ဆွထားတဲ့ကြမှာကျူးစားထားပြီးမိခင်ကိုလိုက်ခေါ်တော့လေအတားနဲ့ဒေါသကြီးလုံးနဲ့မိခင်တော်ခင်မဖြူကတော့အခန်းထဲမှာလက်ထွက်သွားပါပြီမိခင်ကဒေါသကြီးကြီးခက်ထန်ကြမ်းတမ်းသလားမွေးထားတဲ့သားကယောက်ျားပီသားတော်လဲလွန်စွာအေးဆေး၍တိတ်မွေ့ပြီးရည်ကြီးလာသည်ကိုကြည့်ပြီးတော့ပပလိုက်ကဒီလိုယောက်ျားမျိုးကိုရလေဆိုတဲ့အတွင်းနဲ့တကူရဲကျဉ်းူးကျဉ်းနေစွာပြုံးနေဖြစ်ပါတယ်တပေါင်းကတော့စိတ်မချမ်းမြေ့မှုများဖြင့်မျက်ဝန်းဆုံမိတ်ကားရင်သက်စွာရှိနေပါတယ်ဟေးဒီမစိုက်ပိုင်ရှင်ဒေါ်ဆန်စပယ်ခိုင်ဆိုတာနဲ့တွေ့ကြတယ်ဗမာလေဆန်စပယ်ခိုင်ဆိုတာကျမပဲရှင်ရဘူးလေဗရပိုင်သူတီကောင်တာမှာထိုင်နေတဲ့ခေခေစုမှာဒေါ်ခေမာဖြူရဲ့ရုပ်တက်မေးလာတဲ့စကားတော့ပြောပြီးပြူစဲမှာပဲအနာယူကန်ထဲမှာထွက်လာပြီးပြောလိုက်တဲ့တထင်းမရဲ့စကားတန်ကြောင့်ခေစုမှာအခြေအနေကိုကြည့်ပြီးလက်တရပါတယ်မိမိရဲ့တထင်းဖြစ်သူဒေါ်ဆန်စပယ်ခိုင်ကဖြစ်တီတီငင်ငင်ပဲဖြစ်ပါတယ်ရောက်လာတဲ့မျိုးသမီးကတော့တင်းမာပြီးခက်ထန်လုံးပါတယ်တဆက်တဲမှာလေထိုမျိုးသမီးကိုခင်စုကမှတ်မိလိုက်ပါတယ်
ကျွန်းနဲ့ပတ်သက်နေတဲ့အမျိုးသမီးဖြစ်ကြောင်းခေစုနဲ့တူအမျိုးသမီးဝန်ထမ်းအလုံးကမိမိတို့ရဲ့တထေးမနာမှာရက်ကအခြေအနေကိုကြည့်နေကြပါတယ်။ရှင်ကဘာသူလဲ။ဘာပြောချင်တာလဲ။ဒေါက်ခင်မပြုကိုလောဝမမမီ၍ဆက်စပယ်ခိုင်မေးလိုက်ခြင်းမှာဆက်စပယ်ခိုင်ရဲ့အတွင်ကတကယ့်ကိုလုံရွေးကြည့်ရှင်ပြသပါတယ်။တတိငိငိနဲ့အေးဆေးဆေးရှိပါတယ်။ဒေါက်ခင်မပြုရဲ့မျက်နှာနဲ့အတွင်ကဒေါတာနဲ့အတလွမ်းမိုးနေကြောင်းအလုံးကကြည့်ပြီးမှတ်ချက်ချပါတယ်။ဒီမှာဒေါက်ဆက်စပယ်ခိုင်ပြောပါရှင့်ကိုပထမတစ်ခေါက်ကျမဘာမှမပြောခဲ့ဘူး။အော်ပထမတစ်ခေါက်လာဘူးသေးတာကို။ကဲပြောပါအောင်ဘာကိစ္စလဲ။ရှင့်ရဲ့ဝန်ထမ်းကိုရှင်ဆုံးမလားကျမဆုံးမလား။ဘသူ့ကိုလဲဘာအတွက်လဲ။စကားတန်တွေကတယောက်ကဒေါသနဲ့စွာနေပါတယ်။တဝူးကတော့ငြိမ်၍အိတ်ဆက်ပြီးပြက်ပါတယ်။ကျိုးဆိုတဲ့ကောင်မလေး။ကျိုးကရှင့်ကိုဘာလုပ်မိလို့လဲ။ကျမသာဆေးဥပေါ်မှာရှိတာ။ तू ကမိန်းကလေးတံပဲအရှက်မရှိဘာလို့သွားရတာလဲ။ဒါကျမမကြိုက်ဘူး။မကြိုက်ကြောင်းလဲကျမပြောထားပြီးပြီ။ကျမသားနဲ့မပတ်သက်လို့လူစရာလူမှုရေးမျိုးမျိုးရှိတတ်တာစီးပွားရေးရှင်ကြောက်လို့ပြီးရှင်နားမလည်ဘူးလားကျုံးကလူမှုရေးနဲ့ဆေးရုံကလူနာကိုသွားကြည့်တာအပြစ်ရှိလားရှင်မကြိုက်ပေမဲ့ရှင်သားကြိုက်တယ်မဟုတ်လားအဓိကရှင်သားမကြိုက်ဖို့ပဲကျမရဲ့ဝန်ထမ်းအားလုံးဟာကျမရဲ့သားသမီးတွေပဲဖြစ်တယ်သူတို့တွေဟာအားလုံးအရွယ်ရောက်နေကြပြီလူငယ်တွေရဲ့မေတ္တာရေးကိစ္စဆန်းသလားဆန်းတယ်ကျမသားနဲ့ပတ်သက်တာကျမမကြိုက်ဘူးရှင်မကြိုက်ရင်ရှင်သားကပဲပြောခွင့်ရှိတယ်ကျမရဲ့ဝန်ထမ်းတွေကိုရှင်လာစော့ကားခွင့်မရှိဘူးအထူးသဖြင့်ကျမရဲ့ကျုံရှင်လုံးဝစော့ကားခွင့်မရှိဘူး။ဒီကိစ္စကိုရှေ့ဆက်ပြောခွင့်မပြုဘူး။ရှေ့အခုပြန်ထွက်သွားပါ။ရှေ့ကလူကြီးပဆန်ဘူး။လူကြီးပဆန်တာဘာလို့လဲဆိုတာပြန်တော့တက်ကြည့်ရှက်ဖို့ကောင်းလိမ့်မယ်။ဒေါက်ခင်မပြု။ဒါပေမဲ့ကျမကြည့်ရရှေ့ဟာဒေါသပဲရှိတယ်။အရှက်မရှိဘူး။ဘာကြည်စမ်းရှင်ကျမကိုစော့ကားတယ်။စော့ကားတာမဟုတ်ဘူး။တတိပေးတာ။ရှင်ဟာမခံယူတတ်တဲ့လူဆိုတာကျမပိုသိသွားပြီ။ရှင်အခုထွက်သွားလိုက်ပါ။ရှင်ဆွေးထုတ်မခံကြည့်ရင်နောက်ထပ်စကားတစ်ခေါက်မှမပြောဘဲထွက်သွားလိုက်ပါ။ဟဲ့ရှေ့ဒေါက်ခင်မပြူဒေါသတွေအထုတ်ထိတ်နဲ့ပြတ်ထွက်ခဲ့ရပါတယ်။ကတ်ဆိုးကျင်တော့ဒေါက်ခင်မပြူကြောင့်အပြင်သို့ရောက်တည်နေကျုံးကလည်းဆိုင်သို့ရောက်လာတည်နေတက်ဆုံသွားရသည်တွေဒေါက်ခင်မပြူရဲ့ဒေါသထိပ်ပြားကကျုံးပေါ်သို့ပုံချပစ်လိုက်ပါတော့တယ်။အိုးအမေဒါတထွေးသာတည်တော့မဖြစ်ဘူးတထွေးစီကိုဖုံးဆက်လိုက်မယ်။တာဝင်ရကျုံးနောက်မှာအေးလိုလိုက်ပါနေတဲ့ပူတောင်းတယောက်ဒေါက်ခင်မပြူကကျုံးအားတွေ့တည်နေပြီးမပြောမစွန်နဲ့ရေးရဲဆက်ဆက်ရိုက်ပစ်လိုက်တဲ့အကြောင်းကမင်းတနာတိတန်ဖုံးဆက်ပြောပြလိုက်ပါတော့တယ်။ဟုတ်ကဲ့တတိဟုတ်ကဲ့ခုပဲကျွန်တော်တို့လုပ်လိုက်ပါမယ်ကောင်းပါပြီတတိတေချာစေရပါမယ်ဟုတ်ကဲ့ဟုတ်ကဲ့ဖုံးပြောပြီးတင်နေပူတောင်းကအပေါင်းပါတွေကိုမျက်ရည်ပြကခေါ်လိုက်ပြီးတူတူနဲ့လူရင်းကိုတိတိကျကျပြောလိုက်တင်နေပူတောင်းလက်ထောက်စိတ်အေးနဲ့လုံလေးတို့တယောက်ကဒေါခင်မပြူကားရထားစီတို့ခတ်တွတ်လက်ထက်သွားကြပါတော့တယ်ဒီနောက်မှာတော့ပူတောင်းကဒေါခင်မပြူထံတယောပြုံးနဲ့လက်ကြည့်နေလိုက်ပါတယ်ဒေါခင်မပြူကကြောအားလက်ညှိုးကန်းကောက်ထိုးပြီးအရှက်မရှိတဲ့မိမအစစ်မရှိတဲ့ကောင်မညီလိုကောင်မကငါသားကိုအမိဖမ်းလို့ရမယ်မြတ်ထင်နေလားညီအဘဲစင်တန်လဲဆိုတာညီကိုညီသိပါညီနောက်ကိုငါသားနဲ့ပတ်သက်ဖို့လုံးဝမကြိုးစားနဲ့ငါသားမှာစိတ်ဆက်မဲ့မိန်းကလေးရှိပြီသားငါသားစိတ်ုံတတညီနဲ့မဆိုင်ဘူးညီတော့ကြည့်စာမလုပ်ဘူးညီတို့လိုအစ်စ်မရှိတဲ့မိမတွေမျိုးညီတို့ဆိုင်ရှင်ကယူလို့အခွင့်ရေးပေးထားတာငါလိုလှုပ်ရှင်မျိုးတွေကတော့ဝေးသိမ့်မှတ်ပါကျွန်းကမဟုတ်မခံချင်စိတ်တမျိုးရှိတော့လဲအေးရေးပြတ်တဲ့ရက်တွေများနေ၍ခေါင်းနဲ့မှုတွေကမလန်းမဆန်းဖြစ်နေသေးကြတယ်မှာဒေါက်ခင်မပြူရဲ့ရိုက်ချက်ကြောင့်ပိုးရမှုနောက်သွားရကဒေါက်ခင်မပြူကငေးရသားကြည့်နေဖြစ်ပါတယ်ဒေါက်ခင်မပြူပြောသမျှစကားတွေကိုတော့ကြားတစ်ချက်မကြားတစ်ချက်ဖြစ်နေရပါတယ်မိမဟောရုံနဲ့မလိုက်ဘူးရောက်ကြားတွေကိုမြှုပ်ဆွဲချူစားတတ်တဲ့ယုံမျိုးထို့စကားအတွက်ကျွန်းကမူးဝေမေ့တက်နေတဲ့ကြားမှာဒေါသထောင်းကနေထွက်သွားရပါတယ်ဒေါက်ခင်မပြူကိုပြန်ပြောပြီးအပြူကျွန်းကဒေါသနဲ့ဝေဒနာတို့ကြောင့်စိတ်လှုပ်ရှားလွန်သွားရကနေရာမှာပဲငုံရက်ကလေးလဲကျသွားလိုက်ရှာပါတော့တယ်။ကောင်မမာယာများတဲ့ကောင်မဒေါက်ခင်မပြူကကျွန်းလဲကျသွားသည့်ကိုနည်းနည်းလေးမှကြိမ်းမဆိုင်ပါ။မတ်တတဲ့ဟန်တင်းတင်းကြီးမှမိမိကားရှိရာသို့လန့်ထွက်သွားလိုက်ပါတယ်။ကျွန်းကပြောဆိုရိုက်ခဲ့ရ၍ကျင်းတဲ့အာရစွာဖြင့်နေရာမှာကားကိုမောင်းထွက်ခဲ့လိုက်ပါတော့တယ်။ဒေါက်ခင်မပြူကပြည်လမ်းမှကြီးတိုင်းကားကိုမောင်းခဲ့ပါတယ်။ကားရှင်ကိုတဖြည်းဖြည်းတင်၍မောင်းလိုက်ပါတယ်။အေးကဲကားငယ်ကိုနားရောက်မှာတော့ဒေါက်ခင်မပြူကကားဘရိတ်ကိုနင်းတော်လဲမရတော့ပါကားရှင်ကမြန်နေပါတယ်ထိုးထားတဲ့ဂီယာကလည်းနံပါတ်၄ဂီယာဖြစ်နေပါတယ်ဒီအတွက်ကားငယ်ကိုရဲ့တနေရာရောက်မှာတော့မထိန်နိုင်တော့ပဲကားကတားထားတဲ့အစီးသားတွေကိုတိုက်ပြီးရေကန်ထဲသို့ထိုးဆိုင်ချသွားပါတော့တယ်ဟာကားတစီရေထဲချသွားပြီတော်သေးတာပေါ့ရေဆက်နားတွေကားကောင်းဆိုင်ချသွားလို့နှုတ်ဖြစ်ဆိုရင်ရေနေအောင်မှာကားမောင်နာမိမလာရောက်ကြလားမသိဘူးကားမောင်နာမျိုးသမီးပဲတော်သေးတယ်လူတော့ဘာမှဖြစ်ဘူးထင်တယ်မထင်နဲ့အတွေးကြေးကြီးမှာပေါ့ကားရှင်ကနဲမမနဲတာတခုခုတော့ဖြစ်မှသေးကြတယ်အနေနဲ့အများပဲ
လူတွေကဝမ်းကြည့်ပြီးတောက်တပောက်ပြောကြပါရယ်နောက်ဆုံးတော့မော်တော်ပီကယ်ရဲရင်နဲ့စေယုံကားရောက်လာပါရယ်ကားထဲမှာပါရယ်တောက်ခေမှာပြည့်ရဲမှတ်ပုတ်တယ်ကားလိုက်စင်နဲ့လိမ့်စာကတွေ့စီတာဝန်ရှိသူတွေကစစ်စစ်ကြည့်ရှုပြီးတော့တောက်ခေမှာပြုတ်ကိုစေယုံကားနဲ့စေယုံတို့ပို့လိုက်ပါရယ်ထုံမြင်ကွေးမှအကြောင်းရများအားပူတောင်းကတထွေးထန်တို့တိုက်ရိုက်သတင်းပို့နေပါရယ်ကောင်းနေစင်းတဲ့တေတောင်းရင်ပ
မီရဲ့မဟာဒနာသူရကုမ္ပဏီကြီးရဲ့လုပ်ငန်းများအားအေးစစ်စွာပဲလုပ်ပပြတ်ဆက်လုပ်ပြလိုက်ပါတော့တယ်။